မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးရတော့စာရေးသူမြင့်ဆက်ကရေးသားထားတဲ့ကံရစာနဲ့ပြင်ဆက်လက်ဓာညီနောင်ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်ကံရစာမှာသူ့ရဲ့ပေါ်မှာအကောတကြီးထူးဆန်းစွာလျှောက်လာတဲ့ဟလီမာနာမည်ရှိမိမချိုလေးတယောက်ပေါ်မှာအမှတ်ထွန်းထွန်းရှိခဲ့တယ်။ညဘက်မှာရောက်လာသူမူပြန်သွားတဲ့အခါမှာအိမ်မက်ဘက်မှာကြမ်းရစ်တယ်။ဟလီမာရဲ့ချုံမလွန်သောရုပ်ရည်ကသူ့ကိုဖန်ဆားနိုင်တယ်။ဒါကြောင့်မို့ဒီသားကိုအိန္ဒိယကိုပြန်ပို့ပါမယ်လို့လလွယ်နဲ့ကတိပေးလိုက်ခြင်းပဲ။ဟလီမာနဲ့ဒီတအနှံ့ခဲ့သောဒါမယာကိုပြည်တော်ထဲမှာတိကျသိမ်းထားတယ်။တညမှာတော့ကံရစာမိမိရဲ့အိမ်ခံတဲမှာနေစစ်မှတ်တမ်းရှိကူးနေရင်စိတ်လေသွားတယ်။တခါမှဒီလိုမဖြစ်ဘူး။ကံရစာအကြီးအကျန်းပြင်ထမားလှောက်ရှားနေတဲ့အရေးတစ်ခုစီကိုရောက်သွားတယ်။ပင်ကုအိမ်ကိုအလင်းဖောက်ပြီးအရေးထင်တာလား။မှိုင်းတွက်တစ်ခုကြောင့်အရေးထင်ပြီးလှောက်ရှားနေတာလား။ဒါပေမဲ့သူထင်သလိုတစ်ခုမှမဟုတ်ဘူး။သူမျက်စိကိုသူမယုံကြည်နိုင်အောင်ဖြစ်သွားတယ်။ကျန်းပြင်ပေါ်မှာလှောက်ရှားနေတဲ့အရေးကဓာတ်တလဲရဲ့အရေးပဲ။နာအယုံမှားတာဖြစ်မှာပါ။ဒါမှမဟုတ်တနေရာကရောက်လာတဲ့အရှိကဓာတ်တချောင်းတက်တံပေါ်လာနေတာပဲ။အချိန်ကတကောင်ရံတကိုယ်လုံးအနဲ့ရောင်အင်ကြီးဘောင်းမိကိုဝစ်ပြီးကြီးမာတဲ့မျက်နှာဖုံးကိုတတ်ထားသူတယောက်ခမိုးပေါ်ဝဲပြေးလွှားနေတယ်။သူ့ရဲ့ချီလန်းတွေကပေါ်ပါလွန်လာပြီးအမိုးအုပ်ချုပ်များကိုနင်းပြီးပြေးသွားရမှညင်သာတယ်။ထို့လူကခေါမိုးတစ်ခုပေါ်မှာတခြားခေါမိုးတစ်ခုပေါ်ကိုလွှားကနန်းလွှားကနန်းခုန်ကူးသွားတယ်။အဆောက်အဦတစ်ခုရဲ့ခေါမိုးပေါ်ကိုရှောက်တော့ခြေစင်းပိုင်းမှာသွက်လက်စွာတွေ့ဆင်းသွားပြီးဝရန်တာပေါ်ကိုလွှားကနန်းခုန်ကူးတယ်။ဒီနောက်ခြံဝင်းထဲမှာပြေးထွက်သွားတယ်။အခုတလောစောရာငတက်ပြာရဲ့ဖောက်ထွင်လူရမှုသတင်းမှာနေရာတိုင်းမှာပြန့်နှံ့နေတယ်။ဘူဒာယုံတမောစိတ်ဈေးတဲ့လဖရည်ဆိုင်စသည်တို့မှာဆော်ရာငတက်ပြာရဲ့တရင်ရရှေးပန်းစနေတယ်။ဒီဆော်ရာကြောင်တကောင်လိုပော့ပါပြီးတော်ရုံအမြင့်လောက်ကိုตาလေးခုံကျော်လွှားနိုင်တဲ့။အမြင့်ကခုံဆင်းရင်လဲကြောင်ကြလေးနဲ့ညင်ညင်တသားကြတယ်။သူ့လက်တွေကလည်းကြောင်လက်တွေတွေလိုချွန်ထက်ပြီးဟွက်လို့ရတယ်။ထုတ်လို့လည်းရတယ်။ဒါပေမဲ့ဆော်ရာငတက်ပြာမျက်နှာဖြူတွေရဲ့အိမ်မျက်နှာဖြူတွေနဲ့အလွမ်းသိနေတဲ့ကပြာတွေဘိုချက်ချီတွေရဲ့အိမ်ကိုပဲတက်ခိုးတာ။ကိုမြင့်မာချင်းချင်းဒုက္ခမပေးဘူးဆိုပဲစောရာငတက်ပြားဟာချိမ့်ဆရာဖူမောက်ပြီးကိုလဲပြောက်တဲ့သူ့ကိုပလိတ်တွေကဘလို့မှဖမ်းမဆီးနိုင်ဘူးအံ့ဩစရာပဲစာတပြင်းငတက်ပြားကိုအမျိုးမျိုးဝေဖန်ပြောဆိုကြတယ်ညနေဖြူလူမျိုးချင်းချင်းထိခိုက်လာတော့ဘိုးဘီတိမခတ်နိုင်တော့ပဲကံရစာကိုခေါ်ပြီးတော့တာဝန်ပေးတယ်မစ္စတာကံရစာဒီလောက်စိုးသွမ်းနေတဲ့မောင်မင်းတို့လူမျိုးငတက်ပြာကိုမိအောင်ဖမ်းနိုင်ဖို့ကြိုးစားပါကြုတ်တလအချိန်ပေးမယ်တလားပြည့်လို့မှမမိရင်လောက်ကထွက်ကံရစာကိုပြင်းထန်သောရစတန်ပေးလိုက်တယ်တခိုးဆိုတာကျွန်တော်တို့လူမျိုးမှမဟုတ်ဘူးဘယ်လူမျိုးမဆိုခိုးတက်တဲ့သူကခိုးတာပဲအင်္ဂလိပ်လူမျိုးလူကြီးလူကောင်တွေလည်းခိုးကြည့်ရင်ခိုးတာပဲအရေးချုံကြောင့်သူတို့လူကြီးလူကောင်တွေအများကြီးမောင်မင်းဒီလိုစကားမျိုးပြောလာအလုတ်ကိုထိခိုက်သွားနိုင်တယ်နော်ကျွန်တော်မှန်တာကိုပြောတာပါအလုတ်ကိုထိခိုက်မဲ့ဆိုရင်လေကံရစာတို့ကအလုတ်ကနေပြီးအေးအေးဆေးဆေးထွက်သွားမယ်ရှော်နေတဲ့ဟိုကံရစာစကားကြောင့်တစ်ချက်တော့ချွတ်ချွတ်ချက်ချဖြစ်သွားတယ်ဒီနောက်မှာတော့ဘလို့သဘောပေါက်သွားလဲမသိဘူးသဘောကျစွာရှိမောတယ်မစ္စတာကံရစာပြောတာမှန်တယ်တခိုးတည်းများဆိုတာလူမျိုးတိုင်းမှာရှိတာပဲကဲကဲဒီဆော့ရောက်ကိုဖမ်းမိနိုင်အောင်စူးစမ်းပြီးတော့ကျွန်တော်လုံပိုင်ခွင့်အပြည့်ပေးတယ်ကောင်းပါပြီကျွန်တော်စူးစမ်းပြီးတော့မိအောင်ဖမ်းပေးပါမယ်ညနေကာလမှာထူးဆန်းစွာရောက်လာတဲ့ညစီမတိုင်းသူလေးဟလီမာကံရစာကိုဓာတ်တလက်ပေးပြီးနောက်ထပ်ပေါ်မလာဘူးဆော့ရာငတက်ပြာကံရစာကိုစိတ်နှောက်ချက်ပေးနေလို့
ဌာနဲ့ပတ်သက်ပြီးမိလျော့နေတယ်။တခုတော့ညမှာကံရစာထိုသားကိုကြည့်ဖို့စန္ဒဖြစ်ပေါ်လာတယ်။မိမိစန္ဒအလျောက်မဟုတ်ပဲသူတယောက်ကတိုက်တွန်းနေတယ်လို့မျိုးခံစားရတယ်။ဟလီမာဒါအကြောင်းပြောခဲ့စဉ်ကအားလုံးကိုမပြောခဲ့ဘူးလို့ထင်နေ။သူ့အတွက်သိပ်ပြီးအရေးပါတဲ့ဒါကိုငါတခါလေးဖွင့်ကြည့်မိတာနဲ့ဘာမှဖြစ်မသွားနိုင်ပါဘူး။ကံရစာဒါကိုထုတ်ထားတဲ့ကျက်သူရောင်ဂရိပါပိဆာပေါ်မှာရစ်ပတ်ထားတဲ့ပိုးချိုးမြောက်ကြည့်လိုက်တယ်။ဒီနောက်ဂရိပါစားရဲကိုတလွှာပြီးတလွှာခွာတယ်။ပထမတစ်ထပ်ပြီးသွားတော့ဒုတိယတစ်ထပ်ဂရိပါစားအနက်နဲ့နှစ်ထပ်စလုံးခွာပြီးတော့တန်ရောင်ဖိတ်ဖိတ်လက်နေတဲ့ဓာတ်တချောင်းကိုတွေ့ရတယ်။ဖြတ်သုံးလက်မှခွဲခန့်ရှိပြီးလက်ကန်ယူဟာဆင်ဆွယ်နဲ့လှုပ်ထားတယ်။ကံရစာတရိုးမှဆုတ်ကင်ပြီးလေထဲမှဝှေ့ရန်ကြည့်တယ်။ချင်းစီတော့ဒါတချောက်မယ်ကင်ထားရတာအားပါတယ်ဒါကိုကင်မိတာနဲ့ပြန်မလွတ်ချင်ဘူးထူချတဲ့ခွန်အားတတိဖြစ်ပေါ်လာတယ်အထူးသဖြင့်ငကိုယ်ထဲကမကျင်မနှက်ဖြစ်နေမိတဲ့ညနေဖြူတွေပေါ်မှာချမ်းသူပမာပုံမထားလာမိတယ်ဒါဟာအရင်စိတ်တွေဝင်လာစေဖို့ပို့ပြီးတော့ဖိအားပေးတယ်လို့ခံစားရတယ်မြင်မြင်ရကိုခုတ်ထစ်ပြစ်ချင်စိတ်တွေပေါ်လာတယ်ငါဘလို့ဖြစ်တာလဲဒီဒါစီးမြန်စီးနေလားဒါကြောင့်မို့ဒါကိုစပွဲပေါ်ကလှိမြန်စွာနဲ့ပြန်တင်ထားတယ်ထောက်ခဏတန်နေတူတူအန်ဝတ်လေးတစ်ခုပေါ်လာတယ်သူစိတ်ဝင်စားသွားတယ်ဒါလှုပ်ဝက်ချက်ရှိတယ်ထွက်ပေါ်လာတဲ့အန်ဝတ်လေးထဲမှာစကုခောက်လေးကိုတွေ့တယ်စကုအမျိုးအစားရာသီဥထုတန်ကိုခံနိုင်တဲ့စကုမျိုးကံရတာထူးခြားတယ်နူညံ့ရွေးပါလွှာခိုင်ခန့်တယ်ဒါပေမဲ့စကုစားကိုဆွဲထုတ်မိလိုက်တာနဲ့မိမိရဲ့ထင်မှားသွားတယ်။တရေစားလေးပဲ။စာမဏိသားကောင်ရဲ့တရေစားနဲ့လှုပ်ထားတဲ့မြေပုံလေး။စာမဏိသားကောင်ဆိုတာအမွှေးတပင်အကျုံးမခံတဲ့သားကောင်မျိုး။ရန်သူကိုဆွဲကြည့်ကြည့်တက်ခိုက်တက်တဲ့လေးလက်မတတရှိတဲ့ဒီမြေပုံချက်လေးကရှေတနာတိုက်တစ်ခုကိုလမ်းညွှန်ထားတယ်။အပြည့်အစုံတော့မဟုတ်ဘူး။တဝက်တစ်ပြက်တစ်ခုနဲ့တစ်ခုဆက်ဆက်ကြီးမှပြည့်စုံလာမယ်ဒီတော့ငါတနည်းအားမှာတွေ့ခဲ့ဘူးတယ်ဘမာတွေ့ခဲ့ဘူးတာပါလေတေချာစဉ်းစားကြည့်တော့ခေါင်းထဲမှာတရေရေပြန်ပေါ်လာတယ်ဟုတ်ပြီငါအိန္ဒိယကိုတာဝန်နဲ့ရောက်ခဲ့တုန်းကပြတိုက်တစ်ခုမှတွေ့ပူခဲ့တာပဲအဲ့ဒီတုန်းကဓာတ်နှစ်လက်ပါဓာတ်ညီနောင်အခုဒီဓာတ်တွေကအခုခံရပြီအပြင်ကိုရောက်နေတာဖြစ်မယ်ဒါဆိုရင်ကြံတလက်ကဘယ်ရောက်နေလဲဟလီမာကြံတဲ့ဓာတ်တလက်နဲ့ပတ်သက်ပြီးထက်မပြောဘူးသူစိတ်မှာပဲရှိနေလားတဏှာရာကိုပဲရောက်နေလားအဲ့ဒီဓာတ်ထဲမှာယတနာတိုက်ညုံမြေပုံတဝက်ရှိနေမှာကျင်းသေးတယ်ဟလီမာဟာဒီကြောင်းတွေကိုသိလားသူသိရဲ့လားသိလိုက်မယ်မထင်ဘူးသိခဲရင်ဒီဓာတ်ကိုငါးစီလာပြီးတော့ဘယ်ပေးမှလဲမောဝဝလာရအောင်မှာလူတယောက်ရှင်နေတယ်ထိုလူကတော့အိန္ဒိယတိုင်းရင်းသားပဲလူမျိုးထုံးစံရခေါင်းပေါင်းပေါင်ထားတယ်ညိုမောင်းသောအင်ကြီးဘောင်မိရှိကိုဝတ်ဆင်ထားတယ်ကြောမှာတအိမ်ပါတော်ဒါနှစ်လက်ကိုဆလွယ်တိုင်းလွယ်ထားတယ်ထိုလူကတည်ကြည်သောမျက်နှာသာရှိတယ်ခြေလျားသောနှာခေါင်းမွေးနှစ်ဖက်ကော့တက်နေတယ်ထူထဲသောပတိုင်မွေးမုတ်စိတ်မွေးများကိုလည်းပိုင်ဆိုင်ထားတယ်ထိုလူကလမ်းချောက်လာပြီးတိုက်ခံရဲ့တော့ကိုမဖွင့်ပဲနဲ့တိုးဝင်လာတယ်။ချက်ချင်းလို့လို့ကံရစာရဲ့အိတ်ခံတဲ့ရောက်လာတယ်။နှစ်ချိုက်စွာအိတ်မော်ကျနေတဲ့ကံရစာလက်မောင်းကိုစုပ်ကင်ပြီးခက်ကြံကြံလှုပ်နှိုးတယ်။ကံရစာချက်ချင်းနိုးလာပြီးခေါင်းအောက်မှာထားထားတဲ့တနတ်ကိုဆွဲထုတ်တယ်။ပြီးတော့ထိုလူကိုချိန်ထားလိုက်တယ်။ကြဝါရန်သူမဟုတ်ဘူး။ဒါဖြစ်ရင်ခမည်းဘသူလဲကျုပ်ရာချစ်ပါ ဩရာချစ်ဆိုတာခမည်းကိုဘာကိစ္စနဲ့ကျုပ်စီကိုလာတာလဲကျုပ်ဓာရီကိုကျုပ်ရဲ့နေရာစီကိုပြန်ပို့ပေးပါလို့မြတ်တရရှက်ခံပါတယ်ခမည်းရဲ့ဒါဟုတ်လားနေပါဦးဒီဓာရီကခမည်းစီမှာပဲရှိနေကြတာမှလားဓာရီရအရေးရောင်တွေပါကျုပ်လည်းထိုးတူပါပဲခမည်းတည့်ရအောင်တမင်ပြထားတာကျွန
ချုပ်အချိန်မရဘူးတောင်းမှန်ပါတယ်ချုပ်ရဲ့ဓာရီကိုနေရာမှန်အောင်ပြန်ပို့ပေးပါလို့တောင်းမှန်တယ်အခုညီတောင်းတယ်ခမရဒီလိုအဆွဲလမ်းမျိုးမထားသင့်ဘူးလွတ်ရကျွရကိုသွားသင့်ပြီးမသွားနိုင်သေးလို့ပေါ့ချုပ်အကြောင်းနဲ့ချုပ်ပေါ့လေခမရကိုယုံကြည်လို့အခုညီလာတောင်းတာပါပေးနိုင်မပေးနိုင်ကိုသာပြောပါပေးခြင်းပါတယ်ပေးမှာပါကျုပ်မှာဓာတ်တလက်ပဲရှိတယ်ကြံတလက်ပဲမှာလဲတရားရောက်စီမှာသူကလည်းတခြားတရားစီကလူယူထားတယ်ဒီသားเจ้าမသေးတဲ့လူတွေသေကုန်ပြီအချင်းချင်းတွဲဆွအောင်လုပ်ခဲ့ကြတယ်လူတွေရဲ့လောဘရှင်မကတိတ်ပြီးတော့ကြောက်ဖို့ကောင်းလားပါလားအမှန်ဒီသားကိုသုံးပြီးတက်ခိုက်ခံရတဲ့ရှင်သူတွေဟာတခြားလူတွေပါအချင်းချင်းမဟုတ်ဘူးကြံတဲ့ဓာတ်တလောက်ကဘလို့ပြန်ရနိုင်မှလဲအဲ့ဒီဒါခမည်းစီကိုလူလူရောက်လာမှာခမည်းလိုပဲကျုပ်ကိုကူညီမဲ့လူတယောက်ရှိတယ်။ "तू ကဘာသူလဲဆိုတာခမည်းမမေးနဲ့"အဲ့ဒီလူကိုကျုပ်သိချင်တယ်မမေးပါနဲ့ဆိုပေမဲ့မေးရမှာပဲ "तू ဘာသူလဲ"ကျုပ်အချိန်မရဘူးအဝေးကြီးရနေပြီးတော့လာရတာသူဘသူလဲဆိုတာမကြခင်မှာခမရတိလာရမယ်ကျုပ်သွားတော့မယ်ပေးခဲ့တဲ့ကတိကိုမမေ့ပါနဲ့ကျေးဇူးတင်ပါတယ်တောင်းပန်တော့မျက်နှာပေးနဲ့ပြောတယ်မျက်လုံးတွေကတဖန်ဆူလက်တောက်ပါလာပြီးကြောထက်တိန်တဲ့ရတာနှက်လက်ကိုလက်ပြန်နဲ့ဆွဲထုတ်တယ်ဟိုဒီတာကအတူတူပဲတသွေးတဲ့တယောင်တဲ့ဓာညိနာတသေးချာချာမှတ်ထားပါသူကလှပတဲ့တားတိုင်းကွက်များနဲ့လေထဲမှကစားပြတယ်။ပြီးတော့ထွက်သွားတယ်။ကံရစာလဲအိပ်ပြော့ရနိုးလာတယ်။ငါအိမ်မက်မနေတာပဲ။အိမ်မက်လည်းစင်းနေတာပဲ။တကယ်လိုပါပဲလား။စောရငတက်ပြဟာမျက်နှာဖြူလူကုန်ထံလူချမ်းသားတွေအိမ်တွေကိုစိတ်ရှိတိုင်းမှွေပြီးခနာငိမ့်တက်သွားတယ်။ကံရစာလဲငတက်ပြရဲ့ခြေရောက်ခံပြီးလိုက်နေတယ်။ပွဲတိုင်းနှွှဲလာခဲ့ပြီးတိပွဲကြမှာခက်ခဲနေတယ်။ငတက်ပြရဲ့ချီယာပျောက်နေစေ။သူကဖောက်ထွင်ခိုးယူသောကိစ္စတွေမှာလွန်စွာမှပြီးရည်တည်တတ်တယ်။တော်လာရမှာကြောင်တကောင်လိုပေါ့ပါမြန်ဆန်နေ။ငတက်ပြတည်ရင်ရရှန်ကုံမျိုးပေါ်မှာသာမဟုတ်ပဲမျိုးတကာနဲ့အနှံ့နေဆက်ထီကိုပြန့်နှံ့နေတယ်။ငတက်ပြတိုင်းပြည်လုံးရှိနနက်ဖြူလူကုန်ထံအရာရှိအရာကံအလိုတော်ကြီးများသို့ဟိုကျက်ရှိများကိုပါဒုက္ခပေးနေတယ်။နေခင်ကြောင့်တောင်မာတော့မျက်နှာဖြူတယောက်ရဲ့အထောက်ပံ့ခံဖို့ကတော့ဟိုကျက်ရှိအိန္ဒိယဆိုသူအမျိုးသမီးတယောက်အင်ကိုငတက်ပြာဖောက်ထွင်ဝင်ရောက်ပြီး၅တောင်းတန်းစိန်လေထုံးကြီးယူသွားခဲ့ခြင်း။ငတက်ပြာဆိုသူဟာချိန်ဆရာဖုံမောက်ပြီးကိုပြောက်ကဝင်နိုင်သလားကြောင်တကောင်အယောင်ဆောင်နိုင်သလားမှုခင်တင်ပမာထက်ငတက်ပြတရင်ကိုမြောက်ပင်ွေဖော်ပြနေတယ်တနေ့မှာတော့ကံရစာအပြင်ကပြန်လာခိုက်စာအိတ်နဲ့သစ်ရှာပိတ်ထားတဲ့စာတက်ဆောင်ခြံထဲမှာတွေ့ရတယ်သူဖောက်ဖက်ကြည့်တော့စုံထောက်အစ္စပတ္တကြီးကိုကံရစာကျုပ်ကိုလိုက်ဖန်ဖို့စူးစမ်းနေတယ်လို့တင်ရတယ်ခမည်းလို့အပတ်ပတ်ကတော်တဲ့လူတယောက်ကကျွန်တော်ကိုအချိန်မရွေးဖမ်းမိနိုင်တဲ့ဆိုတာရှင်ပြီးသားပါဒါပေမဲ့ကျုပ်ဒီမျက်နှာဖြူသွေးဆုပ်ကောင်တွေကိုနှိပ်စက်ပြစေအောင်တင်တို့ဟာကျုပ်တို့နိုင်ငံနဲ့လူမျိုးကိုအမျိုးမျိုးချဲ့လဲနေကြတာမြင်ပြင်းကလွန်လို့ပါအာမရသေးဘူးဒါနဲ့မိတ်ဆွေကြီးကံရစာတိတ်ကိုမှလိုအပ်နေတဲ့ဖြစ်စီတစ်ခုကျုပ်သုံးရက်တွေမှလာပေးဖို့အစီအစဉ်ရှိတယ်အဲ့ဒါခမရကိစ္စကိုမြတ်တစေတနာနဲ့ဆောင်ရွက်ပေးတာမို့အပြင်အလံမြတ်တထားပြီးကျုပ်ကိုမဖမ်းပါနဲ့မြတ်တရက်ခံပါတယ်ကိုကံရစာငတက်ပြာငတက်ပြာငတက်ပြာငါးစီဟိုတောင်ဒီလိုစာမျိုးရေးဝင်နေတော်တော်လေးကိုအတင့်ရဲတဲ့လူပါလားသူပြုံးမိတယ်ညဥ်ပိုင်းကလာကံတော်ကြီးတဝိုက်မှာတိတ်ဆိတ်ညင်တက်နေတယ်ဒါပေမဲ့လူသုံးယောက်ဟာရေဆက်တပိန်တပိန်အောင်မှအကြောင်းရတစ်ခုခုတိုင်ပင်နေတယ်တရားဝါမျက်နှာဖြူတယောက်ဖြစ်ပြီးကြံနှယောက်ဝါမျက်စိမှတ်တိုင်းသားတွေပဲမစတာဒီသားဟာကနဝင်သားပဲကျုပ်တို့အိန္ဒိယနေပြီးခက်ခက်ခဲခဲရှူလာခဲ့တာ
ဒါနဲ့သက်ဆိုင်တဲ့သူတွေရောမသက်ဆိုင်တဲ့လူတွေရောဒီဌာနောက်ကိုတဲကြီးမဲကြီးလိုက်နေတယ်ဒါကိုကျုပ်သိပြီးသားပါခမရတို့ဒီဌာကိုကျုပ်လက်ထက်ထည့်ပြီးတောင်းတလောက်ပေးမယ်လို့ပြောထားတယ်မလားဟုတ်ကဲ့ကျုပ်တို့ကလည်းဒီဌာကိုလက်ထက်မှာကြာကြာမထားခြင်းဘူးသိပြီးအန်တရဲ့ကြီးလွန်းလို့ဒါဟာသိစေတယ်ဒီဌာကိုပိုင်ဆိုင်ရှင်တဲ့သူမှန်သမျှအသက်ပေးရတာ ਈ ပဲဟဲ့ကောင်မင်းလိုတာထပ်ပို့ပြီးချက်ပြောမနေနဲ့သူစီရငွေယူပြီးတိတောက်ပေးရင်ပြတာပဲမလားညနေဖြူကသူတို့နှစ်ယောက်ကိုအေးဆေးစွာနဲ့ကြည့်နေတယ်ထို့အတူနောက်ထပ်အေးဆေးတင့်ငင်စွာကြည့်နေသူတယောက်သူကတော့ကံရစားတပင့်ွယ်တနေရာနေသူတို့သုံးယောက်ကိုလှမ်းကြည့်တယ်အခြေအနေရောအကဲခတ်တယ်ဒီလိုရှိနေစမှာမမျော်လင့်မိတဲ့လှုပ်ရှားမှုဖြစ်ပေါ်လာတယ်သူတို့စီကိုမောင်ရိတ်ထရာတရံတခုပော့ပါလှင်မြန်သောလေဟုန်နဲ့ပြေးဝင်လာတယ်။သူကတော့ညင်းလူစောရငတက်ပြားပဲ။ငတက်ပြားသူတို့သွန်ယောက်ကြားတဲ့ကိုကြောင်တကောင်လိုခုံအုပ်တယ်။ပြီးတော့မျက်စိမတိုင်သာတယောက်လက်ထဲမှာခြေမြမြအရာကိုလှူယူသွားတယ်။စောရငတက်ပြားခလန်လန်ရောက်တော့ဖြက်ခနန်းမြေပုံကျသွားတယ်။ကိုတပတ်လှဲ့ပြီးတောက်ပြောင်တဲ့မျက်လုံးနဲ့သူတို့ငြိမ်သက်စွာကြည့်တယ်။စောရငတက်ပြာဓာပသွားပြီးဒီကောင်ကလှင်းနေဓာတ်ပြန်ရအောင်ယူမျက်ရှိမပြတ်စေနဲ့။ညနေဖြူကပြောတယ်။ကိုအင်ကြီးအောင်မတနကိုဆွဲထုတ်မဲ့ဖြူကြံနှစ်ယောက်ကလက်နက်တွေကိုထုတ်ပိုးဟန်ပြင်လိုက်ရုံပဲရှိသေးတယ်။ငတက်ပြာကြောင်တကောင်လိုလှက်ခနခုံဝင်လာတယ်။လက်တီဒူတရောင်တွေပြစ်ကျွေလိုက်ပြီးပါးပြင်းနဲ့မျက်နှာတီးတီးကိုချီလျားသောလက်သေးများနဲ့ကုတ်ချစ်သွားတယ်။သုံးယောက်သားမြေပုံပြစ်ကျသွားတယ်။ဇောနဲ့လူလဲပြီးထားတော့ထူလူမှမတွေ့ရတော့ဘူး။တပင့်ပေါ်မှာရှုပ်တရက်ဆင်းလာတဲ့ကြောင်တကောင်သွားကြည့်ဖြဲပြီးအဆွဲတကားကားနဲ့မှန်ပြီလို့သူတို့ဘက်ကမျက်နှာလှဲ့ပြီးချင်းချောက်တယ်။ပြီးတော့ဂျုံပြစ်ထွက်သွားပြီးပြောက်ွယ်သွားတယ်။ကံရစားတနတ်ထုတ်လိုက်သေးတယ်။ငတက်ပြားကိုပြစ်ခတ်ဖို့ကြံလိုက်တယ်။ခေါင်းထဲမှာအတွေ့တစ်ခုပေါ်လာတယ်။ကံရစားရဲ့မျက်နှာပြောင်းရွှန်တက်တက်ဖြစ်သွားတယ်။ဒီလူသုံးယောက်ကသူတို့ကြောင့်နဲ့သူတို့လောဘရမတ်တက်နေတာသူတို့ဖမ်းစရာအကြောင်းမရှိဘူး။ထိုလူသုံးယောက်ခဏကြာတော့စောရငတက်ပြားနောက်ကိုမှန်ပြီးတော့လိုက်သွားတယ်။ငတက်ပြားကိုရောကြောင်နဲ့ကြီးကိုပါမတွေ့ရတော့ဘူး။ကံရစာလဲထိုနေရာမှလှည့်ထွက်လာတယ်။ကံတော်ကြီးပန်းချံပြင်ပောက်ရောက်တော့ကာရစီယာကတရလန်တိုင်းမောင်းလာတယ်။ကံရစာလန်တဖောက်ဖြတ်မကူပဲနေလိုက်တယ်။အချိန်နဲ့မောင်းလာတဲ့ကံရစာရဲ့ချစ်တက်တဲ့ဦးရောက်တော့တောက်ခဏဆူရက်လိုက်တယ်။ကိုကံရစာဘာလုပ်နေတာလဲ။အော်လိုင်စင်တထေးလေးကိုစောထုံးပါလားဘယ်ကလှဲလာတာလဲကိစ္စတစ်ခုရှိလို့အတိတယောက်စီကပြန်လာတာကားပေါ်တက်လေကျွန်တော်လိုက်ပို့ပေးမယ်ကျေးဇူးပါပဲဗျာကံရစာကားကောင်းပမာကွေ့သွားပြီးတကားဖွင့်လို့ကိုစောထုံးနဲ့ရှင်ထိုင်နေကားအချက်ချင်းထိုးနေရထွက်လာတယ်ကံရစာကိုစောထုံးနဲ့တိတ်ပြီးရင်းရင်းနှီးနှီးရှိတာမဟုတ်ဘူးအဲ့ခံပွဲတစ်ခုနှစ်ခုမှမတော်တဆဆုံးမိပြီးမျက်မှန်တန်ပြီးသိကြွန်ခဲ့တာကိုကံရစာတို့မြန်တော့အချိန်မတော်လဲရှောက်သွားနေတာပဲတာဝန်အရာကိုဗျခမရတို့လိုစိစင်အပြေနဲ့နေနိုင်တာမှမဟုတ်တာမိုးကုတ်တထေလေးတယောက်ကတသက်စားမကုတ်နိုင်ပေမဲ့ရန်ကုန်တက်ပြီးစီးပွားချနေသေးတာလောဘမတက်နိုင်လို့လားအိမ်သူတက်တာမရှိပဲနဲ့မိုးစားရီစားမဲ့သူလည်းမရှိပဲနဲ့အံ့ဩစရာဩဒါတော့ဒီလိုပါပဲလောဘမတက်နိုင်တာမဟုတ်ပါဘူးကျဝါစီးပွားရေးကိုရနိုင်တဲ့လောက်ရှာပြီးမရှိစင်ရသားတွေကိုလှူတယ်အရှိအနေမဲ့တဲ့လူတွေအတွက်တည်ထောင်ထားတဲ့အဖွဲ့အစည်းတွေအတွက်လှူတယ်ဖခင်အကြောင်းကံတရားတွေလည်းတိဆောက်တယ်ပြုပြင်တယ်ဖုံးတို့ရဲ့အကြောင်းတွေမှာပြည့်စည်လေးပါတရက်ကခံပြီးသဒ္ဒနာကျွတ်တွေလိုအပ်သမျှဖြစ်စီပေးတယ်ဗျာခမရရဲ့တရင်တွေကိုကျွန်တော်အမြဲတမ်းကြားပါတယ်အခုလိုအတန်းငယ်ငယ်လေးနဲ့ကောက်မှုတွေမပြတ်လုံနေတာသတင်းစာတွေထဲမှာလည်းမကြခဏပါတယ်။တချို့သတင်းကြီးတွေတောင်ခမည်းလူမျိုးမလှူနိုင်ဘူး။ခမည်းတကယ်ကိုမှပြေဝသူပါတာတုလည်းခေါ်ပါတယ်။
ထိုစင်မှာကံရစာရဲ့မျက်လုံးစုံကပိတ်ထားတဲ့ကားစီးကိုရောက်သွားတယ်။တပိုင်းတစားထိုးထွက်နေသောအရာကိုတွေ့တော့ချက်ချင်းအကြည့်ကိုပြန်လွှဲလိုက်တယ်။ကျွန်တော်နေရာဝေးတယ်။ခမရကိုအားနာတဲ့ကုစောတွန်းကျွန်တော်လည်းကိစ္စတစ်ခုရှိသေးလို့ဘူထိုင်းမှာချထားပေးခဲ့ပါလား။ဘလဝဝေကျွန်တော်ပို့ပေးနိုင်ပါတယ်။ဒါပေမဲ့ကိစ္စရှိတဲ့ဆိုရင်တော့နေရခဲ့ပါလေ။ကျေးဇူးပဲနော်ကုစောထွန်းရပါတယ်ဗျာရပါတယ်ကံရစာဘူဒာကြီးရှိကလပ်တွင်မှမိတ်ဆွေတယောက်နဲ့ဘီလီယက်ထိုးနေတယ်ညစနစ်နိုင်ရင်ဤတော့မိတ်ဆွေကသူ့ရဲ့ကံနဲ့အင်ကိုလိုက်ပို့ပေးတယ်ဒီနောက်ခြံတကားနေထားကိုကဲခတ်တယ်ခတ်ထားတဲ့အိမ်သားကိုချီရလက်ရမပြတ်ကြည့်တယ်စိတ်ချရပြီဆိုတော့မှတော့ဖွင့်ပြီးအိမ်ထဲဝင်လာတယ်တက်ခံတဲ့ရှိအရာအလုံးကမိရအောင်မှလင်းလင်းချင်းချင်းဖြစ်သွားတယ်။အာလုံးချီရလက်ရမပြတ်။မိဖို့ခံတဲ့အထိသူ့လိုက်ကြည့်တယ်။အိတ်ခံတကတော့ဖွင့်ပြီးတော့ဝင်တယ်။မိခလုတ်ကိုဖွင့်တော့အဲ့ရပေါ်မှာချိန်မြတ်မြတ်ဖြစ်စီတစ်ခုတွေ့လိုက်တယ်။ဂရီပိုင်အိတ်နဲ့နဲ့စွတ်ထားတဲ့ဓာတ်တလက်ဘေးနားမှာစတဲ့ဆောင်းယူဖက်ကြည့်တော့ကိုကံရစာခမရအတွက်လက်ဆောင်ထားခဲ့တယ်ဒီတားဟာခမည်းစီမှာရှိနေတဲ့ဒါနဲ့ညီကိုတော်တယ်။ခုတော့ဒါညိနောင်ကတူတူဖြစ်သွားပြီ။ဒါဆိုရင်ခမည်းဘာဆက်လုပ်ရမလဲဆိုတာသဘောပေါက်ပြီနော်။ကျုပ်ခမည်းအိမ်တဲကိုခွင့်မတောင်းပဲဝင်ခဲ့မိလို့ခုလို့ပါ။ငါတက်ပြား။တခုတော့ခြံဝင်းကြီးတွင်မှာမိအောင်တို့ရထိုင်လင်းနေတယ်။ညနေဖြူတယောက်ပေးတဲ့ပါတီဖြစ်လို့ညနေဖြူအတိုင်းဝိုင်းတွေသူတို့နဲ့ပတ်သက်တဲ့လူတွေဘိုးယူယူနေတဲ့ပူချက်ချီတွေပါတီဝဲကိုလာရောက်ကြတယ်မြမလူကုန်တန်အတိုင်းဝိုင်းနဲ့ထင်ရှားသောပုဂ္ဂိုလ်အ ਨੇ ချင်းပါဝင်တယ်ထိုလူများထဲမှာပလိတ်မင်းကြီးနဲ့ဇနီးသက်တို့လည်းပါတယ်ရော်နေတင်ဟိုကတတ်တော်ဆောင်နှစ်ယောက်ကိုဇနီးအတွက်အဖို့ဖြစ်ထည့်ပေးတယ်ထိုသူနှစ်ယောက်ကအင်္ဂလန်မှာကြားရီလက်မယွန့်တွေမာရီယာတင်ဟိုကလက်တိုင်ကြော့ကြော့မှာအရေးအသွေးလွန်စွာကောင်းမွန်တဲ့ပထမကြီးဆွဲထားတယ်မိုးကုတ်တွင်ထွက်ပရမယာကြီးကိုသူမဟာလက်ဆောင်ရထားခြင်းပဲပရမယာကိုသူ့ရဲ့ချစ်မညီတဲ့ချစ်စနီကိုစီရင်ပေးထားတယ်။မတက်ပြိုင်ရှံကိုကာကွယ်ဖို့သူခေါ်ထားတဲ့လက်မယွန့်သမားနှစ်ယောက်နဲ့ပဲလုံလောက်ပြီးလုံခြုံကြည့်တယ်။ထိုစဉ်ချန်ထဲကိုပန်ချပီတယောက်ဝင်လာတယ်။ခိတ်ဆောက်ကိုဖိဆာကပြပြလိုက်တာနဲ့ဝင်ခွင့်ပြုတယ်။သူကလွတ်နေတဲ့ဇပွဲတစ်လုံးမှဝင်ထိုင်နေချက်ချင်းသဘွဲရိုးကအဖျော်ရမကအေးတွေလှချပေးတယ်။ထိုလူကအစားတောက်တွေကိုလက်ပြနေတောင်းမတူပတ်ဝန်းကျင်ကိုကြည်တယ်။ကိုအာယုံနဲ့ကိုမှုညခင်ဖြင့်အတွဲကိုစီနဲ့အနောက်တိုင်းကကနေသူတွေကိုခန့်စားမှုနဲ့ကိုအဲ့ဒီချိန်မှာတိုက်ခေါမှုပေါ်မှာလူတယောက်ရှိတယ်။ဘသူမှမသိဘူး။ညနေဖုံနဲ့နှစ်ယောက်အင်ဂျီပေါင်းပြီးနဲ့စောရငတ်တက်ပြားတယောက်ထဲထိုင်နေတဲ့ပန်ချပီကတိုက်ခေါမှုပေါ်လှမ်းကြည့်ခိုင်မှထိုတရံကရှေးခဏံပျောက်သွားတယ်ထိုစဉ်ကြိုတင်စီစဉ်ထားကြရမီးရောင်များတစ်ဖြည်းဖြည်းမှိန်သွားတယ်သပင်တွေမှာတွယ်တန်းထားတဲ့မီးလင်းရောင်လောက်သာမှိန်ပြပြလေးကျန်တယ်အာလုံးနှစ်မျောရရရောက်နေစဉ်မှာရေစင်းပိုက်လုံးကစောက်ထိုတွက်ဆင်းလာသူတရံကြောင်တကောင်လိုပော့ပါစွာဆင်းလာသောဆောရငတက်ပြားချက်ချင်းလိုလိုအောက်ရောက်သွားတယ်။ဒီနောက်အမောင်ရိတ်တဲ့ပြေးဝင်သွားတယ်။စက္ကန့်ပိုင်းလောက်ပဲကြာမယ်ထင်တယ်။ကြောင်နဲ့တကောင်လူတွေကြားထဲမှာရှုပ်တရက်ဖြစ်ပြေးသွားတယ်။လူတချို့ထိတ်လန့်စွာအော်တန်တွေကြားရတယ်။ကြောင်နဲ့ကြီးမှာမာရီယာဒီဟိုရဲ့မျက်နှာပေါ်ခုံအုပ်လိုက်တယ်။သူမထိတ်လန့်စွာအော်လိုက်တယ်။ထို့စဉ်သူမရဲ့မျက်စိအဝါလူရိတ်တရံတစ်ခုကဖြစ်ပြေးသွားတယ်။ကြောင်နဲ့ကြီးနဲ့မျက်နှာပုံတက်ထားတဲ့လူကရောထွေးသွားသလိုတသားတည်းဖြစ်သွားသလိုလို့ထင်ရတယ်။သူမရဲ့အော်တန်ကြောင့်တတ်တော်ဆောင်နှစ်ယောက်ပြေးလာတယ်။ဘာလဲ?ဘာတွေးလို့လဲ?ဟိုမှာကြောင်နဲ့ကြီးမျက်နှာပုံနဲ့လူမဲကြီးတယောက်ငါ့ကိုဝင်တိုက်ပြီးထွက်သွားတယ်။သူမလက်ပင်ကိုအမှတ်မထင်စမ်းမိတော့ငါပဒမရပေးရကြီးမရှိတော့ဘူး။ပါသွားပြီ။ငါဟာဤပါသွားပြီ။မျက်နှာဖုံတဲ့လူဘယ်ဘက်ကိုပြေးသွားလဲ?ဟုတ်ဟိုဘက်ကို။သူမလက်ထဲမှာတစုံတရာကို
收干他们地下路几米多，那老妈在打看时，将那有土里的讲，早上个那边都买了太古太多姐妹，把地外屋老家都对，那路上下皮多嘞。早上个那边把地外屋小老头子人家这么好心变难多嘞。初三嘛，将那个讲多大的钱来当 baby， 这边婆家都要过婆空身来嘞。将那钱嘛。ตลอดสองนายเอาปลาเบียงกูและเตอร์เนี่ยก็เชื่อใจเด้อซอร่างก็ได้เปล่าทุนียาเล่ทวนลาเร่ลูกเดียวกูวันใดไม่รู้มันลูกชิดตัวเร่ปัญชาปีเดียวซอร่างก็ได้เปล่าปัญชาปีกูเปลี่ยนปีแต่ใครไม่จูดีเร่ถ้าเป็นแม่ลูกเดียวนั่นตะกูตุจาไรเด้อทุลุยนั่นตะกูกังกังมันมีเด้อเอสปัตตาจิโอตุโตเลียบโยบีอนาคตสุดตัวเร่ดีนักชาวเป็ดขมิ้นตัวปนยัยซีโอเน่ตันดันซีโอกูลูกอาการคงจะทั่วตัวเลยกันยังซาเล่ไม่มีเอวเปลี่ยนยาวดันเน่ปารีบวยกูชอบเพียบีบัญชาเปียตัวเน่ตัวเลยปลายมินจีจอนเน่จินหูยสันนิทุปารีบวยกูชอบลำเมาตีเด่ปรามยาเปียจีเสียงลำเมาเลยตีเด่ถ้าเป็นแม่ปลายมินจีอาตุสันนิกูอากาศก็ไปพูดว่ากันยังซากูตาวิมาเปียเกอลูกนี่เอาโกตาวินไปเกเรทีโลตเรียมโยโกงัดบยากาไม่ยาเป็นมิชิวชาวลาเมลูที่มีดานในปัญชาปีเดียวตึงโกยกเพียบีปาริบวยอุตยาวเกเรตูเทนแน่ใจไหมงัดบยาชาวลาเรตูมาเย่ปัญญาปีจีอยู่ตัวเกบีตาเป็นแม่งัดบยาตูตีนี่เรอินสปัตตาจีโกโลเพียบีจะมามูเบิร์ตทัวเรตูยกเพียถ้าเราไม่มีลูกอันอ๋อเสียเราเก่าเดเองก็เพียงแค่ยาวจีนในยาเพียงบีหัวถ่ายฐานยินนองทองตัวเลยปัจจัยที่ใช้ยานำมาในยันได้มาเท่าไรจีเม่ที่รู้รวยตระกูลในยามโยกูเพื่อตะคุ้มมางัดดับยาการรวยยิ่งชาวเขยโบสินซาจามามาหูพูดฐานนั่นแหละและเทโกชาวลาฐานในชินได้มาลูลูติ้งจันลาเลยที่ท้าวงาเพียงโปโพกระดิบเบกแคบีบีถ้าเป็นแม่งามาตาวินจียาตะพันเนะพะโลเปียนโป้ไหนมาเลยปลายมินจีเอ็มยันนานี่เจนี่เดทอดาโอปากเวปีมารมยันนาจียันยูปอกตัวเดสะเวปอมาชินี่เดซาดะสามาตุโกตะยอดาเดสายเวสกุกองซาตันเนสันเนอิงกลิลูเตตัสวาใช้ในทาเดตุลูจิเมลูกจีเมียไอเทียพูดเรื่องพิเศษกูมาเทมาเป็นลูกยูขยายเองพลูขันซายามาเลยมาขันจินใจพิมเมนำยอดตาตาเมทอดาทุ่มเมมาละหัวก็ดวงทวีปรมยาพิเดปรมยาจียะนิมานายกันไปพูดเรื่องเจตนาไปขมยาลูยินดับผิวที่ยาวและเทกูพลูชอบตัวเกลเลยชาเรคุยกูกองลงตรงบีอาณาเนชาอยู่ไรดาละจะว่ารอและมาขันบูน้ำย่อเลยทอดาทวดเลยถ้าเจ้ามุเจ้าหนีเจ้าหันเนี่ยเปลี่ยนชูไลบีถ้าเป็นแม่เจ้าเย่กูจะตัวมหัพุสุดาขมยานน่าเลยถ้าบ้าเจ้าดูนั่งกันลุลัยชาลูก็มีกูเช่นเนี่ยพิลายเจ้ารู้สุยาและเทวเปลี่ยนมาถ้าบ้าเป็นงัดเปียตาเข้าตาเนี่ยดูสบายพอกูและตีเนี่ยเปลี่ยนท่านสาทุชาไลเดสบายพอเปลี่ยนจ้าตัวเลยเจ้าในเจ้าเลียมาดันในฐานะอัตวุ่นในตัวลมยันลงว่าตัวสุสัยจีนี่เด้ไม่ใช่จีกูเพี้ยท่าเด้เจ้าในโยกูทอดาพิพิเนะชูบีโร่ลุ่มพิเมจันเน่ตัวมังยับบุตัวเล็กกูตัวเปลี่ยนโฉมไล่เด้ทุ่งมาขันเทวลูกเดียวชาวลาเด้กันยาสาเบ้กันยาสาวมีนดอปลิมินจีตัวทอดาคุมโชติไนเบ้ปากไว้ตัวมาเด็ดพิตัวเด้ถ้าเป็นแม่กันยังสามจะลงด้วยเนี่ยยังใช้ไม่ตัวหรอกตัวเล่นเน้นยิงตัวเลยกันยังสาที่ตะคุ้มอาปาดีไว้มาเจ้าสนิยัยปฐมยาปียกูรู้อยู่ตัวเลยที่ไอพี่กาโต้ไม่คันจินเสียก้องเลยพอดีมาเลยจิโอมาได้ปียเจ้ากูสาเนสก้าท่าดีเลยพาก้องเดเลยเจ้าลูกเปลี่ยนมินจิตยากูตัวสก้าเวล่าพันบีดอตัดตัดจงชับจิไหลเมย์ป้ามาเลยกันยาซามาทายเป็นแน่ไม่ได้จะบีสะพวยบอกว่าสายโยกูชูบีรับยองไล่มีเดพาบยองด่าเลยกันยาซาตุยท่าเราตะโพจ้าลูกปะ
ကျုပ်ကိုစော်ကားပြီးရေးထားတဲ့စာမောင်မင်းကိုသဘောကျစေတဲ့လား။သူရေးတာမှန်တယ်လေမင်းကြီး။မောင်မင်းကကျုပ်ကိုထပ်ပြီးစော်ကားပြန်တာလား။ကျုပ်စော်ကားတာမဟုတ်ဘူး။ဒီပရမညာပရက်နဲ့ပတ်သက်ပြီးငတက်ပြားရှိထားတာကျုပ်ရဲ့ခံယူချက်နဲ့တစ်ထပ်တည်းပဲ။ဥပဒေတစ်ခုပြောမယ်။အင်္ဂလန်ပြည်ကြီးကိုအင်အားသိပ်ပြီးကြီးမာတဲ့စကြဝဠာဂျိုသားတွေကကျူးကျော်ဝင်ရောက်ပြီးသင်ပိုက်ခဲ့ရင်မစ္စတာဘလို့ခန်းစားရမလဲကိုတိုင်ပြည်ကိုမတရားသင်ပိုက်ခံထားရတာကိုနိုင်ငံသားတိုင်းကလက်ခံနိုင်သလားကျဉ်တ်ကြမှာလားဘသူမှကျဉ်တ်မှာမဟုတ်ဘူးမစ္စတာကန်ရစဟာစကားတက်တယ်ပြောတာမှန်တယ်ဒီလိုဖြစ်လာရင်ကျုပ်တိခတ်မှာမဟုတ်ဘူးကံရစာမှာငတက်ပြတဲ့ရင်ကိုနေရာမျိုးစုံတောက်မျိုးစုံမှာရှားယူနေတယ်။သူ့ခေါင်းထဲမှာဓာညင်အောင်ကိစ္စလည်းစူးမိုးနေတယ်။အခုရက်ပိုင်းတွင်မှာစောရာငတက်ပြကိစ္စငုံနေတယ်။ကွန်ကျန့်ဘူရာကြီးကလပ်တစ်ခုမှာဘီလီယက်ထုတ်ပြီးခက်တအနာယူနေစဉ်ကိုကံရစာဒီလိုရောက်နေတာပဲ။ကိုစောထွန်းလာခဲ့လေ။ကိုကံရစာကျွန်တော်မတွေ့ပဲနဲ့အတော့မှတ်မိတကူကျွန်တော်လောကတင်ထားတာလေဒီလိုမှအမှတ်တညာမထားတတ်ရင်ဘယ်ဖြစ်မှာလဲဟုတ်တာပေါ့လေခမရတို့ရဲ့တောင်းဝင်ကကြီးတာ ው ဒုစရိုက်သမားတွေလိုလိုက်တံပြေတံကစားနေကြရတယ်မှတ်လားခမရကြောင့်မရဲ့ယတနာကုန်တယ်များစီဝေးကနေပြီးဒီလိုတန်းပြီးလာခဲ့တယ်မှတ်လားကိုစောထွန်းခမရဘလို့လုပ်သိလဲဒီကနေ့ကြောင်မြတ်ယတနာအစည်းအဝေးရှိနေတယ်လေကျွန်တော်ဒီလိုလာတော့ကခမရကောက်အသင်းတိုက်ရှိမှာတွေ့လိုက်တယ်ဟုတ်တယ်ကျွန်တော်ကြောင်မြတ်ယတနာအစည်းအဝေးရောက်ခဲ့တယ်မသိပါဘူးခမရအကြမ်းမြင်ရှာနေလားလို့လူထဲရလူတယောက်ပဲခမရကျွန်တော်ဆိုရင်ပို့ပြီးတော့ထင်နေတယ်ထင်ရတယ်ပြုခမရပလိတ်မင်းကြီးနဲ့တောင်ရှင်ပြီးပြောနိုင်တဲ့လူပဲအဲ့ဒီလူကခမည်းဆိုရင်တိတ်ပြီးဟောင်းဟန်ရဲတာမဟုတ်ဘူးနက်နက်ချိုလေးတွေးပြီးပြောတဲ့ခါများတောင်ရှိလိုက်သေးခမည်းတဲနှန်းဆက်ပါလားကိုစောထွန်းရဲ့ကျွန်တော်နောက်ကိုလိုက်ပြီးတော့ကြည့်နေလားမဟုတ်ပါဘူးဗျာမဟုတ်ပါဘူးစကားတွေကောင်းနေစဉ်တချို့လူတွေရောက်လာလို့ခဏကြာမှလူချင်းခွဲလိုက်တယ်ဆောင်းဝင်ကလာညစီမတေတာပတ်တလိပုတ်အိန္ဒိယနိုင်ငံဒေသလွန်စွာမှအေးအတပ်ပူတယ်။စီနင်းများလည်းတဖွဲဖွဲကျနေတယ်။ချစ်လျားတဲ့ကျောပေါ်အိတ်ကိုကျောမပူတာတဲ့ခီးတဲ့တယောက်။ခေါင်းစွပ်ပါတဲ့လောင်ကုတ်အင်ဂျီချီကိုဝစ်ပြီးကန်းချီမှရှောင်နေတယ်။သူရဲ့မှုရာအေးဆေးတိငိမ့်နေ။ဒီရက်ဒေသမှာတော်လာနေကြသူလို့အသာကျရှိနေတယ်။တကယ်တော့သူကဟလီမာပေးခဲ့တဲ့မြေပုံကိုတုံးပြီးရောက်လာတယ်။သူဆိုတာကံရစာဟလီမာကူညီတောင်းခဲ့တဲ့အချိန်ဓာညင်အောင်ကိုပို့ပေးပါမယ်လို့ကတိပေးခဲ့တယ်မဟုတ်ပါလားဟလီမာပေးခဲ့တဲ့မြေပုံကတိတ်ပြီးအသေးစိတ်ကျလွန်တယ်ဒါကြောင့်မို့သူဟမပြဲသွားလာနိုင်ခြင်းပဲကံရစာရုပ်ပြောင်ရုပ်လွယ်ကောင်းသူတယောက်အသားမဖြူမညူပတိုင်းမွေမုတ်စိတ်ကျဉ်ဆွယ်ရေးရေးနဲ့ပထန်ကလာတယောက်တွင်ပြောင်းလဲထားတယ်သူ့ကိုမြင်မာတယောက်လို့ဘသူမှဂရုစိုက်မသိနိုင်ဘူးကန်းကျေရလူမြောက်လာတော့တော်လန်တစ်ခုဝင်လာတယ်။ကံရစာသွားရင်းလာရင်ခြိလန်းတွေရက်တန့်သွားတော့မလို့ဖြစ်သွားတယ်။သူ့ကိုနှောက်ယောက်ခံပြီးလိုက်နေသူတယောက်ယောက်ရှိတယ်လို့ခံစားမိတယ်။ငါနောက်ကိုတယောက်ယောက်လိုက်နေပုံပဲ။အန်ဒီရဲ့ပေးမဲ့သူမြန်လား။ကံရစာတောင်ဝင်အရာတီထီတောက်ကိုတကြိမ်ရောက်ပူတယ်။မိမိရဲ့ပိုင်နဲ့မဟုတ်ဘူး။စောရာငတက်ပြတရင်ကနေဇက်တီတစ်ပြေးပြေးရောက်လာလို့နောက်ရောက်ခံလိုက်လိုက်ရင်ဓာညင်အောင်ကိစ္စအဆင်ပြေသွားတယ်။ဆော်ရငတက်ပြတရင်လုံးဝမကြားရတော့ဘူး။ရှားဘက်မှတရံတစ်ခုလှစ်ခနန်းပြစ်ထွက်သွားတဲ့တပိန်တပိန်မှဝင်ကတ်တယ်။ငှက်ပြန့်တလို့လို့လင်းနိုးတစ်ခေါင်ပြန်တန်းတလို့လို့နဲ့။ကံရစာချစ်ဆက်မသွားတော့ပဲချီလက်မြောက်ရတန်နဲ့တပိန်မှလူတယောက်ကတ်နေတယ်။သူကမျက်နှာကိုတဝက်ဖော်ပြီးတော့ချောင်းကြည့်နေတယ်။ဘသူလဲကျုပ်ရှင်သူမဟုတ်ဘူးထွက်ခဲ့ပါကံရစာဟင်ဒီဘာသာစကားနဲ့ပြောလိုက်တယ်ထိုလူကထွက်မလာဘူး
သူကပြည့်ရစွာမချောင်မြောင်နိုင်တော်သိသွားတယ်။ထိုသူထံမှစကားတန်ပေါ်လာတယ်။ကောင်းကင်မှာငှက်ချီရမရှိဘူး။ကံရစာချက်ချင်းပြောလိုက်တယ်။ရေထဲကငါဟာညမှမအိပ်ဘူး။ဒီလိုဖြစ်တော့ထိုလူကချက်ချင်းလူလူကံရစာအနားရောက်လာတယ်။ညံ့ညံ့လာမိတ်ဆွေဒီနေရာစိတ်မချရဘူး။အယူသီးခိုင်းသားတွေရှိနေတယ်။တို့ရှင်ရှင်သာတည်တဲ့စကားဟုတ်ပဲထိုလူကဟလီမာရဲ့လူသူမကံရစာဆက်သွယ်ရစေဖို့စီစဉ်ပေးထားတာကံရစာလည်းထူထူနောက်ကလိုက်ပါသွားတယ်ဟိုးချေကဟာတာနာရွာလေးပါဒါပေမဲ့ကျုပ်တို့အဲ့ဒီရွာကိုကွင်းပြီးတော့သွားရလိုက်မယ်ဝင်စရာမလိုဘူးထိုလူကအသက်30ဝန်းကျင်လောက်ရှိမယ်ပတိုင်မွေရေးရေးနဲ့ပုံပြပံပြအုတ်ထုတ်ကြီးကိုစောင်းထားတယ်ခမရကျမှုလားဟုတ်တယ်မင်းမမိတာပဲဒါကြောက်အလုတ်လေမျက်နှာဖြူတွေနဲ့အယူသီးခိုင်းသားတွေမတဲကြဘူးအယူသီးခိုင်းသားတွေရမျက်နှာဖြူတွေကိုလိရင်လစ်သလိုတက်ဖြတ်တယ်ပြီးတော့ကျွန်တော်တို့ကိစ္စမှာနှောက်ချက်ဖြစ်လာမယ်ဒီသားကိုအကြောင်းပြုပြီးတော့လာဘာဆိုင်လဲလိုချင်ကြလို့ပေါ့ဒီသားဘယ်လောက်ကြီးကျယ်မြင့်မြတ်လဲဆိုတာသူတို့ကသိကြတယ်လေဒါပေမဲ့အပိုင်လိုချင်နေကြတာဒီလိုအတ္တမျိုးဟာမကောင်းကျွန်တော်တို့ရဲ့စံသားတော့ဒီတားကိုသူ့နေရာကိုရောက်အောင်ပြန်ပို့ပေးစေချင်တယ်အဲ့ဒီတော့ကျွန်တော်ရောက်လာပြီပဲကျွန်တော်ကခမည်းတော်ကိုကိုချင်းစာပြီးကူညီဖို့ရောက်လာတာဒီမျက်နှာဖြူတွေကခမည်းတော်တိုင်ပြည်ကိုသာမဟုတ်ဘူးကျုပ်တို့တိုင်ပြည်ကိုလည်းဒုက္ခပေးနေတာပဲဒီနယ်ချဲတွေကဘလောက်ထိရှုံးမှကြလဲဆိုရင်ကျုပ်တို့ရဲ့နိုင်ငံတစ်ခုလုံးကိုအိန္ဒိယရဲ့ပြည်နယ်ဆင့်လောက်ပဲသတ်မှတ်ထားတာထိုစဉ်စစ်ပါရီအင်္ဂလိပ်မျက်နှာဖြူ9ယောက်တို့သူတို့နဲ့မလှမ်းမကန်မြင်းကိုစီနဲ့ဖြစ်သွားတယ်။ကိုမမျက်နှာဖြူတွေဒီတော်ဝါအယူသီးခိုင်းသားတွေဖြစ်သွားဖြစ်လာလောက်တက်တော်တိလျက်နဲ့သွားရဲလာရဲတာအံ့ဩစရာပဲ။အယူသီးခိုင်းသားတွေကဒီခွေးဖြူတွေကိုအလစ်မှာဝင်တက်ခိုက်တက်ကြတယ်။တပြက်ကြတဲ့အထိပဲ။ဒီခွေးဖြူတွေကလည်းအယူသီးခိုင်းသားတွေနဲ့တွေ့ရင်နည်းနည်းလေးမှမညာဘူးပြို့။ကျမကကံရစာလက်မကိုစုပ်ပြီးသပင်ကြီးရဲ့ခွဲကိုဝင်ကက်စေတယ်။ဒါပေမဲ့မျက်နှာဖြူတွေကသူ့ကိုတွေ့သွားတယ်။ဟဲ့မင်းတို့ကဘသူတွေလဲထွက်ခဲ့စမ်း။ကျွန်တော်တို့တွေ့သွားပြီဒီကောင်တွေကဖမ်းပြီးတော့နှိပ်စက်တက်တယ်။ဒီလိုလှုပ်လို့ရမတယ်လား။ထွက်လိုက်ကြရအောင်။သပင်ကိုရသူ့ကိုထွက်လာတယ်။ချိတ်ဆုံမှလူကမြင်းပေါ်ကဆင်းလာတယ်။ပုံမှုအစင်ရှိသူဒုတိယမြင်းပေါ်ကလိုက်ဆင်သူကစာကျင်တယောက်မင်းတို့ကဘသူလဲဘယ်သွားကြမို့လဲမတရကပြန်လာတာဂျေဟဲရောက်သွားကြမလို့မင်းတို့အယူသီးခံရလူတွေဖြစ်မယ်ငါ့မမှန်ပြောစမ်းခမည်းမှားနေပြီကျွန်တော်တို့ကတမန်ရက်သားတွေပါယူသီးခိုင်းသားတွေမဟုတ်ဘူးမင်းတို့ငါမယုံဘူးယာကျစ်ပဲမှလဲမသိပါဘူးခမကျွန်တော်တို့ကကိုဘသာကိုနေကြတာပါသူ့ကိုလည်းစိတ်မဝင်စားပါဘူးမင်းတို့ဟာရာကျည်ရဲ့လူတွေဘာမသိဘူးလို့ပြောနေတာလဲဟုတ်ကောမင်းကစကားမပြောဘဲပါဇက်ပိတ်နေလို့အနေတာလားပြောစမ်းမင်းလက်မှကင်ထားတဲ့အိတ်ထဲမှာဘာတွေရှိလဲကြောပေါ်အိတ်ထဲရဲ့ဟာတွေကဘာတွေလဲပြစမ်းချမူစိုးရင်သွားတယ်ဒီအိတ်တွေထဲမှာအဝတ်စားတွေနဲ့အသုံးဆောင်ပစ္စည်းတွေရလွှဲရင်ဘာမှမရှိဘူး။ကံရစာအင်္ဂလိပ်လို့ပြောလိုက်တယ်။ပိတာပြက်တာလွန်လို့မျက်နှာဖြူတွေအံ့ဩသွားတယ်။ကံရစာကိုကလာတယောက်လို့ပဲထင်နေတာ။မင်းပြောတဲ့အတိုင်းငါရှင်ရမှာလား။ပြအိတ်တွေကိုပြ။ကောင်းပြီ။ခမည်းကျင်နဲ့အောင်ဖွင့်ပြမယ်။ကံရစာလက်မကင်ထားတဲ့အိတ်ကိုမြေပေါ်ကိုချမ်းလို့လို့နဲ့ခါကိုညွန့်ပြီးမျက်နှာဖြူရဲ့မျက်နှာကိုအိတ်နဲ့တအားလွှဲရိုက်လိုက်တယ်။ဇမူဝါလှင်နဲ့မျက်နှာဖြူနဲ့တူတူရက်နေတဲ့စာကျင်ကိုလက်နက်မဲ့ဝင်ပြီးတိုက်ခိုက်တယ်။မြင်းပေါ်က၃ယောက်ပထမတော့အံ့ဩပြီးကြည်နေတယ်။နောက်တော့မှတတိယပြီးတိုက်ခိုက်ဖို့အနှက်တွေကိုဆွဲထုတ်ကြတယ်။ဇမူဝါစာကျင်ရဲ့မြင်းပေါ်ကိုခုံးတက်တယ်။ကံရစာမျက်နှာဖြူရဲ့မြင်းပေါ်ကိုတက်တယ်။ဒီနောက်သူနေရာမှနေပြီးချက်ချင်းထွက်လာကြတယ်။မြင်းတွေကိုဒုံဆိုင်ပြီးနှင်ခဲ့တယ်။ဇ
ချက်မူဝါနေမြေကျွမ်းကျင်နဲ့လမ်းပြကောင်းနဲ့တောအုပ်ကြီးထဲမှာလှက်ပက်ပြီးဖောက်ထွက်လာနိုင်တယ်။မောင်ရီတန်းလာချိန်မှာအခိုင်အခန်းနဲ့တိဆောက်ထားတဲ့ကဝင်ကြောက်အိမ်ကြီးစီကိုရောက်လာတယ်။ဟဲ့ရက်သူလဲ။အိတ်တန်ပြန်ငှက်ချက်မူဝါလှမ်းပြောတယ်။တကားပွင့်သွားတယ်။ဒီတော့မှအဆောင်နှစ်ယောက်တကားကွယ်မှာစောက်ကြည့်ခဲ့သူကိုကံရစာသိရတယ်။ချက်မူဝါတကားချေရောက်တော့ကျွန်တကားကြီးကိုခက်ဆက်ဆက်သုံးချက်ခောက်တယ်။သုံးဆက်ကနာပြီးဖြစ်ဖြစ်မမှန်နှစ်ချက်ခောက်တယ်။အိမ်ထဲကဖွားချွေတန်လမ်းချောက်လတန်ကြားရတယ်။တကားဖြုတ်တယ်နဲ့တူတူမကြခင်တကားရွက်နှစ်ခုပွင့်လာတယ်။အမျိုးသမီးတစ်ယောက်မိခွက်ထယ်မှာကညင်စီများထည့်ထားတယ်။မိချို့ထားတဲ့ဝါကွန်းစလေးတွေမိတောက်လောင်နေတယ်။မိတောက်လေးတွေဟလီမာရဲ့ချစ်စပွဲလဲကောင်စက်တရေလဲရှိတဲ့မျက်နှာလေးကိုထင်ဟပ်နေတယ်။ဟလီမာကံရစာကိုအံ့ဩစွာကြည့်လိုက်တယ်။ချုပ်ဖြတ်ထားတဲ့ကံရစာကိုချက်ချင်းမမှတ်မိဘူး။သူမစီကခြားပါတဲ့ပြုံးတပွင့်ကလက္ခဏာဖြစ်သွားတယ်။ကံရစာရှင်တကယ်ပဲရောက်လာခဲ့ပြီနော်။ယုတ်ကတိတည်ပါတယ်။ဝမ်းသာလိုက်တာရှင်။ဂျမုနင်သိပ်တော်တယ်။သူ့ကိုဒီအရောက်ခေါ်လာနိုင်ခဲ့တယ်။လန်ခီးမှာဘလို့ခက်ခဲမျိုးတွေကြုံတွေ့ခဲ့ရလဲဆိုတာကိုကံရစာပြပြပါလိုက်မယ်တခင်မကိုကံရစာပင်ပန်းလာတယ်ရေချိုးလိုက်ပါဒါရေချိုးကမ်းပဲရှင်တွေဆက်ထားတယ်မြ мян ချိုးနော်ကိုကံရစာစားဖို့တခုခုစီစဉ်ထားမယ်ဒါနဲ့သူရေချိုးဝတ်စာလဲလဲတယ်ဟလီမာမီလင်းဘိုကြီးနာမထိုင်ပြီးကျန်းပြည့်မှာကောစောခင်းထားပြီးတော့စားစားတွေစီစဉ်နေချပါတီအလူဟင်းစိတ်သာစီပြန်တဲ့မဟုတ်ချို့တွေကိုကံရစာစာနေရောပေါ့လာစားပါနော်အစားစားအတွက်ဖြစ်တဲ့လိုမျိုးစီစဉ်ပေးရတာစိတ်မကောင်းပါဘူးဟလီမာဝန်ခွဲမောင်ဒီတာရောသူခရီးသွားတယ်ဒီတာဥသာဟလီမာယူလာခဲ့လို့ရှိရင်လမ်းမှာအန်ဒီရဲ့မျိုးစုံနဲ့တွေ့ပြီးဖြတ်လူတာခံရမှာအခုကိုကံရစာယူလာတာဘယ်သူမှမသိကြဘူးလေဒါပေမဲ့ဒီသားနဲ့ဆင်တူဓာတ်တစ်ချောင်းရှိသေးတာကိုဟလီမာကိုဘာဖြစ်လို့မပြောတာလဲ။ဘာပြောလိုက်တယ်ဆင်တူဓာတ်တလက်ဟုတ်လားကိုကံရစာဘလို့သိလဲ။ဒါဆိုရင်ဆင်တူဓာတ်ရှိမှဟလီမာသိတယ်ပေါ့။သိပါတယ်မပြောဖြစ်ခဲ့တာကဒီသားပျောက်ဆုံးနေတဲ့ဓာတ်ဖြစ်နေလို့ဘလို့မှချမရအောင်ဖြစ်နေတဲ့တာမို့လို့ဒါပေမဲ့ကျမရန်ကုန်ကိုရောက်မလာခင်အိန္ဒိယမှာမျက်နှာဖုံတဲ့လူတယောက်ရောက်လာတယ်။မျက်နှာဖုံတဲ့လူတယောက်ဟုတ်လား။ဟုတ်တယ်။ဒီလူကညလူတယောက်ဖြစ်ပုံပဲ။အခုတလောမှာအင်္ဂလိပ်စစ်တပ်ကိုမှွေပြီးဒုက္ခပေးလို့ပေး။မျက်နှာဖြူအရာရှိအိမ်တွေ၊ကုန်းတဲ့တွေ၊တထေးတွေရဲ့အိမ်ကိုဝင်ပြီးမှွေနေတဲ့လူပေါ့။စောရငတက်ပြားလား။ဟုတ်တယ်ဟုတ်တယ်။သူကဒီနာမည်ကိုထုတ်ဖော်ပြီးပြောခဲ့တယ်။ဒီလူဟာနေချဲအင်္ဂလိပ်မျက်နှာဖြူတွေကိုလုံးဝကြည့်လို့ရပုံမပေါ်ဘူး။သူတို့စိတ်နှောက်ချက်ဖြစ်အောင်လိုက်ပြီးဒုက္ခပေးနေတဲ့လူပေါ့။ဟလီမာငတက်ပြားနဲ့ပတ်သက်ပြီးသူမကြုံတွေ့ခဲ့တာတွေကိုပြောပြတယ်။တညမှာတော့မျက်နှာဖြူတွေရဲ့အရာရှိရှိတဲ့ဝင်တဲ့ကိုလူတယောက်ရောက်လာတာဘယ်သူမှမသိလိုက်ဘူး။ထို့လူကမြင့်မာသောခြံစည်းရိုးခုံကျော်ပြီးဝင်ရောက်လာတယ်။ဖျော့လေးလိုပေါ်ပါနေတဲ့သူရဲ့ခန္ဓာကိုယ်ကမြေပေါ်ပေါ်ပါစွာနဲ့ကြာရောက်လာတယ်။သမထအားကောင်းသူလှုပ်ဝက်နဲ့နဲ့တဲ့တိုင်းပညာတို့လေးလာလိုက်စားသူတွေကိုဖို့တိုင်းပညာကိုအထူးလေးချင်သောပညာရက်တစ်ခုနေဖြင့်ဦးစားပေးကျင့်ကြံရတယ်။ခြံဝင်းတဲကိုရောက်လာသူကစောရငတက်ပြားပဲခဏကြာမှအရာရှိရိတ်သားစီမှအသံတွေကျွစီကျွစီထွက်လာတယ်။အမလေးကြောင်နဲ့ကြီးငါပစ္စည်းတွေမရှိတော့ဘူးမိကန်တတတဲ့ထက်ထတာမိကန်တတပွင့်နေတဲ့ပသွားပြီးဒုဟာတွေပသွားပြီးစသဖြင့်အတန်မျိုးစုံပဲအဲ့ဒီချိန်မှာစောရငတက်ပြာအရာရှိတယောက်ရဲ့အခန်းထဲရောက်နေပြီးထိုလူကလက်နိုးလာတော့မျက်နှာပုံတက်ထပြီးတကိုယ်လုံးအနှက်ရံဝတ်ထားတဲ့လူတယောက်ကသူ့ရဲ့အခန်းထဲရောက်နောက်တွေ့ရတယ်ဟဲ့ကောင်မင်းဘသူလဲကျောင်းငတက်ပြားလေစောရငတက်ပြားကျောင်းနဲ့ရုပ်တရုပ်ကိုသူ့ပစက်တဲ့ထက်ပြစ်ပြီးဝေယံတာမခုံဆင်းသွားတယ်အဆောက်တွေကငတက်ပြားနောက်ကိုပြေးလိုက်ကြတယ်
ကြောင်ကြီးကြောင်နဲ့ကြီးပြေးသွားပြီမဟုတ်ပါဘူးလူပါဘလို့ဖြစ်ပြီးတော့ဒီကြောင်ကရောက်လာတာလဲတညမှာတော့မဟာရာဇာတယောက်သူ့ရဲ့အိတ်ခံထဲမှာတယောက်တည်းရှိတယ်လူတယောက်သူ့ရဲ့ခြေကိုခုန်ချလာတယ်မဟာရာဇာငိုက်နေရမှာထိုလူကိုတွေ့တော့အံ့ဩသွားတယ်ဒါပေမဲ့ကြောက်ရွံ့ထိတ်လန့်ခြင်းတော့မဖြစ်ဘူးခမည်းဘသူလဲကြောက်ကိုတက်ဖို့လားဒါဆိုရင်အခုတက်လိုက်ကြောက်ဟာလူပြည့်မှာနေရှင်တဲ့ကောင်မဟုတ်တော့ဘူးကြောက်ဟာစောရငတက်ပြားဒါပေမဲ့လဲလူသက်သမားတော့မဟုတ်ဘူးစောရငတက်ပြားဒီနမယ်ကိုကြောက်ကြားဘူးတယ်သိပြီသိပြီမျက်နှာဖြူတွေကိုဒုက္ခလိုက်ပေးနေတဲ့သူဟုတ်တယ်မလားဒုက္ခလိုက်ပေးနေတာမဟုတ်ဘူးကျူးကြော့တဲ့ကောင်တွေကိုလိုက်ပြီးတော့ဆုံးမနေတာခမရဘာလူမျိုးလဲနမယ်လည်းသိပြီပြီဒီလိုမေးတာဘာလို့ဖို့လဲနေဆဲမျက်နှာဖြူတွေကိုတင်းပေးမလို့လားမဟာရကြမဟုတ်ပါဘူးခမည်းတော်ချီချူစကားဆိုမလို့ပါထင်မလွဲပါနဲ့ကျောင်းဝမြန်မာတယောက်ပဲမြန်မာဟုတ်လားကျောက်တူရဲ့အချတ်တိုက်တာတယောက်ပေါ့မြန်မာတွေကတတိသိတ်ကောင်းတယ်သူများကိုလည်းမတရားမလုပ်ဘူးကို့မတရားလုပ်ရှင်လည်းမခံဘူးကြောက်စိတ်ကင်းမဲ့ကြတဲ့လူတွေဖြစ်တယ်သမိုင်းဆင်လာရှိတဲ့လူမျိုးတွေပဲမဟာရာဇာပညာတတ်တယောက်ပီတာပါတယ်ဟုတ်တယ်ကျောက်တို့လူမျိုးတွေကတပားကျွတ်မခံတဲ့လူတွေကို့ကိုစော်ကားလိုက်ရင်လဲခေါင်းငုတ်ခံတတ်ကြတာမဟုတ်ဘူးဒါကြောင့်သူများမြေပေါ်ကိုကျူးကျော်ဝင်လာတဲ့နေကျဲတွေကိုပြန်လဲဒုက္ခပေးတာဆန်းလားသူတို့မောင်းထုတ်ရမှာပဲတိတ်မှန်တာပေါ့ကျောက်တို့လည်းခမည်းတော်နဲ့ဘာထူးသေးလဲတူတူပဲကဲကဲမဟာရာဇာနေကျဲဆန့်ကျင်ရဲ့အကြောင်းတွေကိုသာဆက်ပြီးတော့ပြောရင်တထောက်တညာပုံပြင်တတ်ရှိမယ်ကျုံနောက်ကိုနှစ်ချက်ခွေတွေလိုက်နေတယ်ကျုံမဟာရာဇာတွေ့လက်ဆောင်လာပေးတာလက်ဆောင်ဟုတ်လားဘာလက်ဆောင်လဲအပြင်ကိုထွက်ကြည့်လေမဟာရာဇာလိုက်သွားတယ်အဲ့ခံတရားစပွဲပေါ်မှာတပေပက်လက်တတတလုံးဒါကျောက်ရဲ့တတလေးပဲမဟာရာဇာအလင်းစလို့ရှောက်သွားတယ်ငတက်ပြတော့တန့်ကိုမဟာရာဇာလက်ထဲကိုထည့်ပေးလိုက်တယ်မဟာရာဇာတတတော်ကိုဖွင့်တော့အထဲမှာယတနာတွေလဝတ်လက်စာတွေကိုတွေ့ရတယ်ဒါကျောက်ရဲ့ဘိုးဘေးစင်ဆက်ပစ္စည်းတွေပဲညနေဖြူတက်ကမတရားသိမ်းယူသွားတာခမည်းဘလို့ရခဲ့တာလဲဒီအဖြစ်ပြက်တွေကိုသိလို့မဟာရာဇာအတွက်ပြန်ယူလာပေးတာခမည်းစိတ်မချမ်းမသာဖြစ်နေတာဒီကိစ္စကြောင့်မဟုတ်ဘူးလားဝန်တာလိုက်တာဗျာကျောက်တော့ဘာရမကြောင်မဟုတ်ဘူးဘိုးဘွားအမွေနေမလို့နှမျောမိတာပါကျုပ်လည်းသိတယ်လေတန့်ရှင်တဲ့ဥစ္စာပစ္စည်းမလို့ကျုပ်နီကျုံဟန်နဲ့ပြန်ယူလာပေးတာပေါ့ခမရဒီပစ္စည်းတွေကြောင့်စိတ်မကောင်းဖြစ်နေတယ်မလားစိတ်ချမ်းချမ်းသာသာနေတော့ကျုပ်သွားတော့မယ်နေပါဦးကျုပ်ခမရကျေးဇူးဆက်ပြစေမလိုပါဘူးအာချတိုက်တာချင်းချင်းကုညီခွင့်ရလို့ကုညီတာနောက်တစ်ချိန်ချိန်မှာပြန်ဆောင်ကြသေးတာပေါ့တညမှာတော့ဟလီမာတောနဲ့ထဲကိုသူမနဲ့အိမ်မှာရှိနေခိုက်တရံတစ်ခုပြတင်းတကားမှာခုံကျော်ဝင်လာတယ်မျက်နှာကောင်းစိုးတက်ထပြီးအနက်ရဝတ်စုံကိုဝတ်ထားတဲ့ထူးခြားတဲ့လူတယောက်သူမတကားမှလည်းမမြင်ဘူးထို့လူကတည်ကြည်သောမျက်နှာသာရှိတယ်ရှံမူလိုတဲ့အမှုရာတော့မရှိပါဘူးရှင်ဘသူလဲစောရငတက်ပြာဆိုတာပဲအကူညီပေးဖို့လာတာမြအောင်ရင်ကျောဝဆိတ်ဆူမှာ။သတင်းကြီးနေတဲ့ဆော်ရငတက်ပြာချင်းကိုချင်းအားကျမတို့ရဲ့ဘာသာစကားလဲတက်တယ်နော်။တင်ထားတာကိုဗျဒါရီကိုထားပါတော့ခမည်းမပျောက်ဆုံးနေတဲ့ဓာတ်တစ်ချောင်းကိုခြားဖို့အတွက်ခက်ခဲဖြစ်နေတယ်မလား။မိယိုဖလာတာလေ။ချင်းရှင်ရဒီချောင်းတွေကိုဘလို့သိနေတာလဲ။သိတာပေါ့။ကျောဝါမျက်စိရောနားရောအုံနောက်ကိုလကားထားထားတာမှမဟုတ်တာဟုတ်ပါတယ်ရှင်ဒီသားကျမတို့တမျိုးလုံးအတွက်အဖို့မဖြစ်နိုင်တဲ့ဒါပါဘသူတော်တွေလက်ထဲကိုရောက်နေတယ်ဘသူလက်ထဲမှလည်းစွတ်တာတော့မသိဘူးကျုပ်သဲလွန်စားရထားတယ်မရရအောင်ချပြီးတော့ယူလာမယ်
တကယ်ပဲလားရှင်ဒီတိုင်းညောင်ကပုံပေရပြလိုက်တဲ့ကိုရှောင်းနေတာမျက်နှာဖြူတွေကလူကျင်လို့မျက်ဆောင်ထိုးနေတယ်အယူသေးကိန်းသားတွေလည်းလူကျင်တယ်ဒါပေမဲ့တရက်မှပြတိုင်းဖောက်ခံရပြီးဓာတ်နှချောင်းပျောက်သွားတယ်ဓာတ်တချောင်းကိုတော့ကျမတို့ဘက်ကစူးစမ်းလို့ပြန်ရခဲ့တာပါဒီလောက်ဆိုရင်ကျုပ်သဘောပေါက်ပြီးဒုတိယဓာတ်ဘယ်ရောက်နေလဲဆိုတာကျွန်တော်သိထားလို့ပြန်ယူပေးမယ်လို့ပြောတာကျေးဇူးတင်လိုက်တာရှင်ဒါဆိုရင်လည်းကုညီပါကျမကျေးဇူးမမေ့ပါဘူးကျေးဇူးစကားမပြောပါနဲ့ကျုပ်ခမရရဲ့လက်ထဲကိုလူတယောက်ကတဆင့်ဒီတားကိုထည့်ပေးနိုင်အောင်စူးစမ်းမယ်ဟုတ်ပြီလားကဲကျုပ်သွားမယ်ဟလီမာတီးခဲရတဲ့ဆော်ဒါငတ်တပြားကြောင့်ကအဲ့ဒါပါပဲကိုကံရစားသူဟာနယ်ချက်တွေကိုသိပြီးတော့ရှုံမုံနေသူတယောက်ပဲဟလီမာငတက်ပြားနဲ့ဆုံဖူးတာပဲဒီလူဟာမျိုးချစ်စဲသိပ်ပြီးပြင်းထန်လို့နေရှဲမျက်နှာဖြူတွေကိုလိုက်ပြီးဒုက္ခပေးနေတာသူ့ကိုဖန်ဖို့ဆိုတာကတော်တော်လေးကြိုးစားရမယ်ဟလီမာရန်ကုန်ရောက်လာခဲ့စဉ်ကကိုကံရစာနဲ့တွေ့ခဲ့တယ်အဲ့ဒါကြံတဲ့ဓာတ်ချောင်းကညီမပြည်တဲ့ရောက်နေတယ်ဆိုလို့တဲလွန်စာချပြီးလိုက်လာတာဒီဓာတ်ချောင်းကိုကိုကံရစာကမပြောဖြစ်ခဲ့တာပြန်ရဖို့မျှော်လင့်ချက်မရှိတော့လို့ပါတရင်ကပြတ်တောက်သွားခဲ့တယ်လေဒါညိနောင်အနက်ကြံတဲ့ဓာတ်ချောင်းကိုကိုစီကိုယူလာပေးခဲ့တာတခြားလူမဟုတ်ဘူးဟလီမာစောဒါငတက်ပြပဲစောဒါငတက်ပြဟုတ်လားဟုတ်တယ်သူကဒီဓာတ်ကိုရဖို့ကိုရှိမှလူတစုနဲ့တိုက်ခိုက်တယ်သူဟာဟလီမာကိုပေးဖို့ကတိတည်ခဲ့ပါတယ်ငတက်ပြဒီဓာတ်ကိုလူတယောက်ယောက်ကတဆင့်ပြန်ပို့ပေးမယ်လို့ဟလီမာပြောခဲ့တာလက်ဆက်တော်ကိုရည်ရွယ်တာပဲဟလီမာအခုမှတဖြည်းဖြည်းသဘောပေါက်မိတယ်ကိုကံရစာဟလီမာဘာလို့သဘောပေါက်လဲဆိုတာကိုသိပါတယ်ဒါဆိုရင်ပြောလေကိုပလိမင်းကြီးကဆော်ဒါငတက်ပြားကိုမမိမိအောင်ဖမ်းပေးရမယ်လို့ပြောတယ်ဆော်ဒါငတက်ပြားလည်းကို့ကိုတောင်းဝင်ပေးထားမှသိပုံရတယ်။သူ့ရဲ့ပြေလန်းကိုအိန္ဒိယမြန်မာနယ်ဇက်တိပြခဲ့တာအဓိပ္ပာယ်ရှိတယ်။ဘလို့အဓိပ္ပာယ်လဲ။ဒီလိုလေဒီဓာတ်နှချောင်းကိုလည်းတည်ယူလာဖို့လမ်းကြောင်းတင်သွားတယ်။ဟုတ်တယ်။ဟလီမာလည်းအဲ့လိုပဲစဉ်းစားမိတယ်။ဒါငတက်ပြားညံပေါ့။ဒါပေမဲ့ကိုကံရစာကူညီရမှမပြီးဆုံးသေးဘူးနော်။ကိုသိပါတယ်အစအဆုံးကူညီပါမယ်လို့ကတိပေးထားပြီးပြီပဲကိုအတွက်အန်ဒီရဆိုတာမဆန်းပါဘူးဟလီမာမျက်နှာဖြူတွေကကိုတို့အယူသေးခံကားလို့ထင်တယ်ပြီးတော့ယာချစ်ရဲ့လူတွေလို့လည်းယူဆပြီးယာချစ်ပမာလဲလို့မေးတယ်ယာချစ်ပမာလဲတဲ့ဟလာအခုထက်ထိယာချစ်ကိုမေးနေကြဆဲပဲလားသူတို့ရဲ့အသက်ဆယ်ကပိတ်ဆက်ပြီးတာတော့မသိစေရဘူးဟလီမာကိုပြောစရာရှိတယ်ပြောလေကိုကံရစာပါလေကိုဟာယာချစ်ဆိုတဲ့လူကိုအိမ်မက်မက်တဲ့အိမ်မက်ထဲမှာစကားလဲပြောရတယ်သူကအိမ်မက်ထဲမှာဒီတောင်နေရာမှန်ကိုရောက်အောင်ပြန်ပို့ခိုင်းတယ်ပြီးတော့နောက်ထပ်ဓာတ်ချောင်းရှိသေးတယ်ဆိုတော့ပြောပြတယ်ဟုတ်လားအိမ်မက်တော်တော်စမ်းကြဲ့တာပဲနော်သက်ပြောပါအောင်ကိုကံရစာဟလီမာစိတ်ဝင်စားတယ်အိမ်မက်ထဲမှာသူရဲ့ပုံတရံကဘလို့ရှိလဲ။ကံရစာရာချစ်ရဲ့ပုံတရံကိုပြောပြတယ်။ဟုတ်တယ်။ကိုကံရစာပြောတာနဲ့တထရာတည်းပဲ။သိပြီးတော့အံ့ဩစရာကောင်းတယ်။ရာချစ်ကိုကိုကံရစာမမြင်ဘူးပဲနဲ့အိမ်မက်ထဲမှာမတားတထရာတည်းတူတယ်။ဒါကလည်းစမ်းကြဲ့မှုတစ်ခုပေါ့။တခါတလေလူသမန်တွေရဲ့သိဉာဏ်နဲ့ဘလို့မှချင်းပြလို့မရတဲ့အကြောင်းရတွေအများကြီးပဲဟလီမာအဲ့ဒီအကြောင်းလှိုးဝဲနဲ့နေတဲ့အကြောင်းရတွေဟာကံပီးယားဆန်းဆန်းဖြစ်ပေါ်လာခဲ့ကြတာဟိုကိုမကြည့်စမ်းဘာလဲဟလီမာဒါနှချောင်းရဲ့အရှိတ်ပဲဘလို့မြန်ဖြစ်ပြီးဒါနှချောင်းကရောက်လာတာလဲအလင်းရောင်အားနေသွားလို့အရာဝတ္ထုတစ်ခုခုအရှိတ်ထိုးနေတာဖြစ်မယ်ဒီလိုပဲဖြစ်တတ်တာပဲလေမဟုတ်ဘူးတသေးချာချာကြည့်ဒါကဓာတ်နှချောင်းနဲ့တိတ်တူတယ်
ဟလီမာကြောက်တတ်သူမဟုတ်တော့လဲအံ့ဩစွာပြောလိုက်တယ်။စိတ်လှုပ်ရှားနေတယ်။ကံရစာလက်မောင်းကိုဆုပ်ကင်လိုက်တယ်။ဟလီမာမေးစရာရှိတယ်။ဒီသားနှစ်ချောင်းရဲ့လှုပ်ဝဲချုပ်သီလား။ဟင်အင်းဒီသားမှာလှုပ်ဝဲချက်ရှိတယ်ဟလီမာကြည့်မလား။ဟလီမာစိတ်ဝင်စားတယ်ကြည့်ရှင်တယ်။မကြခင်မှာသားနှစ်ချောင်းမိရအောင်မှထင်ရှားစွာပေါ်လာတယ်။ဒီနောက်တရိုးတနေရမှာခလုတ်ကိုဖိလိုက်တော့အဟွားထွက်လာတယ်။တေးစားလေးတစ်ခုဆွဲထုတ်တယ်။မြေပုံညွှန်းလေးပဲ။ဒီသားတွေမှာလှုပ်ဝဲချက်တစ်ခုရှိနေသေးတယ်ဆိုတာကူမသိရတော့တယ်။ကံရစားဘလို့သိခဲ့တာလဲ။မတော်တဆပါ။ကိုထင်ထားတာတော့အဥ္စတွေကိုမြုပ်ထားတဲ့နေရာကိုပြတဲ့မြေပုံပဲ။ဟလီမာဟာလှုပ်ဝဲချက်ကိုခြားတွေ့ခဲ့တဲ့ကံရစားကိုကျေးဇူးတင်မိတယ်။ဟလီမာတော့အဲ့တော့လေ။မအိပ်ရှင်သေးပါဘူးရှင်။ကံရစားတော်လန့်ခရီးအတိုင်းညင်းကိုနှင်လာတယ်။ဓာညိနောင်တင်ဆောင်လာတယ်။တင်ဆောင်လာတဲ့လန်တချာကူးချိန်ချက်ချင်းဘာအန်ဒီရဲ့မားတော့မတွေ့ဘူး။မရောက်ဘူးသေးတဲ့ပတ်ဝန်းကျင်မှုသတိတော့ထားရတယ်။ညီပုံညွှန်းကိုတော့အလှူရလူနီးပါဖြစ်နေပြီ။တော်လန်တိုင်းပေမဲ့မြေကားညီညာတဲ့လူသွားလူလာများတဲ့လမ်းလို့သိမိတယ်။ငါ့ကိုမတော်တဆတွေ့သွားနိုင်တယ်။တခြားလမ်းသွားမယ်။ကံရစာနာထဲမှာမြင်းခွတန်တွေကြားရတယ်။သူ့လမ်းသူသွားတာလား။ငါနာဝလိုက်လာတာလား။ညင်းကိုတနေရာရွှေ့ထားပြီးလွန်စွာကြီးမားတဲ့တပင့်တပင်ရဲ့ဘေးမှာသူရှောင်းနေတယ်။မြင်းခွတန်တွေကတကယ်ပဲသူ့ဘုတ်လာနေတာ။ဘသူတွေလဲသူ့လန်သူသွားတာလားငါနောက်လိုက်လာတာလားတတိထာမှာပဲထိန်လန်ကြောင်းယွန့်ချင်းစိုးရင်တော့ကရောက်ခြင်းတွေအုံနောက်ထဲကိုဘယ်တော့မှအဝေမခံဘူးဂျန်သူနဲ့ရန်ဆန်ရတဲ့အခါမှာကိုကတပန်းတနေရမယ်ပြတ်နှစ်ခုရိတ်ခဏန်းရောက်လာတယ်နှွေချိုးမြောက်ကိုဆွဲပြီးတော့ရောက်လာတာကံရစာထင်းတဲ့တိုင်ပဲဒီလူတွေကငါးနောက်လိုက်လာတဲ့လူတွေပဲမြင်းတွေကြီးပဲလှုပ်ပြီးငါ့ကိုတိုက်ခိုက်ဖို့ချန်နေခဲ့တာ哦အယူသီးခိုင်းသားတွေကံရစာတိုက်ပွဲပေါင်းများစွာကိုထုတ်ဖို့တယ်ဂျန်သူနဲ့ရန်ဆိုင်တွေ့လို့တည်တွင်းထက်ကအချင်းချင်းလွမြောက်ခဲ့ပူတယ်ကံရစာမှခြောင်ရင်တန်ရင်ပြန်လဲခုခံတိုက်ခိုက်တယ်ဒါကြောင့်ခေါင်းဆွနဲ့လူလက်မောင်းကိုတွတ်မိသွားတယ်နှွေချိုးမှနေပြီးအောက်ပြုတ်ကြတယ်နောက်တယောက်ကကံရစာကြောထက်မှဒါအိတ်ကိုဆွဲယူပြီးကံရစာထိုလူကိုခေါင်းငုပ်ပြီးတော့တိုက်ခိုက်တော့ဒါချက်ပေါင်ထိသွားတယ်။သူလည်းနှွယ်ကျွမ်းလှုပ်ပြီးအောက်ပြုတ်ကြတယ်။ထို့စဉ်တတရားမြောက်ခေါင်းစွန်းတဲ့လူကကံရစာမထင်မှတ်သောနေရာမှာထပြီးတော့ဓမြောင်နဲ့ပေါက်ဖို့ကြံတယ်။ရှေ့ခဏန်းလူတယောက်ခုန်ဝင်ပြီးထိုလူဘေးကိုကန်ထဲလိုက်တယ်။အော်တန်ကြလို့ကံရစာလှည့်ကြည့်တော့တိုက်ခိုက်ပြီးခုန်ထွက်သွားသူတယောက်တွေ့ရတယ်။တခြားမဟုတ်ဘူးစောတာငတက်ပြာ။ဟုတ်ပါတယ်။သူပဲငါမျက်စိမမားနိုင်ဘူး။ကံရစာမြင်းလိမ့်မာကြီးနဲ့တဟုန်တို့ခရီးနှင်ခဲ့တယ်။တနေရာရောက်တော့မြင်းကိုသူအနာပေးတယ်။ဆော့ဆော့ငါ့ကိုတိုက်ခိုက်တဲ့လူတွေကအယူသီးခိုင်းသားတွေဖြစ်မယ်။သူတို့ကစကားမပြောဘဲငါစီမှာပါလာတဲ့တောင်လူရှူတယ်။ငါဒီလန်းလာတာကိုသူတို့ကဘလို့သိလဲ။ငါကိုဝင်ကယ်လိုက်တာစောတာငတက်ပြပဲ။သူမသူစစ်ပါ။သူကဘယ်ဟာဘလို့ဒီကိုရောက်လာတာလဲ။မတော်တဆလားတိုက်ဆိုင်မှုလား။ဒါပေမဲ့အယူသီးခိုင်းတွေကဘယ်နှခိုင်းရှိနေမှမသိဘူး။ငါနောက်လိုက်နေကြတာပျော်ကားတခုခုကြောက်သိသွားခဲ့တာ။ပေါ့ကြမှုတော့ရှိမှာ။ငါတရိထာမဖြစ်တော့မယ်။ငါဒီမြေပုံကြီးကိုတွေ့သုံးမယ်မြေပုံနှစ်ခုရှင်ပြီးအရေးကြီးတဲ့နေရာတွေကိုစိတ်ထဲမှာအလှူရတဲ့အထိကြက်မှတ်တယ်ဒီနောက်မြင်းကိုဆန်းချောင်းမှရေတိုက်တယ်ကံရစာဆက်ခဏဖြစ်သွားတယ်မျက်နှာဖြူတွေလားအယူသီးကမ်းရလားဘာပဲဖြစ်ဖြစ်ငါသွားမယ့်နေရာကိုသူတို့သိလို့မဖြစ်ဘူးကဲသားကြီးရေဂျန်သူတွေလားဘာလာတော့မသိဘူးအတန်မပေးနဲ့တို့ကြရန်သူတို့ရဒီဘက်ကိုအနှက်ခံမိသွားမယ်။ဒီကနေပြီးတော့အမြန်ဆုံးလစ်ကြစို့။ခဏကြမှာ။ပ
旁边有面积呀，人像表皮可以奶奶，刚要在托尼亚家脱大蛋呢，你是超高呢，留的是托尼亚小拉嘞。提刚的那脱大蛋，阿面来着，不做妈妈吃么的两个，多长的嘛，刚要在对呀嘞，人碰你的，切好人机，叫小人下面是二马婆跟人婆拉嘞。叫那东里面的牛羊叫东里面哦，我叫阿刚来看他嘞。千里亚到人家设备看见没皮皮，木雷木高不嘛是嘛，也是得送呗。都你那心比着少拉嘞，俺爹苏拉没表奶不，而且没有家要奶的。阿到里少拉比嘛，爸爸妈照顾只有，没听没白对呀嘞，路途也要没对呀不。但是这话说的都白是嘞，免过了。这边是阿妈查给比照顾只有人来嘞，古话的家呢，这话的家伊，不过他去看看你设备，都人呢打来通知嘞，他看你等这一一波来嘞，得到得啥半多嘞，古还古这里呢，得人情问来嘞，都古还有得人情问来嘞。他把我估计被买车买得到那个慢慢他嘞，他连找对看他嘞，过年嘛，照片吃别人过给他嘞，贸易单里的车连样不够晓得你呀，贸易单里的车连不够晓得你呀，连样话被爱晓得他嘞，你妈的古某婆家没记得，连样的是外面的这个跑比家要来嘞。他把我领养亚细西部的门盆里他啦，古泰古特里内设备少拉给了小弟对亚的亚教，竟然东林人看送米的，都为了新家的有土谷，把教吃些么面亚来苏达身上米亚不，阿苦罗不好跟人家拉的路波拉达，么面奶的一滴白的古内飘他达么偏奶不，咖喱那边买小土呗。干亚萨德罗亚尤萨通常是拉苗地的，印第安人干嘛秘密都等下乖乖母的西边干破家的，初时嘛干亚萨叫来谁多的，咖喱那片马古都没几百米的南片多的，你那个那边没江米的，你那么表内面龙对古巴那片路没下步，没多耶苏那多到边的面龙对个等来这么干一年的，没多耶。每一段时间都要留下来的，每段路路留下来的，一段个的片片看来的，后面龙都要一些什么段呗？咖喱那片不能他妈生在拉到没喊的，多大那的古龙显然留下你的，都是平度呀，每面那的都得问比着，路路你家的，咖喱们没着，真好还想都没好吧？别人的也得苦苦找的，你阿哥找来给钱批吧嘞，真好姑娘吧。干亚山那娃地多苏米的，咖喱们没人的偏嘛，老乡们对是真多嘞，都你阿妈白洗的，干亚山俺二亲娘抓着偏米大呗。咖喱那偏嘛，木兰你阿妈的人抓洗的，都问来给生意大没，初见。干亚萨一龙生娃姑娘是个小多嘞，一些都哭天下留下你的，但那了一些，干亚萨的下十几年生嘛，一些也比较乖多嘞。土生母猪也都哭比都哭小要拉嘞，俺的也都哭哭都要拉没那没拉，所以让他农民用得到来晒的嘛，露露天内没的。土生照顾他嘛。阿毛爷的裤加要拉嘞，裤袜马德兰的裤小拉比被改下来的。干亚萨来见面的，都面龙骨都没用进内部，这个龙阿毛爷面对碰乱的都得要。阿宝板骨不拉进他背面，阿板骨着能挨板皮里不他嘞。阿爷敲背开面壁，看那裤袜穿进大马嘞，来人得到几宝马进马嘞，靠用的裤袜洗嘞。包养要拿的那不是几啊便宜的，蹦蹦的人，路的要那倒么多，路的不进那多的，那才买一点只有干他的。土路几啊干亚萨过的吃大几的，为了咖喱那边嘛小土汤锅打蔬菜几来的，
ကံရစာရက်ကိုကရှုပ်တရက်နှစ်ပူတလို့တွန့်လှုပ်ပြီးမှညင်သက်သွားတယ်။တရက်ယောက်ကဝင်ပြီးတိုက်လိုက်သလိုခံစားရတယ်။သူကတနက်လည်းမထုတ်၊တမြန်ကိုလည်းမထုတ်၊သူ့လက်နှစ်ဖက်စလုံးကကြောပြင်းကိုနောက်ပြန်ပြီးရောက်သွားတယ်။ဓာတ်နှစ်လက်ထည့်ထားတဲ့အဝတ်ထုပ်ကိုလက်နောက်ပြန်ဆွဲယူတယ်။အဝတ်စကိုလှည့်မြန်စွာဖြည့်လိုက်တာနဲ့ဓာတ်နှစ်လက်သူ့လက်ထဲကိုအလိုလိုရှောက်လာတယ်။လာစံမင်းရဘသူကိုအနှောက်ချက်ပေးအောင်မှလဲကံရစာတန်ပင်ကိုယ်တန်မဟုတ်တလို့အနှဲငယ်မှသွားတယ်ခုဝမှရှင်းနေတဲ့လူကြီးကပစိန်ကြီးကိုကိုင်းမြောက်ပြီးမေတော်ရုတ်ထုစီကိုပြေးဝင်သွားတယ်သူရဲ့နှော်ဝါဝန်းကောင်းတန်ကြီးပေးပြီးတော့ပြေးဝင်လာနတ်ကျော်တန်ကြီးကြာရသူရဲ့ကြော်တဲ့ကိုစိတ်ပြီးတက်သွားလောက်တယ်ကံရစာထိုလူကြီးရဲ့ရှင်းမနေပြီးဓာတ်နှက်လက်ကိုဝှေ့ရန်တိုက်ခိုက်တယ်။ကံရစာစီးပြီးတိုက်ခိုက်လို့ဒေါသထွက်သွားဟန်တူတယ်။လက်ထဲမှာရဲရင်ကြီးနဲ့ကံရစာကိုခုတ်ချလိုက်တယ်။ကံရစာဘေးကိုခုံချောင်ပြီးထွက်သွားတယ်။လူကြီးလည်းမေတော်ရုပ်ထုစီကိုသာတွားဖို့အားထုတ်တယ်။ကံရစာခွင့်မပြုဘူး။ဓာတ်နှက်လက်နဲ့ခုံဝင်ပြီးတိုက်ခိုက်တယ်။ဓာတ်ချက်တစ်ချက်တစ်ချက်ကထိုလူကြီးရဲ့လက်ပင်ကိုသွတ်သွားထိတယ်။လူကြီးကဝင်ခုတ်တယ်မထီဘူးပို့ပြီးဒေါသထွက်လာတယ်မျက်နှာညိလာတယ်ပါးစပ်ပို့ပြီးတော့ပြဲလာပြီးတရေတွေကတမျှမျှစီးကျလာတယ်အဆွမ်းနှစ်ခုနဲ့ကြီးမားတဲ့သွားတွေကလည်းထင်းသားပေါ်နေတယ်ထိတ်လန့်သူကပို့ပြီးထိတ်လန့်အောင်ခြောက်မယ်တကယ်တော့ကံရစာရင်ဆန်ရသူကလူပလူကြီးပဲဓာတ်ချက်တွေကဘလူကြီးရဲ့ကိုဘကိုကြားရောက်ပြီမဲ့သွေးတစက်မထွက်ဘူးဘလူကြီးကကြမ်းတမ်းနဲ့အင်းအားကြီးမာတယ်။ကံရစာကိုအတင်းဖိနှိပ်တိုက်ခိုက်တယ်။ကံရစာကြမ်းကြမ်းခံပြီးပြန်လဲတိုက်ခိုက်နေရင်ကမှနောက်ကိုတဖြည်းဖြည်းဆုံးမိတယ်။မေတော်ရုတ်ထုနဲ့ပိုးပြီးနှီးကပ်လာပြီးဘလူကြီးကမေတော်ရုတ်ထုကိုဖျက်ဆီးဖို့ကြိုးစားနေသူပဲ။လူဘလူကြီးတစ်ချက်ကျုံဝအော်ပြီးတော့ခြေရင်းနဲ့ခုတ်ချတယ်။ကံရစာပဲလက်မတားတစ်ချောင်းလွင့်သွားတယ်။ကျဲတင်ရဓာဘော့ကိုကြာရောက်လာခြင်းပဲအဲ့ဒီချိန်မှာကံရစာမေတော်ရုတ်ထုနဲ့ကြောက်ကနေပြီကံရစာကိုယ်ရဲ့ကြီးရကြီးမားတဲ့ခွန်အားသစ်တွေအလိုလိုဝင်ရောက်လာတယ်လူဘလူကြီးလက်မရဲတင်ကြီးမြှောက်တက်သွားပြီးကံရစာကိုခုတ်ချလိုက်စင်မှာမေတော်ရုတ်ထုတိရှိရပလင်ကိုကြောမိပြီးချစ်အဆုံနဲ့ရှင်ဝါကိုဆောက်ကန်လိုက်တယ်ဘလူကြီးလွင့်သွားတယ်ကံရစာလွတ်နေသောလက်တစ်ဖက်ကိုလိုလိုမြှောက်မိလိုက်ရင်ကာလီနတ်ပြမာရဲ့တခုတော်လက်မသုံးကမိန်ကြီးကိုအလိုလိုဆွဲယူမိသွားတယ်။လူကြီးကကံရစာထံပြေးဝင်လာစင်မှာမှန်ကန်ထားတဲ့လက်ကိုခေါင်းနောက်ကိုလွှဲယူပြီးအချင်းယူပြစ်ထည့်လိုက်တယ်။မိန်ကြီးကဘလူကြီးရဲ့ခန္ဓာကိုယ်ထဲဝင်သွားတယ်။နာကျင်စွာအော်တန်ကြီးပေါ်လာပြီးခြာကနန်းလှည့်ပြီးတော့ကူပြင်ဘက်ကိုထွက်ပြေးသွားတယ်။ကံရစာအောက်မှကျနေသောဓာတ်ကိုကောက်ယူလိုက်တယ်။ဓာတ်နဲ့လက်ကိုပေါင်းပြီးအဝတ်နဲ့ပတ်လို့ကျော်ပေါ်အိတ်တဲထဲလိုက်တယ်။ဘလူးကြီးကဘယ်နေရာကိုရောက်လာပြီးဘယ်ရက်ကိုပြန်သွားမှမသိတော့ဘူး။ဒီရက်တွေသားမှာမိမိတို့ယုံကြည်ကိုးကွယ်မှုအသီးသီးရှိတယ်။မိမိတို့ယုံကြည်မှုနဲ့နတ်ဖယားများနတ်ဖယားမတွေကိုကိုးကွယ်ကြတယ်။အခုဘလူးကြီးကကာလီမေတော်နတ်ကုံကိုလာရောက်ဖျက်ဆီးတာအမှန်ပဲ။အတိုက်အခံတရရောက်ကဆစ်လွတ်တာလား။ဒါမှမဟုတ်မကောင်းဆိုးဝါးတကောင်ပဲလားဆိုတာတော့မသိနိုင်ဘူး။စဉ်းစားမိလေထူးဆန်းလေးလေးပဲကံရစာမှာကာလီမန်မေတော်နတ်ကုံသို့နတ်ဖယားမကူဟာထွက်လာခဲ့လျက်လမ်းမှာအနောက်ချက်မတွေ့ဘူးသူဟာမြေပုံညွန်တိုင်းလာခဲ့ခြင်းမဟုတ်ဘူးအယူသည်ကိန်းသားတွေရန်ကိုခြောင်ကွင်းပြီးတခြားသောလမ်းကဖြစ်လာတာတခြားသောလမ်းဆုတ်ဒီမှာမထင်မှတ်ပဲကာလီမန်မေတော်စံပြော်ရနတ်ကုံဟောင်းကြီးနဲ့တွေ့ဆုံဖို့ဖန်တီးလာခဲ့ခြင်းပဲလမ်းမှာမြင်းကိုအနာပေးလိုက်ခရီးဆက်လိုက်နဲ့မကြခင်မှာမြစ်တစ်ခုရဲ့ပေကိုရောက်လာတယ်။ဒါပါမြစ်လေ။ကံရစာတွင်တွင်စီးစင်းနေတဲ့မြစ်ကိုတွေ့တော့အံ့ဩသွားတယ်။ဒါကင်းကမြစ်ပဲလူလေး။အတန်တတန်မထင်မှတ်ပဲပေါ်လာတယ်။သူ့စိတ်ကူအတွေ့ကိုတရရောက်ကဝင်ပြေးလိုက်ခြင်းပဲ။သူလှဲ့ကြည့်တော့သင်္ကန်းသက်ဖွယ်အဝါရောက်အင်ကြီးချင်နဲ့ဒူရီကိုဝှထားသူကိုတွေ့ရတယ်။ကောင်းထက်စပင်တွေကကြီးညော့ထထနဲ့လက်ခွေပြီးခုတ်ပေါ်မှာဝဲကြနေတယ်။အိုမင်းရင်းညော့ခြင်းအသွင်ကိုစောင့်နေပါတော့လေ
ရှင်းချက်မှုဆက်ရက်နှုတ်ပြခြင်းဉာဏ်ပညာကြီးမားမှုနဲ့အရာရာပေါ်နားလည်မှုများကိုမျက်နှာပေါ်ဝဲတွေ့ရတယ်။နေပင်မှာကြီးမားတဲ့ပတိကြီးတကုံဆွဲထားတယ်။စာတို့ကြီးဆိုတာသိရတယ်။မြင်းပေါ်ကဆင်းပြီးလက်အုပ်ချီပြီးတော့အယူသေးပေးလိုက်တယ်။ကျွန်တော်ခရီးသွားပါပါပါ။လူလေးဖြတ်တန်းလာခဲ့ရတဲ့ခရီးဟာမပြောပါတော့ဘူး။ဒါပေမဲ့အတွေ့အကြုံကတော့များတယ်။မင်းဟာသူတပါအကျိုးကိုဆောင်ရွက်ဖို့လာခဲ့တယ်မဟုတ်ဘူးလားမှန်ပါတယ်ပါပါလူလေးဟာပရဟိတအကျိုးတွေဆောင်ရွက်ဖို့လာသူဆိုတော့စိတ်ထားမြင့်မြတ်သူဖြစ်တယ်ကိုကျိုးစွန့်ပြီးသားဖြစ်တယ်ယောက်ျားကောင်းပြီးပြီးယုံကြည်မှုအပြည့်နဲ့စွန့်စားဖောက်ထွက်ရင်လူရခရီးကိုရောက်မှာအောင်မြင်မှာပါပါပါအခုလိုမင်္ဂလာစကားချီးမြှင့်တဲ့အတွက်ဝမ်းသာပါတယ်ကဲလူလေးပင်ပန်းလာတယ်ဂင်းကံမြက်ထဲဆင်းပြီးရေချိုးဒီမြေရေကသုံးဆွဲသူတွေအတွက်တက်ရှိရာအနာမဲကြောင့်ဖြစ်စေတဲ့အညစ်အကြေးမှန်သမျှကင်းစင်စေတဲ့ရေချိုးပြီးရင်ခုနှစ်ယောက်လာခဲ့ပါသူရေချိုးတယ်ခန္ဓာကိုယ်ရေနဲ့ထိတွေ့စေလိုက်တာနဲ့တကူလုံးလန်းဆန်းသွားတယ်အဝိဇ္ဇာမြတ်တစ်တဆုံလဲပြီးခက်လန်လန်ကြောက်ကူလေးစီကိုသွားတယ်ဒီမှာထိုင်ပါညဘက်မှာသမောတီတရက်တီစပြစ်တီများထထားတဲ့ကျဲလင်ပန်းကြီးကိုချက်ထားတယ်။တရက်တီပေါ်ချိန်မဟုတ်လို့တရက်တီကိုတွေးတော့သူအံ့ဩတယ်။စာနေလောက်ရောပေါ်စားပါဒီမှာပဲသီးမဆူအချိန်မရွေးရတယ်သီးတယ်။အချိန်မဟုတ်ပေမဲ့ပင်တွေရသီးကြတယ်။ကံရစာရွေးကိုစာတူကြီးကဖြစ်ပြီးလိုက်တယ်။အံ့ဩခြင်းတော့မရှိတော့ပါဘူး။တတော်တီကိုယူစားတော့နောက်ထပ်မစားချင်လောက်အောင်ဆာလောင်မှုတွေပြပြောက်သွားတယ်။ကျေးဇူးတင်ပါတယ်ပပအခုလို့ကျွေးမွေးပြုစုတာပပဒီတော့တောင်တယ်မှာတရားကျင့်ကျင့်အားထုတ်နေတာဘလောက်ကြာပါပြီလဲကြာပြီပေါ့ငါသားပပရဲ့တက်ကဘလောက်ရှိပြီလဲစာဒူကြီးရဲ့စကားကြောင့်ကံရစာအံ့ဩသွားတယ်စာဒူကြီးရဲ့တက်ကနှစ်ပေါင်း3000နီးပါးရှိခဲ့ပြီပဲဘလို့ကျင်းစင်တွေကိုကျင်းခဲ့လို့အခုလောက်ထိအသက်ရှင်နေတာလေသူတော်စင်ကြီးတွေကစိတ်ပြို့ကိုနူးကျင်းစင်တွေကိုကျင့်ကြံအားထုတ်လို့အသက်ထောင်ချီနေရတာတော့ကြားဖူးတယ်ဒီစာတူးကြီးကအစစ်အမှန်ပဲမိမိကိုလိမ့်ညာပြီးတော့မပြောတတ်ရဒီတစ်ခါတော့ကံရစာရင်တဲ့ခါတွေကိုစာတူးကြီးကမပြေချင်းဘူးဘဘရဲ့တက်ကိုမိမိလို့ခလုတ်ပါမထူးပါဘူးဘဘရဲ့အမိကိုပါသိပြစေငါနာမည်အနန္ဒစွာမီဖြစ်တယ်ကံရစာထမမေတော်စာတူးကြီးကလည်းမေးသမျှဖြေတယ်သူကဆပြီးတော့မေးကိုမထုတ်ဘူးသူ့မြင်ကြီးမတွေ့တော့မေးမိရင်လည်းအာနာတယ်ညင်းဖိုးကမပူပါနဲ့သူလည်းလန်ခီတစ်ချောင်းလုံးပင်ပန်းလာခဲ့တယ်လူတွေလိုပဲစိတ်ပင်ပန်းကိုပင်ပန်းဖြစ်ခဲ့မှာပေါ့အာဟာရကိုမှီဝဲပြီးကောင်းမွန်စွာအနားယူနေပါတယ်မကြခင်မှာအမောင်ကြလာတယ်ကူထဲမှာစုပုံထားတဲ့ထင်းပုံလေးတည်းရမိတော်တစ်ခုဟာအလိုလျောက်တက်လာတယ်ထင်းများကိုမိဆွဲပြီးတောက်လောင်လာတယ်မိပုံလေးတစ်ပုံဖြစ်သွားတယ်ပြင်ဆက်လက်ပြညာတစ်ခုကိုကြည့်လိုက်ရသလိုခံစားတွေးရှိမှုတွေရထူးဆန်းတာပဲကူထဲမှာအလင်းရောင်ကပြန့်ကျက်လာတယ်စာရူကြီးအနန္တစွာမီးရမျက်လွှာချပြီးထိုင်နေရမှမြစ်ထဲကိုလှမ်းကြည့်လိုက်ပါလူလေးပမာမြစ်ထဲမှာမိရောင်တွေကလှုပ်ရှားနေတယ်ရှင်းပြပါဦးဂင်ကမြစ်ကိုပူဇော်တဲ့အနေနဲ့စင်မီမျောနေတာပမလာတွေမျောနေကြတာဘာလို့ဒီလိုပူဇော်ကြတာလဲပပာဂင်ကမြစ်ကလူတွေကိုအကျိုးပြုတယ်လူရခရီးကိုရောက်အောင်ကြောပိုးသက်ဆောင်တယ်ခဝတဲ့တွေကိုလှုပ်ပေးတယ်ချိုးရည်သုံးရည်ပေးတယ်လူတွေပေါ်ယောဂပရားတယောက်မှုကိုတားဆီးတယ်ကျွန်တော်သွားကြည့်လို့ရလားပပသွားကြည့်နိုင်ပါတယ်ပြီးတော့ဒီနေရာကိုအရောက်ပြန်လာခဲ့ပေါ့ကံရစာစာတူးကြီးကိုလှုပ်ချီချိုသေးပေးပြီးကြောက်ခုတရားထွက်လာတယ်စစောဝဒီနေရာမှာလူသူအရေးရောက်မတွေ့ပါဘူးအခုဘုရားဘလို့ရောက်လာတာလဲလမင်းကြီးကထထိန်သာနေတယ်တနေရာမှာကပြင်းမှတ်တိုင်ကိုတွေ့ရတယ်က
ခင်ကပါလာမျိုးတဲ့ဒီနမဲကိုငါတခါမှမကြားဘူးပါလားငါလဲအိန္ဒိယမှာတော်တော်လေးနှက်ဆက်ခဲ့ပါတယ်ခင်ကပါလာဆိုတဲ့မြို့အကြောင်းကိုဘသူမှလည်းမပြောဘူးခဲ့ကြဘူးချစ်ဟောင်မြို့တစ်မြို့ဖြစ်နေမလားပဲကံရစာမှာကိုမျက်လုံးကိုမယုံကြည်နိုင်ဖြစ်သွားတယ်စာဒူကြီးရဲ့ကူကထွက်လိုက်တာနဲ့ခင်ကပါလာမျိုးကိုချက်ချင်းလူလူရောက်လာတာကိုလဲသူအံ့ဩတယ်ဘလို့မှလည်းဆက်ဆက်လို့မရဘူးခင်ကပါလာဆိုတာခင်ကမျိုးကိုဆောက်ချောက်တယ်လို့သိပေရတယ်ခင်ကမျိုးကိုဆောက်ချောက်တဲ့မျိုးကံရစာဒါနှစ်လက်ထည့်ထားတဲ့ကြောပေါ်အိတ်ကိုကြောပေါ်ကမချဘူးခရူတဆိုင်ဆောက်ချောက်ထားတယ်သူမြက်ကံပေတစ်ချောင်းရှောက်လာခဲ့စင်မှာဘသူအားမှဂယုဆိုင်ကြည့်မနေဘူးယောက်ျားမိန်းမကလေးအစမီးမျောပတ်မျောတဲ့လုပ်ကိုသာလုပ်ကြတယ်ချင်းလဲစင်မီကွဲမျောချင်လို့လားပတ်မျောချင်လို့လားဒီမှာယူပါအမမထင်ပေါ်လာတဲ့တန်နဲ့တူတူအနားကိုကလာတဲ့မင်းကလေးကြောင့်လှဲ့ကြည့်တော့စင်မီရောင်လာရအောင်မှသူတွေ့ရတဲ့မင်းကလေးကိုကြည့်ပြီးသူအံ့ဩရတယ်ဟလီမာကံရစာနှုတ်ကထိုအမီကိုခေါ်လိုက်မိတယ်တကယ်ပဲဟလီမာနဲ့တထရတဲ့တူတယ်မိန်းကလေးကသူ့ကိုပြုံးပြုံးလေးကြည့်ပြီးဟလီမာဟုတ်လားဟုတ်တယ်လေမင်းဟလီမာမဟုတ်ဘူးလားဘလို့လုပ်ပြီးတော့ဒီကိုရောက်နေတာလဲကျမဟလီမာဆိုတာတော့မှန်ပါတယ်ဒါပေမဲ့ရှင့်ကိုတော့ကျမအခုမှမြင်ဘူးတာဟုတ်ပါမလားမင်းဟာငါတီးတဲ့ဟလီမာနဲ့မျက်နှာအစာအလုံးတူညီတယ်။ဟိုဒီနှာခေါင်းထည့်ရမျက်နှာလေးကအစာပဲ။ဒါမှမဟုတ်အမွှာညီမတွေမြန်လား။ကျမတူဒီတော့တမီမွေးချင်းမရှိပါဘူးချင်တော်တော့ရှုံ။မင်းချင်းပြလို့သာနားလည်လိုက်တယ်။မင်းဟာဟလီမာရဲ့ကိုဘွားလို့ထင်ရလောက်အောင်တူလွန်းလှပါတယ်။ချင်းအုံနှောချောက်ခံပြီးစဉ်းစားမနေပါနဲ့။ရော့ဒီမှာစီမီခွက်လေးတွေချင်းရင်မှမျောချင်းရင်မျောပေါ့စီမီကွက်လေးများရေထဲမျောသွားတာကိုကြည့်ကောင်းကောင်းနဲ့ကြည့်မိတယ်တတိယသွားပြီးအနောက်ကိုလှည့်ကြည့်မိတော့မင်းကလေးကမရှိတော့ဘူးဟလီမာနဲ့တူတဲ့မင်းကလေးကပျောက်သွားပြီဘယ်ရောက်သွားလဲကံရစာလူတွေကြားထဲမှာသူမကိုလိုက်ရှာမိတယ်ဘယ်ရောက်သွားပါလိမ့်ထိုစဉ်လူစုစုကြတဲ့မှာအရှိတရငါကူကတိုးဝင်လာတဲ့ကံရစာဘလို့မှမထင်မှတ်မိတဲ့သူတွေအယူသီးခိုင်းသားတွေငါနောက်လိုက်လာပါလားကံရစာလူအုပ်ကြတဲ့ကတိုးထွက်လာတယ်ကံရစာသွားတော့အယူသီးခိုင်းသားတွေတွေ့သွားတယ်ဟိုမှာပြေးပြီလိုက်ကြလိုက်ကြသူတို့ကဓာမြဆွဲကင်ပြီးကံရစာနောက်လိုက်သွားတယ်ဒါပေမဲ့ကံရစာလူတွေကြားထဲပျောက်သွားတယ်။ထူးခြားစွာပျောက်သွားတာ။ဘလို့ခြားရမှန်းတောင်မသိဘူး။လူတွေကတော့ခေါင်းစွန်းနဲ့များဖြတ်သွားဖြစ်လာလုံနာကိုသတိမထားမိကြသလိုဂယုမဆိုင်ကြသလိုကိုယ်လံကိုသွားနေတယ်။ခင်ကမြေဖက်စီကိုသွားနေကြတယ်။အဲ့ဒီချိန်မှာကံရစာအင်ဂျိုအင်ဂျာရှောင်းနေတယ်။ခြံသူတွေကိုခြုံခြားပြေးလွှားနေရတယ်။အိမ်တွေကလည်းသူမြင်ဖူးနေကြအိမ်တွေလိုမဟုတ်ဘူးအုတ်ကြောင်နိနေတွေနဲ့ဆောက်လုပ်ထားတယ်ညစ်မာပြီးတော့ရိုသားတဲ့ပုံတွေနဲ့ခြေဆန်တယ်အနောက်မှလိုက်လာတဲ့ခြေတံတွေကိုကြားရတယ်ခြံသူတွေကအနံ့ခံကောင်းတဲ့ခွေးများဘက်မှကံရစာကိုအနံ့ခံမိသွားပြီအိမ်တကားတွေကိုအလုံးပိတ်ထားတယ်တိမ်တလေတကားဖွင့်ထားခြင်းမရှိပဲလူများဟာခင်ခန့်မြေပူစော်ပွဲသွားနေကြတဲ့အလားပဲခြေတံနဲ့တူတူကျန်သူတယောက်လမ်းကြားထဲဝင်လာတယ်။ကံရစာအဆောက်အဦကြီးတစ်ခုရဲ့ဘေးဝဲကြောက်ကပ်ပြီးရှက်လိုက်တယ်။တနက်ကိုမသုံးခါကြားထဲမှတမြောင်စမ်းမိတယ်။ထိုစဉ်မှာကံရစာလက်မကိုတူတယောက်ဆွဲယူလိုက်တယ်။ကံရစာလည်းထိုလူနောက်ကိုရဲရိုက်လိုက်ပါသွားတယ်။တိတ်တိတ်နေအတန်မထွက်နဲ့။မိန်းကလေးတယောက်အတန်အမောင်ရိတ်တဲရဖြစ်ပေါ်လာတယ်။ကံပေါ်မှာခြုံတယ်ခြုံထားတယ်ဘယ်သူဘယ်ဝမ်းမလဲမသိသူ့လက်မောင်ကိုစုပ်ကန်လိုက်တော့လက်ကအားပါတယ်သူရိမ့်ရိမ့်ပြီးပတ်သွားတဲ့အတွက်အံ့ဩရတယ်ကံရစာအချိန်မှရန်ကရှိနေသေးတယ်မိမိကမတက်ခိုက်ပဲခြုံတင်းလို့မရဘူးခြုံတာအကောင်းဆုံးပဲသူ့ကိုဆွဲခေါ်သွားတဲ့မိန်းကလေးနောက်ကိုခြုံကြည့်စွာလိုက်ပါသွားတယ်
တရောင်ခန့်ရှိတဲ့မျက်ခင်ကြီးကိုကြော်ဖြတ်ရတယ်။ထမလွန်တော့ထင်းချူပင့်တွေအောက်ကဖြတ်တန်းရတယ်။တော်တော်လေးသွားပြီးတော့အဆောက်အဦတစ်ခုစီကိုရောက်လာတယ်။ညအခါမှမမေငုတ်တို့ရှိတဲ့ထိုဆောက်ဦးကြီးကဘာကြီးမှလည်းမသိဘူး။မင်းကလေးကကံရစာလက်ကိုမြဲမြံစွာဂိုင်းပြီးအဆောက်ဦးကြီးထဲဆွဲခေါ်သွားတယ်။နှုတ်ကွန်ပြက်ကြီးလားဘာလားတော့မသိဘူး။ပြင်ပကြားရောက်လာတဲ့လာရောင်ကအမိုးအုပ်ကျွများကိုဖောက်ပြီးအခန်းထဲကိုကျဆင်းလာတယ်။ဒါကြောင့်မို့သရံတချို့တွေ့ရတယ်။ရုတ်တရက်တော့ထိုသရံတွေကကြီးမာတဲ့မနုဿလူသားတွေဟုထင်လိုက်မိတယ်။မျက်လုံးတွေရအမောင်တဲမှာကျင့်သာရှာလာတော့သရှိချင်းချာရှိသူတွေမဟုတ်ကြပဲတမဲရုပ်ထူးဖြစ်ကြောင်းသိရတယ်။သီဝနမင်းလက်ရှိမဲတော်ကာလီမန်မဲတော်ရှာမလက္ခဏာဟနုမန်ရုပ်ထူးတွေပြီးတော့မိမိအမိနာမမသိရတဲ့ဖထီကြီးတွေစာဓုကြီးတွေရဲ့ရုပ်ထူးများပဲ။တခြားတခြားသောနတ်ဗျာတွေရဲ့ရုပ်ထူးတွေလည်းရှိတယ်။ရုပ်ထူးများယုံကြည်မှုအလိုက်တိရှာကိုးကွယ်ကြတယ်။နဖျားတွေရဲ့ရုပ်ထုများစေတမန်တွေရဲ့ရုပ်ထုများဖဲနေရမှာအဲ့လောက်ထိစုံလင်သောရုပ်ထုများကိုတစုတဝေတဲ့တနေရာထဲမှာမြင်တွေ့နိုင်မှာမဟုတ်ဘူးဒေတာခန့်တွေကဒီအဆောက်အဦကြီးတဲ့ကိုရောက်ဖူးခဲ့သူတွေရှိလားဟလီမာဒီထဲကိုဘယ်နှခေါက်လောက်ရောက်ဘူးလဲဒီတစ်ခါပဲရောက်ဘူးတဲ့ဘသူမှဒီထဲကိုမဝင်ရဲဘူးမစရိယစိတ်အာခတာစိတ်ကောက်ကျင်တဲ့စိတ်နဲ့သူများပေါ်မှာပြန်ချဖို့လာတဲ့သူတွေဆိုရင်ဟော်ဒီနှစ်ဖျားတွေကကောင်းကောင်းဆုံးမလွှတ်ကြတဲ့ဒါဆိုရင်သူတော်ကောင်းတွေကိုတော့ဘာမှမလုပ်ဘူးပေါ့စိတ်ကောင်းရှိတဲ့သူသူတစ်ပါးပေါ့ကိုကျိုးစွန်းကုညီတက်တဲ့လူတွေကိုနှစ်ဖျားတွေကပြန်ပြီးတော့ကုညီပါတဲ့ကံရစာမင်းကနာမည်ကိုလည်းသိနေတယ်ဟဲ့လားဒါဆိုရင်မင်းဟာဟလီမာစစ်ပေါ့မဟုတ်ပါဘူးလို့ပြောခဲ့ပြီးပြီပဲနေရာတိုင်းမှာပုံတူတရံဆိုတာရှိတတ်တယ်။ကျမဟာချင်းရဲ့ချစ်ကလေးဟလီမာရဲ့ပုံတူတရံတစ်ခုဒါမှမဟုတ်ကိုဘွားတစ်ခုလို့ပဲရှင်းမှတ်ယူချင်ရင်မှတ်ယူပါ။တနေရာရောက်တော့ကံရစာဟလီမာကိုဆက်မသွားစေတော့ပဲချီလန်းတွေးကိုရတန်းစေတယ်။လက်မောင်းနှစ်ဖက်ကိုဆုပ်ကင်ပြီးဟလီမာရဲ့မသေးခွဲတဲ့မျက်နှာကိုစစ်စစ်ကြည့်ပြီးမင်းမဟလီမာရဲ့အငွေသက်တွေရှိတယ်။ဒီအငွေသက်ကိုငါတိတယ်။ငါသူနဲ့တညရင်းရင်းနှင်းနှင်းနေခဲ့ဖူးတယ်။မင်းဟာဟလီမာအစ်စ်ဘာဖြစ်လို့မဖြစ်နိုင်ရမှာလဲ။ပြီးတော့ဟလီမာဟာငါချစ်သူဆိုတာမင်းသိတယ်။တို့ဟာတညထဲနဲ့ချစ်သူတွေဇနီးမောင်နှံတွေလို့ဖြစ်ခဲ့ကြတယ်။ဒီလှုပ်ဝက်ချက်ကိုတို့နှစ်ယောက်ကလွယ်ရင်ဘသူမှမသိကြဘူး။မင်းကသိတယ်။မင်းဟာငါနောက်ကိုလိုက်လာတဲ့ဟလီမာအစ်စ်ပဲမဟုတ်ဘူးလား။ကိုကံရစာရဲ့ကိုထင်တာတွေရှောက်ပြောမနေပါနဲ့ကျမဒီနေရာမှာရှိသင်းရှိထိုင်လို့ရှိနေတာချင်အတွက်ကူညီဖို့ရှိတယ်လို့ပဲမှတ်လိုက်ပါနောက်ထပ်ဘာမှတွေးမနေနဲ့တော့တွေးလဲရှင်ဘာမှသဘောပေါက်မှာမဟုတ်ဘူးကံရစာဟလီမာကိုတစုံတရာပြောမဲ့ပြုစဉ်အဆောက်အဦတွေကိုဝင်လာတော့ခြေတံတွေကိုကြားရတယ်သူတို့လိုက်လာကြပြီသူတို့တိုင်ခွေမှာပုံလိုက်တယ်ရှင်သူတွေအဆောက်အဦတကောက်တွန်းပြီးတော့ဝင်လာတယ်။မောင်ရိပ်ထဲမှာဖြစ်ပေမဲ့သူတို့ရဲ့တရံုံတော့တွေ့ရတယ်။အားလုံးတကောက်ခြေကြီးမြောက်ကင်ထားတယ်။စုစုပေါင်း6ယောက်၊ကံရစာကြောပြင်ထမဒါညီနောင်လက်နောက်ပြန်ဆန်းသက်တယ်။လက်နဲ့မထုတ်ပါနဲ့။သူဒီထဲကိုဝင်သွားတာဖြစ်မယ်။ရှုပ်ထုမြောက်ကိုကြွေချောင်ပြီးနောက်လျှောက်ဝင်လာတယ်။တယောက်စီတယောက်စီရုပ်ထုတွေရှားမှာကွက်ပတ်ပြီးတော့ရှားတယ်။ထိုစဉ်မှာဂျာမားနဲ့လက္ခဏာရုပ်ထုကလှုပ်ရှားသွားတယ်။ဟနုမရုပ်ထုလည်းလှုပ်ရှားသွားတယ်။ရုပ်ထုတွေရဲ့မျက်လုံးကအလင်းရောင်တွေပေါ်လာပြီးပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်တယ်။ရုပ်ထုနှစ်ခုစလုံးလေးညွတ်အသည်သည်မှာမြားတံတွေတချောင်းပြီးတချောင်းထွက်ပေါ်လာတယ်။မြားတံရှင်သူတွေကိုထိမှန်သွားတယ်။ရုပ်ထုရဲ့မျက်လုံးတွေကအလင်းရောင်တလက်လက်နဲ့ချံသူတွေကိုချဖွေတယ်။နှစ်ယောက်တော့သွားပြီ။သုံးယောက်ကြံသေးတယ်။တရားဝါဟနုမန်ရုပ်ထုရှိကဖျက်ချောက်သွားစဉ်ဟနုမန်ရုပ်ထုရဲ့လက်မှကင်ထားတဲ့ဘုသည်တက်တင်းပုတ်ကြီးကရန်သူကောင်းထူချလိုက်တယ်။စကောမှာတက်ပညာနဲ့စီရင်ထားတဲ့ရုပ်ထုတွေဖြစ်ဟန်တူတယ်။ရုပ်ထုများထဲမှာရန်သူမိတ်ဆွေအယုံခံစားမှုများကို
ကျင်စလက်တက်ပညာနဲ့စီရင်ထပ်ထားခဲ့လာမသိဘူး။ကံရစာတို့တော့မတိုက်ခိုက်ဘူး။ခေါင်းစိုးအနက်နဲ့လူများကိုသာရွေးချယ်တိုက်ခိုက်တယ်။ဟလီမာ၊ရုပ်ထုတွေကတကယ်ပဲအသက်ဝင်နေကြတာလား။ကျမလည်းနားမလည်ဘူး။ဒီလိုဖြစ်လာမယ်လို့လည်းမထင်မိဘူး။ဟလီမာတကယ်ပဲမသိတာလား။လှုပ်ဝက်ထားတာလားတော့မပြောတတ်ဘူး။ဒါပေမဲ့လိုက်ရအောင်မှာသူမရဲ့မျက်နှာလေးကပကတိဖြူစင်တန့်ရှင်းနေတယ်။ဟလီမာနဲ့တူတဲ့ဟလီမာတယောက်မိမိနာမှာရှိနေတာတော့အတက်စရာပဲ။ရှာမနဲ့လက္ခဏာမကောင်းသူပဲကောင်းသူကိုကယ်တယ်။သူတို့ကိုးကွယ်ကြသူများယုံကြည်တတ်ဝေမှုအပြည့်ရှိသလိုအကူအထားပြုကြတယ်။ရှာမနဲ့လက္ခဏာရုပ်ထုတို့ရခြေလက်ခေါင်းများရွတ်လျားနေပြီးခြံသူကိုလိုက်လံချခွေနေတယ်။မျက်လုံးတွေကကြည်လင်းသောအလင်းရောင်တွေထွက်နေတယ်။ချန်သူနှစ်ယောက်နောက်ကြောင်ကိုပြန်လှည့်ပြေးကြတယ်။ပြေးကြဟေ၊နတ်ဖယားတွေကတို့တိုက်ခိုက်နေပြီ။အထိတ်တလန့်ပြောပြီးထွက်ပြေးကြတယ်။ဒါပေမဲ့သူတို့ပြေးမလွတ်ဘူး။ဟနုမရုပ်ထုကလေထဲကိုခုန်ပြန်တက်လာပြီးသူနှစ်ယောက်ကိုတန်တင်းပုတ်ကြီးတွေနဲ့တစ်ချက်စီထုချတယ်။ချန်သူတွေဘာမှမတတ်နိုင်ကြတော့ပဲလက်ကျသွားတယ်။ဒီနောက်အဆောက်အဦတစ်ခုလုံးတိတ်ဆိတ်သွားတယ်။ဟလီမာသူ့လက်ကိုဆွဲပြီးခေါ်သွားတယ်။လာယာလန်တိုင်းပဲ။ရှာမလက္ခဏာရုပ်ထုဟနုမန်ရုပ်ထုတွေညင်သက်မြင်ညင်သက်နေတယ်။စစောအဖြစ်ပြတွေရတကယ်ရောဟုတ်ရဲ့လား။ငါပဲအာယုံလွဲမှားခဲ့လားပဲ။ပူပီးအံ့ဩစရာကောင်းတယ်။မြားချက်ထိပ်ပြီးတင်းပုတ်စာမိပြီးလဲကျနေတဲ့ရှင်သူတွေလည်းမရှိတော့ဘူး။ပြင်ပလေးကိုချူချိုင်းပြီးတော့မွန်ကြတာတွေပြေပြောက်သွားတယ်။စောစောကအဖြစ်ပြက်တွေအိမ်မက်မက်ခဲ့တာလားလို့ထင်ရတယ်။ကဲကိုကံရစာရှင်သူတွေလည်းတယောက်မှမရှိတော့ဘူး။ဒီသားနှစ်ချောင်းကိုလူယူမဲ့လူတွေလည်းဒီနေရာကိုနောက်ထပ်လာရဲကြမှာမဟုတ်တော့ဘူး။ဒီနေရာသူတော်စင်တွေနေနေကြတဲ့နေရာဒါကြောင့်မို့လူခေါင်းတွေအတွက်အန်ဒီရဲ့မတက်ရောက်ရလေအောင်အကာအကွယ်ပေးကြပါရစေ။ဒါနဲ့ချောင်းကိစ္စကိုလည်းမင်းသိနေတယ်ဟဟလားဒါဆိုရင်မင်းမသိတာဘာရှိသေးလဲတိတင်းတိထိုက်တာတွေအားလုံးကျမသိတယ်တခြားတော့ဘာမှမသိနိုင်ပါဘူးကဲချင်းပြန်တော့ကိုကဘယ်ကိုပြန်ရမှာလဲဘယ်ကိုပြန်ရမှာလဲဆိုတာချင်းသိပြီးသားပါညနေတော့မယ်အချိန်မဖြုံးပါနဲ့မင်းကရောဒီမှာနေခဲ့မှာလားဒါကျမနေရပဲခင်ကပါလားကျမရဲ့မြို့ဒီမှာပဲနေခဲ့ရမယ်ချင်းသွားတော့ကမကုံကြသေးရင်ပြန်လဲဆုံးအောင်မှာပေါ့ကိုကံရစာဟလီမာသူ့ရဲ့နှစ်ဖူကိုခြေပြားထောက်နှမ်းလိုက်တယ်တန့်စင်သောအနံမူရှင်ထဲမှာနှွေထွေးခြင်းအေးမြခြင်းတွေတော့ခံစားရတယ်ဒီနောက်ဟလီမာသူ့ထံပါပြေးထွက်သွားတယ်ကံရစာဟလီမာမှောင်ရိပ်ထင်မှာပြောက်ွက်သွားခဲ့တဲ့အထိအတန်ကြာရက်ကြီးမိတယ်ဒီနေရာသူတော်စင်တွေနေရတဲ့နေရာဟလီမာပြောခဲ့တဲ့စကားကိုအလိုလိုပြန်လဲကြားရောက်မိတယ်ခင်ကမြက်ကန်နှစ်ဖူးမှာလူတွေရစီကားနေတယ်စီမီကွက်တွေပန်းတွေကိုမျောနေတယ်ခင်ကပါလာမျိုးသူမျိုးသားတွေကခင်ကမြက်ကြီးကျေးဇူးကိုသိတတ်လို့ပူဇော်သမှုပြုတယ်ကံရစာတိတ်မသွားရဘူးကြောက်ခုရှိရကိုပြန်ရောက်လာတယ်ကံရစာတိတ်မသွားလိုက်ရဘူးကြောက်ခုရှိရကိုပြန်ရောက်လာတယ်စာဒူကြီးကမူလနေရာမှာထိုင်မြဲထိုင်ပြီးငြိမ်သက်နေတယ်။တရားချွတ်မှတ်နေတယ်။အနောက်ချက်ဖြစ်မှဆိုလို့ခြေတံကိုလုံခြုံစွာထားပြီးဝင်တော့ပြန်လာပြီလားလူလေး။ဟုတ်ကဲ့ပါပါ။ကျွန်တော်ပြန်လာပါပြီ။လူလေးနောက်ချက်တွေနဲ့တွေ့ခဲ့တယ်မလား။ဟုတ်ကဲ့ပါပါ။မိန်းကလေးတယောက်ကလူလေးကိုအကူအညီပေးတယ်။အန်ဒီယားကလွတ်မြောက်လာတယ်။လူလေးတော့ရလန်ခီးမှဒါတွေကထွက်ပြီးကြုံရမှာပဲ။ဒါပေမဲ့ဘလို့အခက်ခဲတားဆီးပဲရှိရှိအမှန်တရားရန်ဆိုင်ပြီးဖြစ်ချင်းပေးသွားမယ်ကဲကဲအဲ့တော့လူလေးညနေလှပြီစာရူကြီးကကံရစာကိုစကားပြောခွင့်မပေးဘူးညလှချပြီးတော့ညင်သက်သွားတယ်သူအတွက်ညက်ဖြတွေကိုခင်းပေးထားတယ်ဘိုးဘွားချမ်းကိုကောင်းအောင်လုပ်ပေးထားတယ်ပြီးတော့သူကြော့ပိုးထားတဲ့ဓာညင်အောင်အိတ်ကိုဖျက်ပုံချလိုက်တယ်ဒီနောက်အဲ့ရပေါ်မှာကြောက်ခင်းလိုက်တာနဲ့သူနှစ်ချိုက်စွာအိပ်ပြောသွားတယ်။နေအောင်ကြီးကကုရဲကိုဝင်လာတယ်။
ကံရဆိုင်ရဲ့မျက်နှာပေါ်ကိုကြာရောက်လာတော့အိပ်ပြော့ရမှာသူနိုးလာတယ်။အဲ့ရထမထထိုင်လိုက်တယ်။ကြောက်ကူထဲမှာစာတူးကြီးလည်းမရှိကံရစာကူပြင်ဘက်ကိုထွက်ပြီးတော့ရှာဖွေတယ်။စာတူးကြီးလုံးဝမရှိတော့ဘူး။ဘဘာကြီးပဲရောက်သွားလဲ။ခင်းကမြက်ကန်စုပ်ဆင်းလာတယ်။စာတူးကြီးကိုတွေ့လို့တွေ့ညာရှာတယ်။အရေးရောင်တော့မရှိဘူး။ကံရစာမှာခင်းကမြက်ရင်နဲ့မျက်နှာတက်တယ်။အေးမြတော့ရည်ကြီးရဲ့တွေးထီကြောက်တကူလုံးဆန်းဆန်းပေါ်ပါသွားတယ်။ထူးခြားတာမြက်ကန်တစ်ချောင်းမှာလူသူရဲ့ရောင်လုံးဝမရှိဘူး။ကန်းကျိတ်မှာစီမီခွက်တစ်ချို့နဲ့ပန်းမြောက်တွေ့ရတယ်။တဲပြင်းမှာထင်ကျန်ရစ်တဲ့ချီရတွေကိုတွေ့ရတယ်။လူကြီးချီရများနဲ့လူငယ်လူရွယ်မင်းကလေးကလေးချီရသူခီးစပုတ်ပြင်ရတော့မယ်။ကြောက်ကူကြီးစီကိုပြန်ချောက်လာတယ်။သူ့ရဲ့မြင်ကိုကူနဲ့မလှမ်းမကန်းရှိသပင်အောင်မှာတွေ့ရလို့ပဲနေရထွက်လာမှလည်းမသိကြောက်ကူတဲကိုပြန်ဝင်လာပြီးကြောက်ပေါ်အိတ်ကိုကောက်လွယ်မယ်ဖြူတော့ပေရွက်ပေါ်မှာရေးထားတဲ့ပိစာတစ်ချက်တွေ့လိုက်တယ်ဆော့ဆော့ထဲကပိစာရှိတာလားသူဖက်ကြည့်တော့ကိုလုတ်ကိုရဲရဲဝင်းဝင်းဆက်လုတ်ပါပရအကျိုးတွေတောင်းဝင်ယူထားတဲ့အတိုင်းဖြစ်မြအောင်ဆောင်ရွက်ပါယောက်ျားတယောက်ရဲ့တတိနဲ့စွမ်းစားကိုမဆုတ်ယုတ်ပါစေနဲ့အန်တရရှိခဲ့ရင်နတ်ဒေဝတာများကူညီမယ်ကာကွယ်ပေးမယ်ပေးစာကိုဖတ်ပြီးသူအတက်သွားတယ်။စာတူးကြီးထားခဲ့ခြင်းပဲ။ဘဘာကြီးဟာအကြောင်းထူးရှိလို့ဒီနေရာချက်ချင်းထွက်သွားတာလား။သူဒီစာလေးနဲ့ငေါ့သတိပေးခဲ့တာပဲ။ကံရစာပေးစာကိုတရွတ်တသေးကြောပုတ်အိတ်ထဲထည့်လိုက်တယ်။ပြီးတော့ကြောက်ကူရဲ့ပြင်ပကိုထွက်ရက်ပြီးတော့စာတူးကြီးကိုမှန်းပြီးလက်အုပ်ချီဥချတယ်။အလိုက်သေးတဲ့မြင်းညိုကြီးကကံရစာစီတဖြည်းဖြည်းရှောက်လာတယ်။ကံရစာမြင်းကြီးရဲ့ချီလက်ခွာများကိုစစ်စစ်ကြည့်တော့တန်ခွာများအလုံးကအစ်စ်တွေတန်ခွာတွေအလုံးကအစ်စ်တွေကြီးပါပဲလားဘဘာကြီးရဘလို့စီစဉ်တဲ့တန်ခွာကိုအစ်စ်တက်ပေးလိုက်တာလဲအလုံးကိုတညထဲပြီးစီးသွားအောင်ဘလို့တက်ဆင်ခဲ့တာလဲငါခင်ကပါလာမြို့တဲကိုရောက်သွားတဲ့အချိန်ကဘာမှမကြောက်ဘူးအဲ့ဒီအချိန်လောက်နဲ့တန်ခွာကိုတက်ဆင်နိုင်ဘူးဆိုတာမဖြစ်နိုင်ဘူးကျေးဇူးတင်ပါတယ်ဘဘာကြီးငင်းဟာခွာလေးပန်းမြေကိုမကြစတဲ့တဟုန်ထိုးခီးနှင်လာတယ်။အတော်လေးခီးပေါက်တော့ကံရစာမြင်းကိုရက်တန်နေ။အဆောက်အဦမြောက်တွေ့ရလို့ချိတ်ဆန့်သောပုံစံများဖြစ်ပြီးအုတ်ကျွန်းနဲ့တူတဲ့အမိုးနှင်များမိုးထားတယ်။အဆောက်အဦတွေချိန်မှာတန်တရိုင်မှရှင်းသားထားတဲ့ကပီးစတုံတွေ့ရတယ်။ခင်ကပါလာမျိုးတဲ့ခင်ကပါလာမျိုးငါညာဟလီမာနဲ့တူတဲ့မင်းကလေးနဲ့ရောက်လာတဲ့မျိုးပဲ။ဒါပေမဲ့ငါကြောက်ကူတရားထွက်လာပြီးမကြောက်ဘူးရောက်လာတယ်အခုတော့မြင်းနဲ့တတော်လာရတယ်ဘလို့ဖြစ်ပြီးအဲ့လောက်ထိဝေးကွာသွားတာလဲဟလီမာသူဘယ်ရောက်နေလဲမြင်းနဲ့အင်ဂျိုအင်ဂျာအနှံလိုက်လန့်ချခွေတယ်ဟလီမာရဲရောင်ကိုမတွေ့ဘူးသူမသာမဟုတ်ရင်ဟောင်းနှွမ်းနေတဲ့အိမ်တွေတကားတွေကိုအလုံးပိတ်ထားတယ်လူနေဟန်လဲမပြလူမပြောနဲ့သိုးစိတ်နွားခွေးကြောင်တော်မှမတွေ့ဘူးညာငါခင်ကမြက်ကန်နဘီမှာတွေ့ခဲ့တဲ့လူတွေကဘယ်ရောက်လာကြတာလဲဒီမျိုးထဲရပဲမဟုတ်ဘူးလားတနေရာမှာကြီးမားတဲ့ဆောက်အုံကြီးကိုတွေ့လိုက်တဲ့ညာဟလီမာနဲ့အတူရောက်ခဲ့သောနေရာသူတော်စင်ရုပ်ထုတွေထားရှိသောနေရာဂျန်သူတွေထိခိုက်ကြဆုံခဲ့သောနေရာသူအဆောက်အဦကြီးတဲ့ကိုဝင်မဲ့လို့တဲ့မမြင်ရတဲ့အိုင်းတကူကသူ့ကိုအလိုလိုတားဆီးထားသလိုပဲနောက်ကြောင်ပြန်လှည့်တယ်ဘသူမှမမြင်ရရင်နေပါစေဟလီမာတော့တွေ့ကျင်တယ်ခင်ကပါလာမျိုးကထွက်လာခဲ့တဲ့အချိန်ဟလီမာကိုသူမတွေ့ခဲ့ရဘူးမျိုးကအထွက်မှာမြင်းကိုပြန်လှည့်ပြီးနောက်ဆုံးနေနဲ့ကြည့်လိုက်တယ်အဲ့ဒီချိန်မှာအဝေးမှကြံခဲ့တဲ့ဟလီမာမိမိအိမ်နဲ့မနီမဝေရှိကူထဲမှာညင်သက်စွာထိုင်နေတယ်ကူတကောက်ပိတ်ထားတယ်ဒါပေမဲ့ကူထဲမှာအငင်းစီမိကွက်လေးကလင်းလက်နေတယ်ဟလီမာဒူးစစ်ကွင်းနှစ်ဖက်ကိုဘေးတစ်ဖက်တစ်ချက်သို့ချပြီးထိုင်ရင်းနဲ့တော်နှစ်ဖက်ကိုလည်းကြွေးပြီးလှက်ဝါပေါ်ကိုထပ်တင်ထားတယ်။မျက်နှာရောအချစ်ကိုချူပြီးမျက်ခွန်းတွေပိတ်ထားတယ်။ခန္ဓာကိုယ်ကညင်သက်လွန်လို့အတ္တမချူရက်လာဟုထင်မိတယ်။ကြောက်ကူရတဲ့မှာဟလီမာတယောက်တည်းပဲ။ဟလီမာတမန်တရားကျင့်ကြံနေတဲ့အစ်မမျိုးမဟုတ်ဘူး။ဆရာသခင်ကုထုများထံမှသင်ကြားထားတဲ့ကျင့်စဉ်ကိုအသုံးချနေခြင်းပဲ။ထိုကျင့်စဉ်ကတခြားမဟုတ်ဘူး။လက်ပြလွှင့်ခြင်းပဲ။သူမရုပ်ခွဲနံခွဲကျင့်စဉ်များကိုတာမက
ပြလွှင့်ချင်းကျင့်စဉ်များပင်ပန်းကြီးစွာသင်ယူခဲ့တယ်။အချိန်တွေကြာမြင့်စွာချင့်ချံအားထုတ်ခဲ့ရတယ်။လောကီပညာစမ်းကြဲတဲ့ဆရာသခင်များထက်မှထွက်တဲ့ပညာတွေကိုလေ့လာစီပူပြီးစနစ်တကျချင့်ချံအားထုတ်သူကအောင်မြင်ပေါက်ရောက်မှသိကြတယ်။သူမရဲ့ခန္ဓာကိုယ်ထဲမှာနာယုတ်သူကိုဘွားခန္ဓာထွက်သွားတော့တိလိုက်တယ်။ကိုဘွားခန္ဓာမူလခန္ဓာကိုပိုင်ခြင်းရဲ့စိတ်စော်တိုင်းမိမိအလိုရှိရာရည်စီကိုထွက်သွားတယ်။ကြောက်ကုတကပိတ်ထားတော့လေသိငဲ့တော့အပေါက်လေးရှိလျင်ကိုဘွားခန္ဓာအပေါက်လေးကထွက်ခွာလို့ရတယ်။မရှိရင်နှယံကိုထွင်းဖောက်ပြီးတော့ထွက်သွားနိုင်တယ်။ဒီလိုမိမိကိုယ်ကိုစေလိုရာစေနိုင်သောတကူအေဒီဘက်စွမ်းအားတတိများရှိတယ်။ဟလီမာကိုဘွားခန္ဓာဘယ်ရက်ကိုထွက်ခွာသွားတာလဲ ကံရစာစီးလာတယ်။ဖောင်ဝေးရောင်မြင်းညိုကြီးကအခုမှပိုးပြီးဖြစ်လက်တန်ဆွမ်းလာတယ်။မမောမပန်းခရီးနှစ်နိုင်တာအံ့ဩစရာပဲ။စာတူးကြီးနေထိုင်သောကြောက်ကူတဲရထွက်လာပြီးထဲကအင်အားအစ်တွေတိုးပွားနေတယ်။ခင်ခပါလာမျိုးမှထွက်လာအပြီးလမ်းမှတစ်ခါပဲအနာပေးရသေးတယ်။ညင်ကြီးရလွန်စွာတက်လုံကောင်းတယ်။မကြခင်မှာမြင့်မာတဲ့တောင်ကြီးနှစ်တောင်ကိုပေးချင်းရှင်ပြီးတွေ့ရတယ်။ကာစီနေသောတောင်နှလုံးကြားမှာတောင်ကြားလန်းတစ်ခုရှိနောက်တွေ့ရတယ်။လမ်းဆိုလိုတည်တနေရပဲရှိတယ်။တောင်ကြီးတွေကာစီနေတဲ့အတွက်ဘေးနက်ဖက်မှာလမ်းမရှိဘူး။မထူးပါဘူးဒီလမ်းတိုင်းပဲငါသွားမယ်။မိမိစိတ်ထင်လားတကယ်ပဲလားမသိဘူး။နားထဲကိုအတန်တန်အမှတ်မထင်ဝင်လာတယ်။မှန်တယ်ဒီလမ်းပဲဆက်သွားပါအန်ဒီရတော့ရှိနိုင်တယ်သတိထားပါအလိုစာတူးကြီးပဲကြည်လင်စွာကြားရတဲ့အတန်ကစာတူးကြီးရဲ့အတန်ဒါကြောင့်မို့အတက်ပြီးတော့မြင်းကိုတဟုန်ထိုးနှင်သွားတယ်တောင်ကြားဒေသလမ်းအစကိုရောက်တော့တဘာဝလမ်းကြီးမဟုတ်ဘူးခြေကလူတွေအုံပြုခဲ့တဲ့လမ်းဟောင်းကြီးပဲတောင်နှစ်ခုကြားရဲ့လမ်းတိုင်းမြင်းကိုခတ်သက်တော့နှင်လာတယ်တောင်ကြီးတွေကကြောက်တောင်ကြီးတွေဝင်လာကစားမှထူးခြားမှုသိမ့်မရှိတော့လေတော်တော်လေးနက်နက်ချင်ချင်ရှောက်တော့မတ်ဆောင်သောကြောက်တောင်နေရင်ကြီးများရုပ်ထုများကိုထွင်ထုတ်ထားတယ်ထိုရုပ်ထုတွေမှာရှိပါတိဝနမင်းရာမလက္ခဏာဟနုမရုပ်ထုတောင်သားနေရင်များကိုထွင်ပေါက်ပြုတ်လုထားတယ်တနေရာမှာမိမိမသိတဲ့ရုပ်ထုတစ်ခုရဲ့မျက်နှာကိုတောင်သားနေရင်ပေါ်မှာတွေ့ရတယ်တတိရှင်ယောဂီကြီးတယောက်ရဲ့ပုံပဲဘသူလဲဆိုတာတော့ငါမသိဘူးနှာခေါင်းပေါက်နဲ့ပါးစပ်ပေါက်ထဲကရေတွေစီးကျနေတယ်ဒါအတိတ်ပဲရှိတယ်အလင်းမပြတ်စီးကျနေတဲ့ရေတခုကကြောက်တောင်ကြီးကိုထွင်းပေါက်ပြီးတော့ထွက်ပေါ်လာခဲ့တာကြောက်တောင်ကြီးရဲ့တစ်ဖက်ကိုသွားနိုင်တဲ့လမ်းရှိကောင်ရှိလိမ့်မယ်ကံရစာထိုနေရာကိုသွားချင်းစိတ်တွေပေါ်လာတယ်တောင်နေရာမှာစူးစိုက်ကြည့်နေသောမျက်လုံးတွေကဆွတ်ဆောက်မှုအားကောင်းတယ်ဒါကြောင့်မို့မြင်းကိုကြောက်တောင်ကြီးစီကိုလှဲ့လိုက်တယ်။ဖောင်ဝေးရောင်မြင်းညိုကြီးကကြောက်တောင်ကြီးစီတဟုန်ထိုးပြေးသွားတယ်။တောင်ကြီးနဲ့နီးကပ်လေးလေးရေတခွန်ကြတန်ပုံမိုကျဲလောင်စွာကြားရလေးလေးပဲ။ရေတခွန်ကြီးကအကောင်းလှတော့ချိန်နဲ့ကြောက်ကြီးတစ်ခုတည်းကိုကြဆင်းနေတယ်။မြင်းညိုကြီးကအလိုက်တည်တယ်။သူ့ဆန္ဒနဲ့သူ့ထုနေရကိုဥတည်ပြီးတော့သွားတယ်။ရေတခွန်ကြီးနဲ့ပုံမိုနီးကပ်သွားတော့ရေစက်ရေမုံတွေကတဖွာဖွာလွင့်ဆင်သွားတယ်။ရေတခွန်ကြီးကရှေ့ကိုချိန်နဲ့ကြော်ပြီးကြဆင်နေလို့အောက်တက်တက်မှာရေလွတ်တော်နေရာမျိုးခြောက်တွေ့တယ်။ရေတခွန်အောက်မှာကြဲပြန့်တဲ့ကူပေါက်ကြီးကိုတွေ့ရတယ်။ကြောက်တောင်ကြီးကိုဖောက်ထားတဲ့ဥမင်းလှန်ကောင်းကြီးပဲ။မြင်းကချစ်ဆက်သွားဖို့လမ်းမရှိတော့ဘူး။အဲ့ဒီအတွက်ကူပေါက်ထဲမှာဝင်ပြီးဥမင်းလမ်းကြောင်းတိုင်းလိုက်သွားဖို့ဆုံးဖြတ်လိုက်တယ်။အဖြေးအပြေးဝင်လာခဲ့တော့အလင်းရောင်ကပျောက်သွားတယ်။ခုပြင်ပအလင်းရောင်နဲ့ဝေးသွားခဲ့တော့ကြောက်ပဲဆက်ပြီးဝင်သင်မဝင်သင်ချိန်ဆနေစဲမှရုပ်တရက်ဥမင်းလှိုင်လန်းကြောင့်မှအလင်းရောင်တွေဖြားထွက်လာတယ်တဘာဝအလင်းရောင်လည်းမဟုတ်ဘူးမီးရောင်လည်းမဟုတ်ဘူးလျှက်စစ်မီးအလင်းရောင်လိုထင်ထင်လင်းလာခြင်းကံရစာမြင်းပေါ်ကဆင်းနေညင်ပချက်ကျိုးဆွဲပြီးဆက်ချောက်သွားတယ်ခုအမြင်ရ15ပေခန့်ရှိမယ်ခုနရံပြောင်ချောပြီးမြောက်ရုပ်တွေကိုစေရေးပချီများနဲ့ရေးဆွဲထားတယ်။ကံရစာကုမျက်နှာချက်ကိုရုပ်တရက်မော့ကြည့်တော့မြောက်ရုပ်စေရေးပချီများကိုတွေ့ရတယ်။ထူးခြားတာပဲ။ကြေ
ောက်ကူနေရန်တွေမှာကူအမိုးမျက်နှာချက်ပါမြောက်ရုပ်တွေနဲ့ဒါချက်ဟောင်းကြောက်ကူတစ်ခုပဲကံရစာဆက်လက်ခြောက်လာတယ်ကူလှန်ရညာဘက်ကိုတထစ်ချိုကွေ့သွားတယ်ကံရစာလည်းထိုလန်းတိုင်းလဲဝင်သွားတော့သူ့ရဲ့ချစ်တဲ့မှာရုပ်ထူတစ်ခုကိုဘွားကနန်တွေ့ရတယ်ဟနုမန်ရုပ်ထူပဲကြောက်ဖြူသားပလင်ပေါ်မှာဟနုမန်ရုပ်ထူကိုတွေ့ရတယ်ဟနုမန်ဒုတစ်ဖက်ချာဒုတစ်ဖက်ထောင်နဲ့ထိုင်ပြီးညာလက်မှာထိတ်မှကျေးပုလုံကြီးတရံရှိတဲ့တင်းပုတ်ကြီးကိုထန်ထားတယ်ထိုစဉ်ဟနုမန်ရုပ်ထူကအနေငယ်လှုပ်ရှားသွားတယ်လို့ထင်မိတယ်ခေါင်းကလည်းဆက်ကနန်လှုပ်ခတ်သွားတယ်မဖြစ်နိုင်ဘူးဒီထဲမှာလေသိမ့်မရလို့အသက်ရှူချက်တလို့ဖြစ်သွားတယ်ငါအာယုံမှားတာနေမှာပါတကယ်တော့စီမီခွက်ကိုမိထွန်းလိုက်တာနဲ့အကြောင်းတစ်ခုခုကြောင့်ဟနုမန်ရုပ်ထူကလှုပ်ရှားသွားတာအမှန်ပဲစီမီခွက်နဲ့ရုပ်ထူကဆက်သွယ်မှုရှိနေလားညဘက်မှာတဘာဝအလင်းရောင်မှမိန်လေးတိုးဝင်နေတဲ့ကုဘဝကိုတွေ့ရတယ်ကံရစာမြင်းဆွဲပြီးတော့ထိုနေရာကိုရှောက်သွားတယ်။ကြောက်ကူပြင်ပောက်ရောက်တော့လန်ကြောက်ပြူလန်လေးဖြစ်နေတယ်။သဘာဝလျောက်ဖြစ်ပေါ်နေတာမဟုတ်ဘူး။ချဲလူတွေဖန်တီးခဲ့တဲ့လန်ပဲ။တပ်ပင်များပေါ်ကမြောက်တွေအော်တုံကြားရတယ်။ညာပြားလှစွာသောမြောက်တွေကတပ်ပင်များပေါ်မှာခုခုံတီကူးနေပြေးလွှားနေတယ်။တပ်ပင်တစ်ကိုင်းတိုင်းမှာမြောက်တွေနဲ့သာပြေးနေတော့တယ်။မြောက်တွေအများကြီးပါလား။ဒီမြောက်တွေကဟနုမန်မျိုးတွေပဲဒီမှာမြောက်ရွတဲပြီးနေနေကြတာပဲကံရစာမြောက်တွေတွာလာနေတာကိုစိတ်ဝင်တစားကြည့်နေစင်မှာနှာမုတ်တန်ကြီးတစ်ခုကိုထူးထူးခြားခြားကြားလိုက်ရတယ်ကံရစာကြောပတ်လာတံပဲကံရစာမျက်လုံးကမြင်ကွင်းကိုမြုံကြည့်နိုင်ဖြစ်သွားတယ်သူတွေ့ရတာခေါင်းနှလုံးနဲ့မွေးဟောက်ကြီးမွေးကြီးကခေါင်းနဲ့ရမှာခေါင်းတစ်လုံးရှိပြီးအမိနဲ့ရမှာလည်းခေါင်းတစ်လုံးကံရစာအံ့ဩစွာကြည့်နေစမှာခေါင်းနှလုံးမွေကြီးကမြေပေါ်မှာပြေးလွှားဆော့ကစားနေတယ်။ညတကောင်စီကိုထုတ်ဟက်လိုက်တယ်။ညောင်လေးတွေကမွေကြီးရဲ့ပါးစပ်ထဲမှာကာကနန်းဆုပ်ပါသွားတယ်။မွေကြီးကအမိပိုင်ချီခေါင်းအားလှည့်လာပြီးမှခေါင်းနှလုံးရှင်ပြီးနောက်ထပ်မြောက်တွေကိုစတော့ဖို့ချောင်းမြောင်းတယ်။ညောင်နှက်ကောင်နဲ့ဆာလောင်မှုသိမှုကိုမဖြစ်ဖြောင်းနိုင်တော့ခေါင်းနှလုံးမွေကတပင်ပေါ်ကိုတက်လိုက်ဖို့ကြံစီတယ်။မဖြစ်ဘူး။ညောင်တွေကိုမွေကြီးရအနိုင်ကျင့်တော့မယ်။ကံရစာတနတ်ထုတ်ပြီးအနောက်လှဲ့ပြီးတော့မွေကြီးကိုပြစ်ထည့်တယ်။ညောင်တွေပုံမလန်းဖြန့်သွားတယ်။တပင်ကြီးတွေရဲ့အမြင့်ဆုံးပိုင်းစီကိုရောက်အောင်ပြေးကြတယ်။ကံရစာမွေကြီးရဲ့ခေါင်းကိုချိန်ရွယ်ပြစ်ထည့်တော့လေ။မွေကြီးကခေါင်းရမ်းပြီးချိန်သာလွယ်လို့လက်ပင်းနှစ်ယောက်ကိုပုတ်မှန်သွားတယ်။သွေးတွေဖြာစင်းကျလာတဲ့မွေကြီးဒေါသထွက်သွားတယ်။ခေါင်းနှလုံးကကံရစာဘက်လှဲ့လာတယ်။ပြင်ပြတဲ့နှမုတ်တန်နဲ့တူတူပပင်းကြီးတွေထောင်တက်လာတယ်။ရုတ်တရက်ခေါင်းနှလုံးရှင်ပြီးကံရစာစီပြေးဝင်လာတယ်။ကံရစာတနတ်နဲ့ဆက်တိုက်ပြစ်ချတယ်။ကြည်စံတွေကမွေကြီးရဲ့ပပင်းတွေကိုဖောက်ဝင်သွားတယ်။လဲကြတည်ဆုံမသွားသေးပဲနေရာမှာတန့်ပြီးခေါင်းထောင်နေတယ်။ခေါင်းနှလုံးအေယာမမွေကြီးတည်ဆုံသွားခဲ့ပြီးသပင်ထမငုတ်ကြည့်နေတဲ့မြောက်တွေမွေကြီးတည်ဆုံသွားလို့လှောက်ဝါချင်းရိုက်ပြီးဝမ်းသာအားရဖြစ်နေတယ်။ကံရစာကြည်ကပ်ကိုထုတ်ပြီးကြည်မြောက်ထပ်ဖြည့်တယ်။ထိုစဉ်ကြည်မာသောအရိပ်ထိုးကြလာတယ်။အရိပ်ကြီးချောင်းရုတ်တရက်အမှန်ဖုံးသွားလာပဲ။အရိပ်ရမြေပြင်ကိုရောတပင်ကြီးတွေကိုပါဖြတ်တန်သွားတယ်။ကံရစာမြင်းပေါ်မှာအရိပ်ကြီးဖြတ်တန်သွားတာကိုသိချကြည့်လိုက်တယ်။အလွန်ကိုကြည်မာတဲ့မြောက်တကောင်ရဲ့တရံပဲ။ခြေလျားသောအမိကြီးနဲ့ညာလက်နဲ့ပခုံးမလက်တန့်ပါတဲ့ပုလုံကြီးကိုထန်ထားတယ်။အရေးကြီးကြောင့်တပင်ထက်ကမြောက်တွင်မလှုပ်ရှားပဲနဲ့ညင်သက်သွားခဲ့ကြတယ်။ကံရစာမြောက်တွေကိုကက်ခက်ကြည့်လိုက်တော့ကြောက်ရွံ့ပြီးညင်သက်နေကြခြင်းမဟုတ်ဘူး။အယိုသေးပေးနေတဲ့အမှုရှားမျိုးရှိတယ်။အရေးကြီးကကြောက်တောင်ကြီးရဲ့နယံဘုံထိုးကျသွားတယ်။ပြီးတော့အရေးကတဖြည်းဖြည်းကျုပ်လာပြီးကံရစာထွက်လာတဲ့ကူထဲကိုဝင်သွားတယ်။ဒါဟနုမန်မြောက်မင်းနေခဲ့တဲ့နေရာများလား။ဒီမြောက်တွေကလူတွေပြောကြတဲ့ဟနုမန်မြောက်မျိုးတွေပဲငါတို့တော့ကိုကယ်လိုက်မှန်းသိလို့တိတ်ပြီးကျေးဇူးတင်နေပုံပဲကံရစာလဲမြင်းပေါ်ကဆင်းနေခေါင်းနှလုံးမွေးသိကြီးကိုချော်ချိုးတစ်ချောင်းနဲ့ချီနှောင်ပြီးခလန်လန်ကချောက်စီကိုဆွဲသွားပြီးတော့နောက်တော့သူကြောက်ထဲကိုပြစ်ချလိုက်တယ်မြင်းစီကိုပြန်ရောက်တော့မြောက်တွေကကံရစာထံကိုဝိုင်းလာတယ်ပ
ထမတော့မြောက်တွေရဲ့ပြုမှုကိုကံရစာနားမလည်နိုင်အောင်ဖြစ်သွားတယ်။မြောက်လေတွေရဲ့လက်ထဲမှာငပြောသည်တစ်သည်တပြစ်သည်တွေကိုတွေ့ရတယ်။ကံရစာကိုတစ်သည်တွေလှမ်းပေးနေကြခြင်းပဲ။တော်တော်လိမ္မာတဲ့မြောက်လေတွေပဲငါ့ကိုကျေးဇူးတင်ပြီးတစ်သည်တွေလာပေးကြတယ်။မင်းတို့ပဲစားပါ။ယူလိုက်ပါ။သူတို့ခမညာကျေးဇူးတင်လွန်လို့ပေးနေတာကိုကံရစာသာမယူကြည့်ရင်မြောက်လေတွေကဘယ်စိတ်ကောင်းမှလဲ။မထင်မှတ်ပဲပေါ်လာတန်ကြောင့်ကံရစာလှည့်ကြည့်မိတယ်။ကျွန်တော်အပေါ်မှာတပင့်ဘုံမော်ကြည့်တော့ဟင်စောရငတက်ပြာစောရငတက်ပြာတပင့်အမြင်မှာထိုင်နေတယ်။တက်ကင်တစ်ခုတတ်တော့တတ်တာကြောမိပြီးနေတယ်။ငတက်ပြာကိုဒီလိုနေရာမျိုးမှာတွေ့ရတော့သူအံ့ဩတယ်။ခမရလဲဒီလိုရောက်နေတာကိုအံ့ဖဗျာတတိုက်ဆန့်ဆိုင်လာဆောင်ရပြန်ပြီအင်စပတ်တာကျွန်တော်လိုက်ဖန်နေတာမဟုတ်ဘူးလားကျွန်တော်ခမရရဲ့ချစ်မှရောက်နေပြီလေဘာလဲဖန်ချင်ရင်ဖန်လို့ရပြီလို့ဆိုတာလားဒါခမရကျွန်တော်မထီလေးစားဆက်ဆံလိုက်တာပေါ့လေမဟုတ်ပါဘူးဗျာကျွန်တော်ကအင်စပတ်တာကြီးကိုဒီလိုမလေးမစားမလုပ်ရဲပါဘူးကျွန်တော်ဒီအထိလိုက်ဖန်နေတာကိုသိရလို့အားနာလို့ပါခမရကိုအခုမဖမ်းသေးဘူးကျွန်တော်မှတခြားလုပ်စရာတွေကြံသေးတယ်ခမရကျွန်တော်ကိုယာကြီးရဲ့ဓာတ်တချောင်းပေးလိုက်တာနဲ့ပတ်သက်ပြီးတော့ရှောက်လိုက်နေတာမဟုတ်ပါဘူးကိုကံရစာဒါနဲ့ဘာမှမဆိုင်ဘူးကျွန်တော်လည်းကို့အကြောင်းနဲ့ကိုပါခမရမျက်နှာပြည့်တွေကိုလိုက်ပြီးတော့နှောက်ချက်တဲ့ကိစ္စလားအဲ့ဒီကိစ္စတစ်ခုတည်းမဟုတ်ဘူးကျွန်တော်ရဲ့ကိုရဲကိုတာကိစ္စပါကျွန်တော်ချိန်ထားတဲ့လူမရှိဘူးဒါပေမဲ့ခြာနေတဲ့သူတယောက်ရှိတယ်မတွေ့မရှင်ခြာရမှာပဲဒီနေရာတော်တော်ဆန်းကျက်ပြီးစိတ်ဝင်စားဖို့ကောင်းတဲ့ကိုကံရစာဟုတ်တယ်လူသူအရောက်ပေါက်လည်းမရှိခမရရောဘလို့ရောက်လာတာလဲမျက်စိလဲပြီးရောက်လာတယ်ဆိုပါတော့ကျွန်တော်ကတပင့်ပေါ်မှာမြောက်တွေနဲ့စော့နေတာခမရရောက်လာတာကိုတွေ့တော့ကောင်းနှလုံးနဲ့မွေကြီးကိုတက်လိုက်တာကိုရောအားလုံးတွေ့တယ်ကောင်းနှလုံးမွေကြီးနဲ့တည့်ရဲချင်းရဖြစ်နေတဲ့ကိစ္စကိုခမရဝင်မကူပဲဒီတိုင်းလက်ပိုက်ကြည့်နေရလားလက်ပိုက်ပြီးတော့ကြည့်မနေပါဘူးကျွန်တော်လဲမွေကြီးကိုတက်ခိုင်းမလို့ပဲကိုကံရစားလက်ဥသွားလို့ဘာမှမလုပ်လိုက်တာထားပါအခုခမရဘာဆက်လုပ်မယ်လို့စိတ်ကူတာလဲကိုကံရစားဓာညင်းအောင်တွဲတာဝန်ယူထားတဲ့အတိုင်းဆက်လုပ်ကျွန်တော်ကလည်းကျွန်တော်တွေးချင်တဲ့လူကိုဆက်ပြီးတော့ရှာမယ်ဒီလိုသွားရင်းလာရင်းနဲ့မျက်နှာဖြူကောင်းတွေနဲ့လမ်းမှာခလုတ်တိုင်းမရင်တော့လဲထုံးစံတိုင်းပေါ့ခမရကိုမျက်နှာဖြူတွေရလဲအသေးရရအချင်းရရဖြစ်နေတယ်တတိထားပြီးတော့လှုပ်ရှားကိုလူဒီကောင်တွေကျွန်တော်ဖမ်းရင်ငချင်းတကောင်ဖမ်းတာထထောင်ပို့ဆိုးသွားမယ်ခမရကျွန်တော်အယူသည်ခိုင်းသားတွေရဲ့လက်ထက်ကတစ်ချက်ကက်တင်လိုက်တာကျေးဇူးပဲနော်ကျေးဇူးစကားမပြောပါနဲ့ကိုလူမျိုးအချင်းချင်းပဲအလောက်တော့ကူညီရမှာပေါ့ကဲအင်စပတ်တော်ကျွန်တော်လည်းခရီးဆက်မယ်ဒါနဲ့ဟလီမာအတော့ကိုချောတယ်နော်အစ်စပတ်တာနဲ့ချစ်သွားနောက်လိုက်တိတ်နေတာပဲခမရလည်းရှောက်ပြောနေပြန်ပြီကျွန်တော်တို့ကရေရိုးတတပါကယန်စာစကားတုတ်ပြန်ပြောလိုက်ခင်မှာစောရငတက်ပြာသူ့ရဲ့ရှင်းမောင်ကပျောက်သွားတယ်ဒီလူတော်တော်ရဲတဲ့လူသူများနဲ့တည်းမှာဘာလက်နှမမပါပဲမကြောက်မရွံ့သွားလာနေတယ်ဟနုမန်တို့ပျော်ဆန်ရမှာကံရစာထွက်လာတယ်။ဒီနေ့ကသူတော်စင်တွေကံပြရနဲ့မြေမှာထင်ရှားသောပုဂ္ဂိုလ်တွေရဲ့အထင်ကရရုပ်ထုတွေရှိတယ်။တောက်တောင်ကြီးများနဲ့ရံမှာစာတူကြီးတွေ၊ဖာထီကြီးတွေ၊ချုပ်ပုံတော်များကိုကြောက်ထွင်ပြုလုပ်ထားတယ်။တဲ့ရမြောက်ပြီးအသက်ဝင်လွန်လှသောကြောင့်တကယ်သက်ရှိထင်ရှားပုဂ္ဂိုလ်များလားဟုပင်ထင်မှတ်မှရတယ်။ဒီနေ့ဟာသူတော်စင်တွေရဲ့ကွန်းခိုရနေရာဖြစ်လို့မထင်မှတ်တဲ့အန်ဒီရတွေလည်းတချို့နေရာတွေမှာရှိတယ်။သူတော်စင်ကြီးကငါ့ကိုသတိပေးထားတယ်။ငါတော့ရမယ်ခရီးလမ်းဟာမဆုံးသေးဘူး။မြေပုံတဲ့ရလမ်းကြောင်းတိုင်းမဟုတ်ပဲဘသူမှမတုံတော့တဲ့လမ်းကနေပြီးငါသွားနေရတာ။ဒီလမ်းဟာငါတို့ကတသက်ဖြစ်ပေါ်လာတဲ့လမ်း။သူတော်စင်တွေဖန်တီးပေးထားတဲ့လမ်းမြန်ဖြစ်နေလား။ဒါပေမဲ့တခုစဉ်းစားရတာစောရငတက်ပြာလဲငါသွားနေတဲ့လမ်းကြောင်းပေါ်မှာရှောင်းနေတယ်။ငါလိုပဲမတော်တဆရောက်လာခဲ့တာလား။ तू ကဘလို့အကြောင်းနဲ့ဘသူ့ကိုရှာနေတာလဲ
တက်ပြပလိမင်းကြီးဟာသူ့ကိုဖမ်းမိတ်ပေးထားတာကိုသိတယ်။သူအိန္ဒိယနယ်စပ်ဘက်ကိုရောက်တဲ့ဆိုပြီးတရင်လွှင့်နေ။ငါဒီဘက်ကိုလိုက်ဖို့လွှဲအောင်လို့ပဲ။ဒီဓာညင်အောင်ကိုငါပို့ရမယ်တာဝန်ရှိနေတာကိုငါတက်ပြသိထားတယ်။ဒီဓာတွေကိုငါပို့ဖို့လွှဲအောင်မြန်သူကအကွက်ဆင်လိုက်တာလား။တကယ်တော့စောဒငါတက်ပြကံရစာကိုအကူညီပေးနေတာပဲ။ကျောက်တောင်ကြီးတွေကတဖြည်းဖြည်းနဲ့မြင့်မှလာတယ်။တော့ဟာပိုးပြီးနက်လာတယ်။မြင်းကလည်းချီလန်းမှန်မှန်သွားနေတယ်။မြင်းလန်းနေပုံပဲ။အန်တရရနံ့ရသွားပုံပဲ။ကံရစာပတ်ဝန်းကျင်ကိုသတိထားကြည့်တယ်။မြင်းဟာမမြင်ရတဲ့အခြေအနေကိုအာယုံခံစားခြင်းနဲ့ကြောက်ရွံ့နေပါတော့လေ။တူတာဝင်ကိုသူကြေပြွန်စွာခက်မှန်မှန်သွားနေတယ်။ထို့စဉ်မြင်းရဲ့ချစ်လက်နှစ်ဖက်အရာဝတ္ထုတစ်ခုကိုတိုက်မိသွားတယ်။အယူကောင်တကူလွင့်စင်သွားတယ်။ကံရစာမျက်စိလှင့်သူပြီးပြီးသူ့ရဲ့ကြီးကတနည်းအောင်ရောက်သွားတယ်။လူရိုးတွေကမြေပြင်ထက်မှကျဲပြန့်နေတယ်။တချို့ကလည်းရှင်ဝါမှာမြတ်တန်လန်းသပင့်ကိုမှီပြီးထိုက်နေတယ်။တချို့ကအယူကြောက်တွေသပင့်ခွာကြမှာမှောက်ခုံကြီး။သူ့စိတ်ထဲမှာမတူမတန်ဖြစ်လာတော့ငင်းပေါ်ကဆင်းလိုက်တယ်။အယူကြောက်တွေကဟိုတနေရာဒီတနေရာတော်တော်များများတွေ့ရတယ်။အချို့ဆိုရင်ခေါင်းထမဆောက်သူမောက်ရှိများအနေထားမပြတ်တန်ကိုကျက်အင်ကြီးတွေပါရှိတယ်။ထို့လူတွေကစစ်ဘက်ကရာထူးကြီးမားတဲ့သူတွေဖြစ်ကြမယ်။ကံရစာအစင်ရှိတဲ့ပုံမင်းတယောက်ရဲ့လက်ထံမှာဓာတ်ကိုယူကြည့်တယ်။တန်ခေါင်းနဲ့လှုပ်ထားတဲ့ဓာတ်တန်ကြီးမတက်ဘူးလက်ကင်ယူကိုကြန့်ကြုံနဲ့လှုပ်ထားတယ်။တတော်ကောင်းတဲ့ဓာတ်ရာထူးအစင်မြင့်မာတဲ့လူတွေမှာကင်တွဲနိုင်တယ်။ကြည်စံသားမလဲစာချောင်းလေးပါပါလားနှစ်များစွာကြာနေပြီမို့ဖောင်အထက်ထက်လူးနေတော့ဒါကိုလက်ချောင်းတွင်နဲ့ပုတ်တက်လိုက်တယ်အတော့ကအချင်မှချင်းမြင့်သည်အတော့ကတဲ့အတော့ကပြင်ကသူ့ကိုသူကောင်းပြူချင်းမြင့်ခဲ့တာပဲဒါဆိုရင်ဒီတက်အတော့ကပြင်တက်ဖို့နှစ်ဖက်တိုက်ပွဲဖြစ်ပြီးသေဆုံးသွားတာအတော့ကပြင်လက်ထက်ကဆိုတော့နှစ်ပေါင်းထောင်ချီမကကြာခဲ့ပြီပဲကံရစာလဲမြင်းကိုဆွဲကင်ရင်ဆက်လျှောက်လာတယ်။ထူရှားနဲ့မြင်းမှာနောက်ထပ်စိတ်ဝင်စားဖွယ်ရာတွေတွေ့နိုင်သေးတယ်။သူထင်တဲ့အတိုင်းပဲအရှိမကြီးမားတဲ့ဆောက်ဦးကြီးကိုတွေ့လိုက်တယ်။တေချာကြည့်လိုက်တော့ကြောက်တောင်ကြီးကိုထွင်းဖောက်ပြီးတဘာဝလှန့်ကူကြီးရဲ့ရှင်မမဟုတ်ဦးတရံကလူတွေရဲ့လက်ရပဲ။လွန်စွာခြေချလှတဲ့ဆောက်ဦးကြီးဖြစ်တယ်။ပုံစံခရိယန်တွေရဲ့ဖျားကြောင်နဲ့ခက်ဆင်ဆင်တူတယ်။ကံရစာသူ့ရဲ့မြင်းကိုမြေပြင်မှာထိုးထွက်နေသောကြောက်တန်တစ်ခုမှာကျုံနဲ့ချီထားတယ်။အဆောက်ဦးကြီးကိုသူစိတ်ဝင်စားတယ်။မိမိရဲ့တောင်းဝင်နဲ့ပတ်သက်မှုမရှိတော့လဲလေးလာခြင်းနဲ့တခါရွက်များသစ်သာနဲ့အခိုင်မာလှုပ်ထားတော့လဲကုတော့ပြက်စီနေပြီ။ဟိုးရှိကလေးကပတ်တလိုပြက်စီကိုသုံးဆွဲခဲ့ချဟန်တူတယ်။တန်ကြီးတက်နေတဲ့ပတ်တကအသက်မြည်လာတယ်။ဂုဏရံမှာမိတို့သုံးလေးချောင်းချိတ်လျက်သာတွေ့ရတယ်။ကိုယ်တိုင်ဝင်ရင်မိတို့လို့မယ်ဒါကြောင့်မို့အစင်သင်းတင်ထားခြင်းဖြစ်ဟန်တူတယ်မိတို့များအားလုံးကိုကံရစာရှူလာတယ်ဘလို့စီများသုံးဆွဲထားလဲမသိဘူးတက်တာမိတို့ထိတ်ရှိအဝတ်ထုတ်မိစာစီများရွှဲနေနေတယ်တက်တာအသားပြေတက်တာမဟုတ်ပဲအခေါင်းထွင်တက်တာမိတို့တက်တာကောင်းတယ်မှာစီတွေထက်ထားတယ်ချစ်ဆက်လျှောက်လာလေလေအလေးရောင်ကနဲပါလာလေလေပဲကံရစာမိတို့ကိုထိုးညိတယ်။ကြံမိတို့များကိုလက်မကင်ထားတယ်။အထဲမှာကြဲဝင်းသောကြောက်တာနေရနှစ်ဖက်ကိုထင်ချစွာအရင်တွေ့တယ်။ကူကအေးစိတ်ဆူဆွတ်တယ်။အနံ့သက်မကောင်း။ကူထဲမှာမတွေ့ရတဲ့စွမ်းအားကံရစာစိတ်နှလုံးကိုဆွဲခေါ်နေတယ်။ခြေလန်းတွေကအနောက်မလှဲ့ပဲခြေကိုသာဆက်လက်ရှောင်းမိတယ်။ကူလှိုင်ကြီးကတောက်ချောက်ကြဲပြန့်နေခြင်းမဟုတ်ပဲခြေမှနေရန်တွေကကာစီးနေတယ်။နေရုံဖောက်ထားတဲ့တဘာဝကူပေါက်တွေရှိတယ်။ကံရစာချီလန်းတွေအနောက်ကိုအလိုလိုဆုံးမိတာဖြစ်သွားတယ်။နေရန်တော့မှပုံပြက်ပံပြက်ဖြစ်နေတဲ့ရိုးစုနှစ်ခုကတူးပေါ်တူးထလျက်သားလဲကျနေတယ်။ဒီရဲမက်တွေကကူထဲကိုဘလို့ရောက်နေတာလဲ။ကူထဲထိဝင်ပြီးတော့တက်ခိုက်ကြတာလား။နောက်ထပ်နေရန်တစ်ခုတွေ့လိုက်တယ်။နေရန်ကိုဖောက်ထားသောတကားပေါင်းမှဝင်လာတယ်။မီးလင်းရအောင်မှဓာချေတွေရဲတင်းတွေပစိန်တွေထူခြားချက်နေရန်မှာဆေးရဲပကြီးများကိုတွေ့တယ်။တကယ်ကိုမမြင်သာတဲ့မြင်ကွင်းတွေကံရစာမြင်ကွင်းပုံတွေကိုကြည့်ပြီးတော့မျက်နှာလွှဲလိုက်မိတယ်။
စဝိုင်းတဲ့ခန်းကြီးထဲရောက်လာတယ်။ကျဲဝင်းတော်ခန်းကြီးကပေ50လောက်ရှိမယ်။အခန်းပတ်ပတ်လည်မှာနေရံတွေကစီးထားတယ်။ချစ်ဆက်သွားဖို့လမ်းမရှိတော့ဘူး။ကံရစာလည်းအခန်းလက်မှာရက်ပြီးပတ်ဝန်းကျင်ကိုလေ့လာတယ်။ထူးခြားချက်လည်းဘာမှမရှိဘူး။ပြန်ထွက်မယ်။ကံရစာကိုပါဝါစီပြန်လှည့်လိုက်စဉ်ကျန်းပြင်းကြောက်သားပြင်းဘဝလက်မခံဘူးလုံးလေးကိုအမှတ်မထင်တက်နေမိတော့ကျမ်းပြည့်ဟာရုပ်တရက်ပွင့်ထွက်သွားတယ်။ကံရစာလည်းအပေါက်ကြီးမှနေပြီးအောက်ထိုးကျသွားတယ်။သူအောက်ကိုတစ်ချိန်တိုးကျသွားခဲ့တော့လေသတိမလစ်ဘူး။လက်ထဲမှာရှိတဲ့မီးတုပ်ကိုလွတ်ထွက်မသွားစေဖို့စုပ်ကင်ထားမိတယ်။တွင်ထဲမှာဘာရှိမှန်းလည်းမသိ။စူညောက်တွင်ကြီးသာဖြစ်ခဲ့ရင်တသက်မှမဟုတ်ဘူး။သူတွဲလို့မှမဆုံးခင်တကူလုံးပြစ်ကျသွားတယ်။အဝအမခံတွေပေါ်ပြစ်ကျသွားတယ်။ကံရစာကိုသုံးလေးပတ်လှိမ့်လိုက်တယ်။သူကအောင်မှာခလုခလုမိတံတွေပေါ်လာတယ်။သူချတာအောင်မှာအရာတွေကမညီမညာဖြစ်နေလို့သူမတက်မရက်နိုင်ဘူး။လက်ထရာမိတုံးလွတ်ထွက်မသွားတာကံကောင်းတယ်။သူဘလို့နေရာမျိုးရောက်နေလဲလို့သိလို့စိတ်နဲ့မိတုံးမြောက်ကြည့်တော့သူ့မျက်လုံးဆောင်ကပြူးကျဲသွားတယ်။သူမျက်စိအောင်မှာတွေ့ရတာညာပြားလှစွာသောလူရိုးပုံကြီးတစ်ခါလုံးအပြေးလူရိုးတွေကတောင်းလို့ရောက်လို့ပုံနေတယ်။ဘလို့အကြောင်းကြောင့်ဒီထဲမှလာပြီးတော့သိနေလဲရှစ်ပုစော်ခံထားရတာများလားဒါမှမဟုတ်ရန်သူသုံးပန်းတွေကိုမြှောက်ခေါ်လာပြီးထောင်ကျောက်တဲပြစ်ချတာလားကံရစာလက်ထဲမှာစုစည်းပြီးခြင်ထားတယ်မိတို့လူများယူလာခဲ့သည်ကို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 ကျေးဇူးတင်ရမယ်နောက်ထပ်မိတို့ကိုထပ်ပြီးထူးညိတယ်အပေါ်မော်ကြီးတော့သူကြခဲ့တဲ့တွင်ပေါကြီးကဘဲဥသက်တန်တွင်ဝါနှစ်ခမ်းများသေးသက်တယ်ချေကျုံပြီးကြလာတာမဟုတ်ဘူးခလုတ်ဆင်ထားတဲ့ထောင်ချောက်ဖြစ်နေမှန်သဘောပေါက်တယ်သူရက်နေတော့နေရာနဲ့ပင်20နီးပါးမြင့်နေအပေါ်ကိုပြန်တက်ဖို့မလွယ်ကူတဲ့အနေထားတွင်းနေရန်ကပြောင်းချောမဆောင်တယ်လက်နဲ့ကုတ်ကပ်ပြီးတွတ်တက်ဖို့မဖြစ်နိုင်ဘူးဘလို့မှပြန်မတက်နိုင်အောင်တမင်လောက်ထားတဲ့တွင်းကြီးပဲလူရိုးပုံကြီးပေါ်မှာကံရစာရက်ပြီးမိမိတွင်းဘော့ကိုတက်နိုင်မဲ့လမ်းစာရှာတယ်မိတို့တစ်ဖက်နဲ့နေရန်တွေကိုလက်နဲ့ဆန်နေမောင်ကလေးတွေစင်ထားလားလှုပ်ဝှက်ထွက်ပေါက်ရှိလို့ရှိညာလားသူစင်သူ့နာတယ်ကိုအတန်တန်ကြားရတယ်အတန်အဝေးကလိုက်လာတဲ့တန်အနည်းရလည်းဖြစ်နိုင်တယ်တတိချာချာနားဆိုင်ထောင်ကြည့်တော့အတန်တစ်ခုတည်းမဟုတ်ဘူးရောပြုတ်နေတယ်တန်တို့တန်ချီတွေလေချွန်တလို့အတန်တွေအပြေးပြေးနီးလာတယ်ဒီအတန်တွေကမွေတွန်တန်တွေပဲလနဖက်မှကင်ထားတဲ့မိတို့များကိုဝှေ့ရန်ပက်လက်ပြီးကြည့်မိတယ်။သူတွေ့ရတာမျက်လုံးဟောက်ပတ်ပါးစပ်အောင်သားနဲ့အယိုးကောင်းခန္ဓာကိုယ်အယိုးစုပိုင်တွေကြည့်နေရင်မှအယိုးစုတွေတလှုပ်လှုပ်နဲ့လက်မောင်းလက်ဖြန့်ယိုးတွေထောင်လာတယ်။ဖြူဖွေးနေတဲ့အယိုးကောင်းတွေကကံရစာဘက်သို့ကောင်းလဲလာတယ်။ပရလောကသားတွေသူ့ကိုခြောက်လှမ်းနေပြီလား။ကြောက်တဲ့သူတွေးကြောင်သူမဟုတ်တော့လဲအခုလိုတယောက်တည်းရဆန်ကြုံတွေ့ရတော့အငဲစိတ်တော်ဝင်မိတယ်ထိုစင်မှာသူရဲ့ခြေတော်ရှေ့ရဟနေတဲ့ပါဇက်ပါဝငွေတကောင်ထွက်လာတယ်ထို့နီးတူစွာမျက်လုံးပေါင်းနှာခေါင်းပေါက်များထဲမှအရွယ်အစားမျိုးစုံသောမျိုးတွေလူးလူးလှုပ်ရှားပြီးတကောင်ပြီးတကောင်ထွက်လာတယ်လက်ဆက်တော့ဒီမျိုးတွေကစံပြင်အောင်မှရှိတဲ့တွင်းတွေတွေကထွက်လာတာပဲလူနှမ်းရပြီးထွက်လာခဲ့တာဒီလူတွေအားလုံးမွေအန်တရဲ့ကြောက်သေဆုံးသွားခဲ့တဲ့လူတွေပဲတချို့အယိုးတွေကလက်ကောက်ဆွဲကြိုးတွေဆွဲထားတယ်မိန်းကလေးတွေပါတယ်စတဲခံကြရသူတွေပဲလားချစ်ပုစော်ခံကြရသူတွေလားအပြစ်ဒဏ်စီရင်ခံကြရတဲ့သူတွေလားမပြောတတ်ဘူးလောလောဆယ်မှာတော့ကံရစာမွေများအဝိုင်းခန့်နေရပြီသူရဲ့ချေအယိုးပုံကြတဲ့ရမွေတကောင်ထွက်လာပြီးတော့ကံရစာကိုပေါက်တယ်ကံရစာဆက်ခဏရုပ်ပြီးတော့မြွေကောင်းချစ်တော်နဲ့စောင့်နေနေလက်မတတတုတ်တော်မြွေတကောင်ကလှမ်းပေါတော့ချောင်းလိုက်တယ်အဆွေရောက်တော်စီဖက်နဲ့မှသွားညိတယ်ကံရစာမြွေမြန်အန်တရကိုချောင်းတိန်ဖိုးမလွယ်ကူအခန်းထဲမှာမြွေတွေကအများကြီးအယိုးပုံကြီးပေါ်မှာမြွေကတလူလူတလွန်းလွန်းနဲ့သွားနေတယ်ထိုစင်မှာကြိုးတချောင်းအောက်တန်းလင်းကျလာတယ်ကံရစာအောက်ပြုတ်ကျတဲ့မျက်နှာပြပဝါမှာကျလာခြင်းပဲကျို့ဘသူကချလိုက်တာလဲတိလို့စောနဲ့မောကြည့်မိတယ်ခေါင်းကိုအဝတ်နဲ့နဲ့အုပ်ထားတဲ့မသိမကွဲမျက်နှာတစ်ခုတွေးလိုက်တယ်ဘသူမှမသိဘူးတ
က်လေးမြင်းမြန်းဘာမောကြည့်နာလဲမိန်းကလေးတယောက်ရက်တံပဲချက်ချင်းပဲတတိယသွားတယ်မိတော့ကိုပြစ်ချပြီးကျိုးကိုဆွဲပြီးတော့တက်တယ်ချစ်အယုံမှာမွေတကောင်ကသူ့ကိုပေါက်လိုက်တယ်ဇောကြောင့်မို့ချက်ချင်းအပေါက်ဝါကိုရှောက်လာတယ်ဖြူပြီးသွက်လျော့တော်လက်တစ်ဖက်ကကံရစာလှမ်းပေးလို့ကံရစာလက်ဖွာကိုစုပ်ကင်ပြီးမော့ကြည့်တော့ဟလီမာပဲဟလီမာမျက်နှာလေးကိုတွေ့တော့ကံရစာအံ့ဩတယ်ဒီလိုနေရာမျိုးကိုဟလီမာရှောက်လာမယ်လို့လုံးဝမထင်မိဘူးတက်ပါမြ мян ပါလေလူကမမြင်ဘူးတော့အဲ့လောက်ကြည်နာလားဟလီမာသတိပေတော့မှကံရစာတွင်းပေါက်ကိုကုတ်ကတ်တက်လာတယ်မိတော့တချောင်ကိုကုနေရမှာထိုးညှိနေတယ်ဟလီမာအနက်ရောင်အင်ဂျင်နဲ့ဘောင်းဘီအနက်ကိုဝတ်ဆင်ထားတယ်ဘောင်းဘီရှေကပိုးပြော့ပောင်းပြီးသူမရဲ့အောက်ပိုင်းပြည့်တင်လာတဲ့အပိုင်းကိုပို့ပြီးတော့ပေါ်လွင်စေတယ်ကံရစာမှာသူမကိုရှင်ခွင်တဲဆွဲယူပြီးပမမို့နန်းချုပ်လိုက်တယ်။ဒါပါလုပ်တာလေ။ကျေစုတင်လို့ပါဟလီမာမင်းသားရောက်မလာရင်ကိုတော့ဒုက္ခလက်လက်တွေ့ပြီ။ဒါပေါ့ဒါပေမဲ့ချင်းကျမကိုကာယကံမြောက်ကျူးလွန်တော့ပြစ်ရှိတယ်။ဘာဖြစ်လို့လဲလို့မေးအောင်မလား။ကျမချင်းတင်နေတဲ့ဟလီမာမဟုတ်လို့ပဲ။ဒါဆိုရင်မင်းကခင်ကပါလာမျိုးကဟလီမာပေါ့ဟလား။ဟုတ်တယ်ကိုမပိုင်ဆိုင်သေးတဲ့မင်းကလေးတယောက်ကိုအခုလိုမျိုးမပြောလိုက်ရှင်ဟလီမာရဲ့ကိုကမင်းရဲ့ချစ်သူဆိုတာမင်းရဲ့လက်ခံထားတယ်မလားဒါကြောင့်မို့အပြုံးမပြတ်ကိုရဲ့အပြုံးမှုကိုမငင်းတာပေါ့ထားပါရှင်ကကျမကိုဘဝဆက်ဆက်ပိုင်ဆိုင်ခဲ့ဘူးသူဆိုတော့အခုလိုအပြုံးမှုနဲ့တုတ်ပြန်တာမဆန်းဘူးဘဝဆက်ဆက်ဟုတ်လားဟုတ်တယ်ကိုကံရစာကျမတို့ကပထမဆက်တွေပါခဲ့လို့အခုလိုတဘွားပြီးတဘွားလှလှဆုံနေရတာဘဝဟောင်ကရင်းနှီးခဲ့ကြတဲ့ပြုမှုတွေကဒီဘဝထိပ်ပါလာတယ်။အမှန်တိုင်းပြောရရင်ချင်းရဲ့ကျင့်နာမှုတွေကိုကျမကလည်းတာယာမိပါတယ်။ဟုတ်တယ်။ကိုလည်းစဉ်းစားမိတယ်။မင်းကိုချစ်ရတဲ့ချင်မျိုးဗမင်းကလေးကိုမှမချစ်ဘူး။တခုရှိတာဟိုမှာကြံခဲ့တဲ့ဟလီမာ။ဟုတ်ကွာ။ကိုတရားဟလီမာနဲ့ဘလို့ဆက်ဆက်လက်ခံရမှန်းတော့မသိဘူး။ချင်းအကုတ်ကုတ်ကိုတစ္ဆာဖောက်မိပြီလားလို့တွေးပူလိုက်တာမှလားစိတ်နှောက်ချက်မဖြစ်ပါနဲ့နွားနို့အိုတဲ့နွားနို့ရောက်လာတဲ့ဖြစ်ပါပဲကဲပါရှင်အုံနှောက်ချောက်ခံပြီးတော့တွေးမနေနဲ့ဒီထဲမှာကြကြနေလို့မကောင်းလာသွားကြမယ်ဟလီမာနယံကမိတုပ်ကိုဆွဲယူပြီးကံရစာလက်ကိုဆွဲခေါ်သွားတယ်သူမလမ်းသိနေတယ်လို့ပဲဘူပြင်ကိုရောက်အောင်နှောက်ချောက်ခေါ်သွားတယ်ပြင်ပတ်မှာအလင်းရောင်အားကတော်တော်နဲနေပြီးကံရစာရဲ့မြင့်ညို့ကြီးကထားခဲ့သောနေရာမှာလန်းဆန်းတကြွစွာနဲ့ရှိတယ်မြင့်ညို့ကြီးရဲ့ဘေးကတခြားမြင့်တစ်ကောင်လည်းရှိသေးတယ်ဟလီမာရဲ့မြင်ကံရစာတွေးလို့မရတာသူဒုက္ခရောက်နေမှဟလီမာဘလို့သိလဲအခုသူ့စိတ်ကိုဆက်ဆိုင်မြင်မြိုင်ရောက်လာခဲ့ပြီးကဲတင်ခဲ့သူမဟုတ်ပါလားကဲဒီနေရာအမြန်ဆုံးထွက်ကြမယ်ဟလီမာရှေ့ရသွားတော့ကံရစာနောက်ကလိုက်လာတယ်။မကြခင်မျက်နှာကောင်ရှင်ပြီးတော့သွားတယ်။ထူထပ်တဲ့တော့အုပ်ဟာအနောက်မှကြံခဲ့တယ်။ဟလီမာဥဆောင်ပြီးတော့သွားတယ်။ကံရစာမမေ့ပဲလိုက်ပါသွားတယ်။တော့အုပ်ကိုလွမြောက်ခဲ့ပြီးမြင့်မှလှတဲ့တောင်ကြီးတစ်ထောင်ပွားကနန်းပေါ်လာတယ်။ကံရစာဒီလိုနေရာမျိုးကအန္တရာယ်ရှိတယ်။သတိထားပါ။ဟလီမာမြင်းချင်းကိုတိုးရင်နဲ့နှင်ပြီးသတိပေးတယ်။လွန်စွာမြင့်မာတဲ့ကြောက်တုံကြီးတွေတောင်ဆောင်တစ်ချောက်တဝုံဝုံတက်မြီပြီးတော့လိတ်ဆင်လာတယ်။ဟလီမာကြောက်တုံကြီးတွေလိတ်ဆင်လာပြီ။မျက်နှာကတောင်ကျေစီကိုရောက်အောင်ပြေးကြတယ်။မဝေးလာတဲ့ကွာဝေးမှုချက်ချင်းပဲတောင်ကျေကိုရောက်သွားတယ်။တောင်နေရာမှာကက်လိုက်။ဟလီမာပြောတယ်။မျက်နှာကကတောင်ကျေနဲ့တသားတည်းဖြစ်အောင်ကတ်ထားလိုက်တယ်။ထို့စဉ်တောင်ဆောင်တစ်ချောက်မဟုတ်ပဲမဆောင်တဲ့တောင်ကပားရံမှာကြောက်တုံကြီးတွေဒါရိုက်ကြလာတယ်။အချိန်ပြင်းပြင်းကြလာလို့မြေပြင်နဲ့ထိခတ်မိတာနဲ့ပြင်းထန်သောတုံဟီးသံကြီးတွေပေါ်လာတယ်။မြင်းတွေကလမ်းပြန်ခုံပေါင်းနေကြတယ်။ကြောက်တုံကြီးတွေကသူတို့ရဲ့ကောင်ထမကြော့ပြီးတလုံးပြီးတလုံးပြစ်ကြလာတယ်။ချက်ချင်းလို့လို့တောင်ထိပ်ပေါ်မှာလူရိတ်တရံတွေပေါ်လာတယ်။တကယ်တော့လူရိတ်ဆိုတာထက်လူသားတွေလို့ခေါ်ရခလောက်အောင်ရုပ်ရည်ကြံတန်းလှတဲ့ကြမ္မဖွဲ့ရကောင်းတဲ့အဆင်းရှိတယ်။
ထိုလူတွေမှာလွန်စွာချစ်လျားသောဓာဖြာကကော့ပြည့်ကျဲသောဓာကြီးမြောက်ကန်ဆောင်ထားတယ်။ကိုပေါ်မှာတော့တလိမ့်ဆန့်ရင်များဝတ်ဆင်ထားတယ်။ခန္ဓာကိုယ်မှာအမွှေးအမြင့်တွေထူထပ်လာတယ်။ထိုလူတွေရလက်နက်တွေကိုကန်ဆောင်ပြီးတောင်ဆောင်တလျှောက်ပြေးဆင်းလာတယ်။ကန်ရစာသူတို့ဟာတိတ်ပြီးရက်စက်ကြမ်းကြုတ်တယ်။အကောင်ဆုံးကသူတို့နဲ့ရမဆိုင်ပဲခြံထွက်သွားဖို့ပဲ။ကောင်းပြီလေ။သူတို့ကအင်အားများတယ်။ဒီတော့ခန္ဓာဖို့မလွယ်မဲ့တူတူခြံထွက်သွားကြတာပေါ့ဟလီမာ။နှစ်ယောက်သားမြင်းပေါ်ကိုတက်ပြီးသူနေရာမှာချက်ချင်းပဲထွက်ခဲ့ကြတယ်။သို့တော်လည်းလူဘလူကြီးတွေတံပေါ်ကဆင်းလာပြီးသူတို့ရဲ့ရှေ့မှာပိတ်ရက်နေတယ်။ချက်မှာပိတ်နေကြပြီဒီဘက်ကလှည့်ထွက်ကြမယ်။ဟလီမာညာဘက်မှာရှိတဲ့တောင်ကြားဒေသမှာဖြတ်ထွက်ဖို့ပြင်နေ။ဒါပေမဲ့သူတို့ရဲ့ပပတ်လက်မှာလူဘလူကြီးတွေကလက်နက်ကိုစီနဲ့ဝိုင်းရက်နေပြီ။သူတို့ထဲမှာခေါင်းဆောင်ဖြစ်သူကကိုလုံးကိုတဲ့ပုံမူကြီးမာတယ်ပိုပြီးတော့ကြမ်းတမ်းတယ်သူကဓာကြီးကင်ပြီးချစ်မမမကြီးရနေတယ်မင်းတို့ကဟနုမန်ရဲ့လူတွေလားကျောက်တို့ကဘသူမှမဟုတ်ဘူးကုတ်ခရီးကိုသွားနေကြတာဒီလိုလိန်လို့ဖယ်ရမလဲမင်းတို့ဟာဟနုမန်ရဲ့လူတွေမှမှန်ပြောခတ်နေပြီခမရတို့ကစွတ်ကြည့်ပါပဲလားဒိညာစရာအကြောင်းမရှိဘူးကျေးဇူးပြုပြီးလမ်းဖဲ့ပေးပါဒီလိုအချို့တတ်လို့မရဘူးအချင်ရဟနုမန်လည်းဒီလိုလေးအေးနဲ့နတကီတီကိုလိမ်ညာခဲ့ပြီးတို့တိုင်ပြည်ကိုမိချို့သွားခဲ့တာမင်းတို့ဟာဒီလမ်းလာတာဒါဆိုရင်ဟနုမန်ရဲ့လူတွေပဲရှင်တို့ကဘာဖြစ်လို့ကိုထင်တော်တစွတ်ထူပြောနာလဲညာစရာအကြောင်းဘာမှမရှိဘူးလမ်းဖဲ့ပေးပါတီတာဒေဝီလိုလှတဲ့မိန်းကလေးပဲမင်းရပါနှကန်ပါလေးနဲ့ဝင်ကူပြီးလက်ညနေပြန်ပြီးမင်းနဲ့ပလာတဲ့လူကိုတက်ပြီးမင်းကိုတော့ငါရဲ့ကျင့်ရတော်ဖြစ်သိမ့်ပိုက်ရမယ်အရင်ဆိုင်တွေကိုနဲ့မတန်တဲ့စကားကိုပြောတယ်ဟနုမာကမင်းတို့ကိုဆုံးမပါစေဟလီမာကျင်းစာတိုက်တယ်လို့ပြောတော့ထူလူတွေတွန့်သွားတယ်ဟလီမာစကားကြောက်အားလုံးလည်းလှလှောက်ချာချာဖြစ်သွားတယ်ဩမင်းမချော်လေးရဒီလိုစကားမျိုးပြောလိုက်သလားဟနုမန်နဲ့မပတ်သက်ဘူးသားဆိုတဲ့ပြောလိုက်တော့တမျိုးပဲတိုင်တဲ့စကားနဲ့ငါလက်ထဲကိုရောက်မှငါအကြောင်းသိမယ်ဆိုရတဲ့အခြေအနေမျိုးကိုရန်ဆိုင်ရှားလိုက်မယ်ကံရစာဒီဟာတွေကမိစ္ဆာတွေတယူတန်တွေချင်းပြလို့ကိုရမှာမဟုတ်ဘူးဒီတော့ဓာောက်တာထုတ်လိုက်တော့သူဆန္ဒကလည်းဓာောက်ထုတ်ချင်ပြီးကျော်ဘအိတ်စီကိုလက်နောက်ပြန်လှန့်ရှူတော့ဓာတဝပါလာတယ်။အဝတ်အိတ်ထဲမှာဓာကိုယူပြီးဟလီမောင်တချောင်းပေးလိုက်တယ်။ကောင်းတယ်ဟဲ့ဒါကလည်းဒီလိုတတိမျိုးကိုမှတို့ကကြိုက်တာ။ငါနာမည်ကိုလည်းမသိခင်မှာမှတ်သွား။အဂိတဲဟဲ့။အဂိနာသူ့ဓာကြီးကိုဂိုင်းပြီးပြေးဝင်လာတယ်။သူကစပြီးတိုက်ခိုက်တော့သူ့ရဲ့နောက်လိုက်တစ်ဖက်တွေစက်ဝိုင်းတတန်ဝိုင်းရံထားရမှာပြေးဝင်လာတယ်။တောင်ရန်ကျောတချောင်းလူဘလူကြီးတွေရဲ့အော်တန်တွေဟာစုညံသွားတယ်။တယောက်ကိုတယောက်သိပေးလိုက်တယ်။ကံရစာသွေးကြောထဲကိုမထင်မှတ်တဲ့အာရင်တစ်ခုစီမျောစိတ်ဝင်သွားတယ်။တခြားသောဝိညာဉ်တစ်ခုကဝင်ရောက်ပုကတ်သလိုခံစားရတယ်။ဓာကင်သောလက်ကခွန်အပြည့်ပဲ။ကံရစာရဲ့မျက်နှာခတ်ထွန်းမှကျောလာတယ်။မိမိဓာကိုကင်ထားရသလိုကျွမ်းကျင်ပိုင်နိုင်စွာနဲ့လေထဲမှာဝှေ့ရန်လိုက်တယ်။ဟလီမာလည်းကံရစာလို့ဓာတ်ကိုကင်မိတာနဲ့ခဏတာတွင်မှရဲသွေးများကအပြေဝဝင်လာတယ်။အဂီနာဓာတ်ကြီးကိုမြောက်ပြီးကံရစာစီကိုပြေးဝင်လာတယ်။ကံရစာရဲ့မြင့်ညွတ်ကြီးကမထင်မှတ်တဲ့အပြုမှုကိုပြတယ်။လှုပ်ရှားလိုက်တယ်။သူ့ရဲ့ခြေလက်နှောင်းကိုမြောက်ပြီးပေါက်ချလိုက်တယ်။အဂီနာရုတ်တရက်မှုခြောင်လိုက်တော့လဲဘယ်ဘက်ပခုံးကိုချက်ထိပ်သွားတယ်။အဂီနာနာသွားတော့ဒေါသထွက်တယ်။သူလက်ထရာဓာကြီးနဲ့ခုတ်လိုက်တော့လေညင်ကြီးရနောက်ရှိနှချောင်းနဲ့စုံကံပြီးခုန်ထွက်သွားတယ်။အဂိနာနှစ်ခါနာသွားတယ်။ကံရစာသူတို့ကြမှာထွက်ပြေးလွတ်မြောက်သွားစေဖို့အခွင့်အရေးရှာသွားတယ်။ဟလီမောင်လှန့်ကြည့်တော့လူဘလူတွေကြားထဲမှာဓာတလက်နဲ့တက်ခိုက်နောက်တွေ့ရတယ်။ညင်ကိုချက်ချင်းပြန်လှည့်ပြီးဟလီမာစီကိုလာတယ်။လက်ထဲမှာဓာကိုခေါင်းထက်မှာဝှေ့ရန်လာတယ်။ရှာကျဲရဲ့ဓာကြီးကလေထဲမှာဝိခောတံပေးနေတယ်။
ကံရစာမြင်းညွတ်ကြီးရဲ့နားဝါးမှာကပ်ပြီးတော့လေတံတွတ်တွတ်ကပ်ပြောတယ်။ตาကြီးအဖေမြင်းပေါ်ဟာခုန်ဆင်းမယ်။လူဘလူတွေဟာလက်မခံလိုက်ရတယ်။ဘေဘီဝရကိုလွင့်ဆင်သွားတယ်။မြင်းညွတ်ကြီးကတစ်ချက်ခွာလေးပဲချပြီးရှက်လိုက်တာနဲ့ကံရစာမြင်းပေါ်ဟာခုန်ဆင်းလိုက်တယ်။ဟလီမာမြင်းပေါ်ဟာနေပြီးဘလူကြီးများကိုဓာတ်တလက်နဲ့ပပတ်လှဲဝှေ့ရန်တိုက်ခိုက်တယ်။ဒါရိုက်သွက်ပြီးပညာပါလုံးလှတဲ့တက်ွက်ကြောင့်လူဘလူကြီးတွေသတိထားတိုက်ခိုက်နေရတယ်။တချိန်မှာတော့လူဘလူကြီးတယောက်ကဟလီမာရဲ့မြင်းပေါ်ကိုကြောပတ်ခုန်တက်တယ်။ဟလီမာဒါနဲ့ဆက်ဝိုင်ပုံးဝှေ့ရန်တော့ခေါင်းပြုတ်ထွက်သွားတယ်။လူဘလူကြီးတွေကသူတို့လူကိုထိသွားခဲ့လို့ပုံမို့ဒေါသထွက်ပြီးသူမကိုစုပြုံတိုက်ခိုက်ကြတယ်။ဟလီမာမြင်းပေါ်ကဆင်းပြီးကံရစာနဲ့ကြောချင်းကလို့ဘလူကြီးမြောက်ရန်ဆိုင်တိုက်ခိုက်တယ်။ဟလီမာသတိထားအော်တန်လူတန်မပေါ့ဘူးမိစတကောင်တန်အကိနတ်ကိုကံရစာနဲ့ဟလီမာတို့နှစ်ယောက်ပေါင်းပြီးတိုက်တယ်လူဘလူကြီးပါဇက်ကြီးပြဲလို့ပါဇက်ထဲကတည့်ရည်တွေကျလာတယ်ကြံတန်နဲ့ဘလူကြီးရဲ့တက်ခဲမှုကိုအခမသိရင်အသက်ပါပါသွားနိုင်တယ်သတိကြည်ကြည်ထားနေရတယ်ကံရစာဟလီမာတိုက်ခိုက်မှဆိုလို့ခြေမဝင်ပြီးရာချစ်ရတာနဲ့စီးခံတယ်ဘလူကြီးရဲ့ဒါချက်ကြံတန်လို့ကံရစာလက်ထဲကဒါလွတ်ကြမတက်ပဲဘလူကြီးတွေကတပြုံလုံးဝိုင်းပြီးတက်ခိုက်လို့လှက်ပတ်တက်ခိုက်နေရတော့ကြာမနိုင်မနှင်းဖြစ်လာတယ်။နေညိုလာပြီးအမောင်ရရမသိမသာကြလာပြီးထို့စဉ်ကြီးမားတဲ့အရေးတကူကတောင်နေရန်ပေါ်ကျရောက်လာပြီးတရွေ့ရွေ့ဖြတ်တန်သွားတယ်။မြောက်ကြီးတကောင်ရှိတဲ့တရံညာပခုံးထက်မှပူလုံကြီးပါတဲ့တင်းပုတ်ကြီးတရုံထန်းတာတယ်ချစ်လျားတဲ့မိကြီးကနောက်မှဝှေ့ရန်ပါသွားတယ်။လူဘလူကြီးအရေးတရံကြီးကိုတွေ့ရလို့ဆက်လက်တိုက်ခိုက်ခြင်းမလုပ်ဘဲနဲ့ရက်ပြီးတော့ကြီးလိုက်တယ်။အကီနာလက်ထဲမှာဒါကြီးကိုလေထဲမှာမြှောက်ထားရင်တန်လန်းမာကြောသောအတန်ကြီးနဲ့အော်ဟစ်လိုက်တယ်။ဟနုမန်ဟနုမန်ကြီးအရေးကြီးကရွတ်လျားလာစီကိုပြေးလိုက်သွားတယ်။သူ့ရဲ့နောက်ကဘလူကြီးတွေပြေးလိုက်သွားတယ်။ကံရစာတို့လှဲ့တော့မချီဘူး။ထိုစင်မှာလေပြင်းတွေကရုတ်တရက်ကြာရောက်လာတယ်။တောတောင်တွေမှာအော်မြီတန်တွေ၊သပင်တွေရိမ့်ထိုးလာတယ်။အရေးတရံကြီးကတောင်နေရန်တစ်လျှောက်မှာမှမှန်ကြီးရွတ်လျားသွားနေတယ်။အကီနာတို့ပစမဟနုမန်အော်ပြီးအရေးကြီးနောက်ပြေးလိုက်တယ်။ထိုစင်မှာခြေလျားသောအရာကြီးကလူဘလူကြီးတယောက်ရဲ့ကြောပြစ်မှာဖောက်ပြီးရှင်ချေအထီးကျွံဝင်သွားတယ်။စုခနန်းစုပြန်ပြီးဆွဲနှုတ်သွားတယ်။ထိုအရာကျိုးလို့အခွေလိုက်ကြည့်ပြစ်ပြီးဆန်ထုတ်ရင်တန်ကနန်ဖြစ်သွားပြီးနောက်တယောက်ရှင်ပြင်သူမဟုတ်ကြော်ပြင်ကိုထုတ်ချင်ပေါက်ပဲခြေလျားသောအမိကြီးနဲ့တူတယ်တော်တယ်မှလူသွေးနှံတလိမ့်ဆန်သွေးနှံရရင်လှောက်ချလာပြီးအန်တရယ်ပေးတတ်တဲ့နှွက်ရှင်တစ်မျိုးလည်းဖြစ်နိုင်တယ်လွန်စွာခြေလျားတဲ့အမိကြီးနဲ့ထူးဆန်းစွာတူတယ်လူဘလူကြီးများထိုအမိကြီးတက်ခိုက်ခြင်းခံရတယ်သူ့ဦးကိုတက်ခိုက်ပြီးရင်အမိကြီးကချက်ချင်းလွလွရုပ်သွားတတ်တယ်သားနဲ့လက်ခုပ်ဖို့မဖြစ်နိုင်ဘူးလင်မြန်လွန်လှတယ်ချက်ချင်းပြန်ပြန်ရုပ်သွားတယ်ဟလီမာမိုးချုပ်တော့မယ်ခီးစဖွားမဖြစ်နိုင်တော့ဘူးတော်တော်လေးမှောင်လာပြီးတောကောင်းတွေရဲ့ဟဲဟောက်တန့်တွေကြားရတယ်တော်လဲပုံမှုထူထပ်လာတယ်ခီးနှင်လာတဲ့မြင်းတွေကိုရက်တန့်လိုက်တယ်ဟလီမာဝင်းကျင်ပပက်လက်ကိုလိုက်ကြည့်တယ်ခေါင်းညိတ်တယ်ဟုတ်တယ်ကျမတို့နားခုတ်စရာရှာတော့မယ်တော်ရင်တရဝါတွေလည်းပေါ်ပုံပဲလလုံးကျုံကျုံနေရာမျိုးရမှဖြစ်မယ်ဟိုမှာဟလီမာတွေ့တဲ့ကံရစာသွားကြစို့ခလန်လန်မှာရေတကွန်အသေးလေးရှိတယ်ကျမရေချိုးမလို့မိုးချုပ်တော့မယ်မချိုးပါနဲ့တော့လားခဏလေးပါရှင်ရောမချိုးဘူးလားအဝတ်စားလဲစရာတော့မပါဘူးဒါပေမဲ့ချိုးဖြစ်မယ်ထင်တာပဲကောင်းတာပေါ့ဆက်ရော်လူပါပင်မလာတယ်အခုလိုရေတွေ့လို့မှမချိုးရင်တညလုံးအဲ့လိုတောင်းရမှာမဟုတ်ဘူးရှင်လှဲ့မကြည့်နဲ့နော်စိတ်ချပါဟလီမာရဲ့ခဏကြတော့ရေတန်ကြလိုက်တယ်လှဲ့ကြည့်တော့ဟလီမာရေထဲဆင်းသွားတယ်တကူလုံးဝါချွေသောအဆင်းကိုရေထဲမှခက်ရရတွေ့ရတယ်ကံရစာလဲခမူခွေမှာဝတ်စာများချွတ်ပြီးတော့အတွင်းကန်ပေါင်းမိလေးနဲ့ရေထဲဆင်းသွားတယ်ခြေအနက်တော့ရှင်ကောင်းလောက်ပဲရှိမယ်။ကံရစာဖို့ပုတ်သွားလေဖုန်နှိပ်တက်တယ်။
မလိုပါဘူးရေရစေးနာပဲအခုလိုအချိန်မျိုးမှာခွဲခြားမနေပါနဲ့မြန်မြန်ချိုးကြထိုစဉ်ဟနုမန်မြောက်နှက်ကသရုံနာကိုပြုတ်ကနံကျလာတယ်လက်နှစ်ဖက်အပေါ်မှာရာဟုထုများတင်တာတယ်တကောင်တော်မြောက်ရဲ့လက်နှစ်ဖက်ပေါ်မှာအဝတ်စာတွေကျန်တကောင်ရဲ့လက်တစ်ဖက်ပေါ်မှာငပြောသီးတစ်ဖီးရဲ့မြောက်နှက်ကောင်ကလက်ထရပစ္စည်းတွေကိုအောက်မှာချထားတယ်ပြီးတော့ဟနုမန်မြောက်ကလေးများညာလက်မြောက်ပြီးလက်ဝါးပြင်းနဲ့နဖူးထီတွေးရဲ့ယူသေးပေးတယ်ပြီးတော့ချက်ချင်းနေရာပြေးထွက်သွားတယ်မြောက်ကလေးနှစ်ကောင်ရဲ့ပြုမှုဟာချစ်စက်ဖွယ်လဲကောင်းတယ်ပြန်သွားတာလည်းမြန်လွန်းတယ်သူတို့နှစ်ယောက်အံ့ဩစွာကြည့်ပြီးတော့ကြံခဲ့တယ်ဟနုမန်မြောက်မင်းရဲ့ပိုင်နက်ကဒီနေရာအထိကျဲ့ပြန့်နေရှင်သူတို့တခုခုကူညီခဲ့လားသူတို့ကပြန်ပြီးကျေးဇူးဆက်တဲ့သဘောပဲဆော့ဆော့ကလည်းတချင်ဟနုမန်မြောက်မင်းကိုယ်တိုင်ကျမတို့တတကီတူရဲ့တပည့်တွေရှင်ကကောက်ွယ်တိုက်ခိုက်ပေးခဲ့တယ်ဟုတ်တယ်ကိုသူတို့ခေါင်းနှလုံးနဲ့မြွေကြီးရန်ကအကောက်ွယ်ပေးခဲ့ဘူးတဲ့ဟလီမာအော်ဒါကြောင့်ကိုနောက်ရောဗာမြန်ရှိသေးလဲကာလီမန်မေတော်ရဲ့နှက်ကွန်ကိုဖျက်ဆီးဖို့လာတဲ့ငနေကြီးကိုလည်းဟန့်တာခဲ့ဘူးတဲ့ဟုတ်လားဒါဆိုရင်ရှင်ကကောင်းမြတ်တဲ့ကုသိုလ်တွေလုပ်ခဲ့တာပဲဝန်တာပါတယ်ရှင်ကဲဟလီမအပေါ်တက်စုရှင်လဲတက်လေဟိုကမှုအွယ်မှာဝတ်စာတစ်တွေဟလီမဝါချွေသောအင်ကြီးပါမီကိုဝတ်ဆင်ထားတယ်ရှင်လျားသောစံချီမြင့်တွေကိုကြောပတ်မှာဖြန့်ဝဲချထားတယ်ကံရစာကိုပြုံးပြုံးလေးကြည့်နေတယ်မင်းတိတ်လှတယ်ဟလီမကဲနောက်မှချီမွန်တော့အံ့ဩစရာပဲဒီလိုမျိုးဝိစာတွေသူတို့ပဲရရှာလေလောကကြီးမှာလူတမန်တွေမမြင်နိုင်နိုင်မမိနိုင်တဲ့ရှားတွေအများကြီးရှိတဲ့လှဝနဲ့နဲ့မှုတွေနဲ့ပြည့်နေတာပါပဲသူစင်မှာကံရစာကြောထဲမှာတစ်ချက်စိတ်ကနံဖြစ်သွားလို့အနောက်မတိမတလှဲ့ကြည့်မိတယ်ခူဝါမှာရှင်နေသူအဖြူရောင်ဝတ်ထားသူမိန်းကလေးတယောက်ဟလီမာနဲ့တော်တော်ဆင်တယ်ကံရစာတို့ကိုစိုက်ကြည့်နေတယ်ခဏမှပဲပျောက်သွားတယ်ဟလီမာဒီမှာလဲဟလီမာသူတို့ကနှစ်ယောက်ဖြစ်နေတယ်ငါပဲမျက်စိမှားလားကာယာဇာမကောင်းကောင်းအိပ်မပြုတ်အတွေးတွေကကြဲပြန့်နေတယ်မိမိဣခရီးကိုတော့ရှောက်ဖြတ်တန်းလာခဲ့လေရာလမ်းမှာတွေးကြုံခဲ့တဲ့အထူးဆန်းတွေကံပီးယဆန်ဆန်အဖြစ်ပြက်တွေအထူးသဖြင့်ဟလီမာဟိုးအဝေးကြီးမှာကြံခဲ့တဲ့ဟလီမာဂင်ကပါလာမျိုးကဟလီမာအခုသူ့ရင်ခွင်ထဲရောက်နေတဲ့ဟလီမာအတူတူပဲလားပုံတူကိုပွားလားထိုစင်မဟလီမာတစ်ချက်လွလွနိုးသွားတယ်ကိုလုံးလျာကံရစာနဲ့ပုံမထိကက်လာတယ်မောင်မအိပ်သေးဘူးလားဟလီမာနိုးသွားပြီလားအခုမှတကောင်ရန်ကြော်ယုံလေးပဲရှိသေးတယ်အာရှိအောင်ပြန်အိပ်လိုက်ပါမောင်တခုခုစဉ်းစားနေတာထင်တယ်မောင်ပါတွေစဉ်းစားနေလဲဆိုတာဟလီမာသိတယ်အတိတ်ပြစ္ဆုတ်ပံအနာဂတ်သုံးပါးစလုံးဆက်ဆက်နေတယ်ဆိုတာမောင်ယုံကြည်လားယုံကြည်တယ်ဗုဒ္ဓဖရာလည်းကာလသုံးပါးစလုံးဆက်ဆက်မှုရှိနေတယ်လို့အတိအလင်းဟောခဲ့တယ်တတကားတွေပြခဲ့တယ်မှလားဒါဆိုရင်ဟလီမာပြောမယ်ပြစ္ဆုတ်ပံရှိနေတာအတိတ်ကိုဖျက်ဆီးလာခဲ့ပြီးမှမဟုတ်ဘူးလားဒီလိုပဲအနာဂတ်ဆိုတာလည်းပြစ္ဆုတ်ပံရဲ့အရှိမလေးကိုယ့်ရဲ့ပြစ္ဆုတ်ပံအတိတ်အနာဂတ်သုံးပါးစလုံးကတန်တရာကြီးထဲမှာရောထွေးမနေနဲ့တိချစီစီမျောနေတယ်။မောင်ရောဟလီမာပါဒီအဖြစ်ပြက်ပြောင်းလဲမှုတွေထဲမှာရောက်နေကြတဲ့ဆူတိုင်းရှုံပါ။ဟလီမာစကားကိုနားလဲတယ်လို့လို့နားမလဲတယ်လို့လို့ရှိတယ်။ကျဲငှက်တွေစစ်စီညံနေပြီးတက်ကူတဲမှာလှလင်းချင်းချင်းရှိတော့မကြခင်မှာကံရစာနိုးလာတယ်။အဲ့ရထမဟလီမာမရှိတော့ဘူး။နေရာမှာထားရမဲ့ပြုတော့ညချောက်အဲ့ရထမတင်ထားတဲ့အရာကိုအမှတ်မထင်တွေ့ရတယ်။လက်တော်ကသာခန့်ရှိတဲ့ငပြောရွက်တရွက်ငပြောရွက်ပေါ်မှာဟိန္ဒူဘာသာနဲ့ရေးသားထားတဲ့စာတွေ။မောင်ဟလီမာဟနုမန်ကွန်သွားတယ်။မောင်စောင့်မနေနဲ့တော့ကိုသွားရမဲ့ခေရှိကိုဆက်သွားပါ။ဟလီမာဟလီမာပဲချိန်ရထွက်သွားလဲ။ဘလို့စိတ်ကူကြောင့်ငေါ့မတိုင်ပင်မဲ့သူ့တဘောနဲ့သူထွက်သွားလဲသူဟနုမန်နကွင်းစီကိုသွားတာပူဇော်ပတ်တာဖို့ဖြစ်မယ်ဒါအရေးတကြီးလိုအပ်လို့လားခင်ကပါလာမျိုးမှလည်းဒီလိုပဲသူနဲ့ငါဆုံတွေ့တယ်က
ခဏလေးအိမ်မက်ပေးပြီးပျောက်သွားတယ်။အခုလည်းဒီလိုဖြစ်ပြန်ပြီ။ထိုစင်မှာမိုးသားတွေရုတ်တရက်အုံမိုင်လာတယ်။ဝင်းကျင်တစ်ခုလုံးအမှောင်ကျသွားတယ်။ကာယစာမှာချက်ချင်းပြောင်းလဲသွားသောရာသီဥတုကြောင့်အံ့ဩသွားတယ်။ဘလို့ဖြစ်တာလဲ။လေးနေတဲ့ပတ်ဝန်းကျင်အမှောင်ကျသွားတယ်။မိုးစုံစုံချုပ်သွားတဲ့အချိန်ပဲ။တစ်ချက်တစ်ချက်ပြုတ်ပြက်လင်းလက်သွားတဲ့လျှက်ပန်းလျှက်နွယ်များကြောင့်လမ်းမတွေ့နိုင်တော့ဘူး။အကြခင်မှာအမှောင်ကအလိုလိုပြဲသွားတယ်။အလင်းရောင်တဖြည်းဖြည်းရှားလာတယ်။မြင်ကွင်းလည်းပြောင်းသွားတယ်။ခီးလန်းကိုဖျောက်သွားနေရမှာတောအုပ်ကြီးတစ်ခုကဲသို့ချက်ချင်းလိုလိုရောက်သွားတယ်။ကံရစာပတ်ဝန်းကျင်ကိုတန်းတော်ကြည့်လိုက်မိတယ်။ဟာဟိုမကူတလုံးအဲ့ဒီမှာမိုးခုမယ်။ကျယ်လောင်တဲ့မိုးချင်းတန်ကြီးပေါ်လာတယ်။တပိန်တပင်ကိုမိုးချိုးဖြစ်ချလေရာမီးဆွဲလောင်သွားတယ်။ညှင်းလန့်သွားတယ်။နောက်ရှိနှချောင်းကိုထောက်ပြီးပရက်ကော့သွားတယ်။ထိုစဉ်သူရဲ့ချေ15ပဲกว่าလောက်မှရင်းနေသောတရံတစ်ခု၊မြက်နှောင်သောကိုဟန်ရှိပြီးဖြူစွတ်သောဝက်ကိုဝတ်ထားတယ်။ဟလီမာ၊ကံရစာလှုပ်ခဏထွက်သွားမိတယ်။ထူးဆန်းတာခဏတာလမ်းပြောက်သွားတယ်။ဆော့ဆော့ဝါတွေ့ရတဲ့ကြောက်ကူလည်းပျောက်သွားတယ်။ထိုတရံတနေရာကိုလက်ညှိုးထိုးပြတယ်။ဟလီမာဘလို့ဖြစ်ပြီးချက်ချင်းပြန်ရောက်လာတာလဲ။သူတွေးလို့မဆုံးခင်မှာဟလီမာသူမလမ်းညွှန်ရပက်စီကိုပြေးသွားတယ်။ကံရစာပြေးလိုက်သွားတယ်။ဟလီမာချစ်ဆုံးကသွားနေတာမြန်ဆန်လုံးလှတယ်။လူတမန်တယောက်ချီလက်နဲ့ရွက်လျာနေပုံမဟုတ်ဘူး။လမ်းမချောက်ပဲလွင့်ပါနေတယ်လို့မျိုးဝိညာဉ်ဖြူဖြူကြီးလွင့်ပါနေတဲ့အတိုင်းပဲ။ထိုစင်မှာဆော့ဆော့ဝါပြောင်းနေတဲ့ကြောက်ကူနဲ့ပွားကနန်းပေါ်လာတယ်။ဟလီမာထိုကူကိုလက်ညှိုးထိုးပြတယ်။ပြီးတော့ညှက်လဲပြလိုက်တယ်လို့ပဲပြောက်ွယ်သွားတယ်။ကံရစာကြောက်ခုရှေ့ကိုရောက်သွားတယ်။ဟလီမာမရှိတော့ဘူး။ငါပဲစိတ်ဆွဲပြီးမြင်နေတာလား။သူတွေ့ရတာသူ့ရဲ့ချစ်တဲမှာကြောက်ကူခုပါဝါမရှိဘူး။အပေါရှိတော့လဲကြောက်တကားကြီးနဲ့ပိတ်ထားတယ်။တကားရှိတော့ကူတကူ။မိုးချင်းတန့်တွေဆက်တိုက်ပေါ်လာတယ်။ကြောက်ခုနဲ့ကြီးကထင်းကနန်းထင်းကနန်းပေါ်ပေါ်လာတယ်။ကူကြီးကတကားရှိတယ်ဆိုတော့လူရှိလားမသိဘူး။ခေါ်ကြည့်အောင်မယောအထဲမှာလူရှိလားဒုက္ခရောက်လာလို့တကားဖွင့်ပေးပါကြောက်ကူထဲမှာလူရှိလားပြို့တကားဖွင့်ပေးပါအောင်ဒီမှာမိုးရွာတော့မယ်လက်ခုပ်တီးကြည့်အောင်မလက်ခုပ်တီးကြည့်ချင်းစိပေါက်လာလို့လက်ခုပ်တင်းမိတယ်ခုတကားကြီးဖွင့်ပါအောင်ဒီလိုပြောလိုက်စင်မှာထူးခြားချက်တစ်ခုပေါ်လာတယ်တကားကြီးကတဖြည်းဖြည်းဘေးတိုက်ရွတ်လျာသွားတယ်ကံရစာကူတကားကိုတရရောက်ကဖွင့်ပေးလိုက်တယ်လို့ထင်မိတယ်ဒါပေမဲ့ကူထဲကိုဝင်တော့ဘသူမှမရှိဘူးဘသူမှလည်းမရှိပါလားထိုစင်မှာမိုးဝါရုတ်တရက်ရွာချတယ်လေပါပါလာတယ်မိုးသက်လျာကူထဲကိုပတ်လာတယ်ထိုစင်မှာတရံတစ်ခုကူထဲရောက်လာတယ်အပြင်ကပြေးဝင်လာခဲ့ခြင်းပဲဟလီမာလေပန်တစ်ချက်ပြုတ်ပြက်လိုက်စင်မှာဟလီမာဝတ်ထားတဲ့ဝတ်စာတွေကိုသတိပြုမိတယ်ဆဆဝါဝတ်ထားတဲ့ဖြူစွတ်တဲ့အဝတ်စားတွေကသူတို့နှစ်ယောက်ကူထဲမှာနားနေခဲ့စင်ကဝတ်ထားတဲ့အဝတ်စားတွေပဲ။ဟနုမန်လေးတွေယူလာပေးတဲ့အဝတ်စားတွေ။ဟလီမာမင်းဆဆဝါဝတ်လာခဲ့တဲ့အဝတ်စားဖြူတွေပါ။ဒီဝတ်စားတွေကိုချက်ချင်းလဲလိုက်တာလား။မောင်ကလည်းဟလီမာဒီဝတ်စားတွေကိုပဲငကိုထရဝတ်ထားတာမောင်သိရတာနဲ့။မောင်ဆဆဝါတွေ့ရတာအဝတ်စားဖြူဖြူတွေပါ။မောင်မြင်မှလို့နေမှာပေါ့ဟလီမာအခုမှရောက်လာတာမောင်ဒီကူစီကိုရောက်လာမယ်ဆိုတာဟလီမာသိတယ်လေကဲပါလူကိုမယုံတယ်လို့မကြည့်နဲ့မိုးပတ်တယ်တကားပြန်ပိတ်တကားပြန်ပိတ်ရမယ်ဟုတ်လားတို့လို့လို့ပွင့်လာတာဘလို့ပြန်ပိတ်ရမှာလဲခတ်တော့တာပဲမောင်စောစောတုန်းကဘလို့ပြောပြီးဖွင့်တာလဲလက်ခုပ်ငါချက်တီးလိုက်မိတယ်အင်ဘောအခုလည်းဒီလိုပဲပြောပြီးပိတ်ဖို့ကဲပြောလိမ့်မယ်ခံရစာသဘောပေါက်သွားတယ်သူ့နှုတ်ကပြောတော့မယ်ပြုလူတယောက်ပြေးဝင်လာတယ်စောရငတပြခံရစာအံ့ဩသွားတယ်ဘလို့ကြောက်ရောက်လာမှမသိရတယ်ဟလီမာလည်းငတပြကိုကြည့်ပြီးအံ့ဩသွားတယ်အပြင်မှာမိုးဝါတဲထန့်လာပြီးဟလီမာခိုင်းတဲ့အချိန်တကားကြီးကိုပိတ်လိုက်တယ်ကြောက်ခုထဲမှာလုံးဝအမှောင်ကျသွားတယ်ထောက်ခဏမိဘွန့်လေးတစ်ခုလင်းလက်လာတယ်
ခုနေရမှာမိတော့တွေကအနှံ့ပြားချိတ်ထားတယ်။ဟလီမာမိတော့ကိုပြေးယူပြီးမိချစ်မှညှိလိုက်တယ်။တမဟုတ်ချင်းကိုထဲမှာလင်းချင်းသွားတယ်။ငတက်ပြားဟလီမာကိုတွေ့ရတော့အံ့ဩနားမလဲတာတွေဖြစ်သွားတယ်။ကူမာတတဲချာချာကြည့်မိတော့တယ်။ခမဟလီမာမဟုတ်ဘူးလား။ဟုတ်ပါတယ်။ကျွန်တော်ဓာညိနောင်ကိစ္စအတွက်အကူအညီတောင်းခဲ့တဲ့ဟလီမာပဲကောင်းကောင်းမှတ်မိတယ်။ဟလီမာတော့ဟလီမာပဲဒါပေမဲ့ချင်းပြောတဲ့ဟလီမာတော့မဟုတ်ဘူးဘာခမ ्या ပြောတဲ့အတိုင်းဆိုရင်ဟလီမာဘယ်နှယောက်ရှိလဲနားမရှိဘူးဒါဆိုဟလီမာရုပ်ရည်ရောနာမည်ပါတူနေတဲ့မိန်းကလေးလားကဲပါလေဒါတွေကိုချင်းပြလို့လဲချင်းကဘယ်လိုလုပ်သဘောပေါက်မှာလဲအချိန်ချင်းကြာရင်တော့နားလဲလာမှာပါမိုးတိတ်ရင်တော့ကျမတို့အပြင်ကိုမြင်မြန်ပြန်ထွက်ကြမယ်ဘာကြောက်လဲဒီကူဟာဘာကူလို့ထင်နေလဲခိုးသား40တို့ပိုင်ဆိုင်တဲ့ကူဘာပြောတယ်ခိုးသား40ပိုင်တဲ့ကူဟုတ်လားဒါဆိုရင်အလီဘဘာတွေ့ခဲ့တဲ့ကူပေါ့အလီဘဘာဒီကူကိုအခုမတွေ့သေးဘူးနောက်မှတွေ့မှာကဲနာကျသူမဥဆောင်ပြီးခေါ်သွားတယ်စောဒါငတက်ပြာကံရစာကိုလေတန်တတိုးလေးနဲ့ကဘာကြီးရအံ့ဩစရာတွေကြီးပါပဲဘာမှနားမလဲတော့ဘူးဒါပေမဲ့ဟလီမာခမ ्या ကိုတော်တော်ချစ်ပုံပဲခမ ्या တို့နှစ်ယောက်ချစ်သူတွေဖြစ်သွားတာအံ့ဩစရာတော့မရှိပါဘူးဟောဒီမှာကြည့်လိုက်ကြစမ်းဟလီမာမိတော့ကိုမြောက်ပြတယ်သူတွေ့ရတာညာပြလှစွာသောဆင်းအိုးကြီးတွေပဲအိုးမြရဲ့ထဲဝမှာတစ်တာဖုံးတွေနဲ့ဖုံးအုပ်ထားတယ်ဟလီမာအဖုံးကိုဖွင့်ပြလိုက်တယ်။သူတို့နှစ်ယောက်ရဲ့နှုတ်ကအံ့ဩသံတွေ။အိုးထဲမှာတွေ့ရတာညာပြလှစွာသောယေတနာတွေ။ကံရစာနဲ့ဆောဒငတက်ပြတို့အဖုံးတွေကိုတစ်ခုပြီးတစ်ခုဖွင့်ကြတယ်။တချို့အိုးတွေကယေတနာတွေရှိပြီးတချို့ကဘာမှမရှိဘူး။ခိုးသား40ရာသူတို့တိုက်ခိုက်လူရက်ပြီးခိုးယူလို့ရလာတဲ့ယေတနာတွေကိုဒီထဲမှာပဲထည့်ပြီးတော့စုဆောင်တူလောင်ထားကြတယ်။ဒီကူကိုဖွင့်နိုင်ဖို့အတွက်စကားဟွက်ကိုအသုံးပြုရတယ်။မောင်ကဒီစကားဟွက်ဘယ်ရရလဲမောင်စကားဟွက်ဟုတ်လားအဲ့ဒါတော့မသိဘူးမိုးခုတ်ရှင်လို့ဒီကူထဲမှာလူရှိမလားအော်ခေါ်ပြီးတော့လက်ခုပ်တီးလိုက်မိတာဒီလိုလားမောင်ကံကောင်းသွားတယ်မောင်ခေါ်လိုက်တဲ့စကားစကားဟွက်ဖြစ်နေတယ်ဒီလိုခေါ်လိုက်ရင်အတန်လှန်ရအခုတကားကိုရိုက်ခတ်ပြီးတော့လှုပ်လှုပ်ပွင့်သွားတယ်ရှုပ်တရဟလီမာတတိတ်နေဖို့ချက်ပြတယ်။သူတို့ညှိသွားတယ်။မိုးလဲတိတ်ပြီးလေလဲညှိပြီးဒါပေမဲ့အပြင်ဘက်ကအတန်တွေတတိုးတက်တက်ပေါ်နေတယ်။သုံးယောက်သားကုတကားစီကိုပြေးသွားပြီးနားနဲ့ကတ်ထားလိုက်တယ်။စကားပြောတဲ့မြင်းတန်နှာမှုတ်တန်တွေကိုတက်တက်မြတ်ကြားရတယ်။ဟလီမာခိုးသား40ရောက်လာပြီ။တော်လန်ခရီးတခြားအဝေးမှလာနေတဲ့မြင်းခွားတန်တွေကြားရတယ်။ခဏတွင်မှညက်ကောင်40နဲ့လူ40တို့ကြောက်ခုနဲ့ကြည့်ချေရောက်လာတယ်။ခုတကားကြီးဖွင့်ပါအောင်။တကားအလိုလိုဘေးတိုက်ကိုရွတ်လျားသွားတယ်။ခွန်စလေးကိုမိကူတော့မိထုတ်မှထူးညိတယ်။ခုထဲမှအတန်အသင့်သောမိယောင်ရှားသွားတယ်။ထိုလူရဲ့မျက်လုံးစုံညေပြင်းစီကိုရောက်သွားတယ်။ဟောဒီမှာချီယာရီကြီးရတွေကတစ်ခုနဲ့တစ်ခုမတူဒုက္ခတွေကိုဘသူတွေဝင်သွားကြလဲခူတွေကိုဝင်နိုင်တဲ့စကားဟွက်ကတို့ပဲတည်တာတော်တော်လေးအံ့ဩဖို့ကောင်းတယ်အပြင်လူတယောက်ယောက်ကစကားဟွက်ကို6နှာထောင်ကဲလို့ဝင်နိုင်တာပဲဖြစ်မယ်မိတုပ်တွေချိတ်ထားတာ3ချောင်းရော့နေတယ်ဟဲ့ကောင်တွေကူတဲ့အနှံ့ဝင်ချစမ်းဒီလူတွေဟာကူထဲမှာရှိရင်ရှိနိုင်မယ်မိလို့ရှိရင်လုံးဝချင်မထားနဲ့တွေ့တဲ့နေရာမှာတက်ခိုးသားတယောက်ကုထောက်ဝအိုးကြီးဖုံးကိုဖွင့်ကြည့်ပြီးအငုတ်ကြည့်တော့သူ့ကိုခက်ပြုံပြုံလေးမောကြည့်နေတဲ့ဟလီမာတွေ့လိုက်လို့လန့်အော်တယ်။ဟလီမာအိုးထဲမှထွက်ပြီးထိုလူရဲ့မျက်နှာကိုထုတ်ကြည့်နေရိုက်ထဲလိုက်တယ်။ဟလီမာအိုးတွေကြားထဲပတ်ပြေးတယ်။အချိန်မှတွေ့တဲ့လူကိုထုတ်ကြည့်နေရိုက်တယ်။ထိုစဉ်အိုးထရငတက်ပြာခုံထွက်ပြီးဓာကြီးကင်ပြီးပြေးလာတဲ့ခိုးသားတယောက်ကိုခြောက်မလွတ်တာနဲ့လက်ပြတ်နဲ့ရိုက်ထဲတယ်။ဤကပ်ပြေးလာသောလူနှစ်ယောက်ကိုကံရစာပြစ်ထဲလိုက်တယ်
ကံရစာလက်နက်ကိုသူတို့အံ့ဩသွားတယ်။ပြေးဝင်လာကြတဲ့လူတွေကိုချိန်တန့်သွားပြီးနေရာမှာရပ်သွားတယ်။ဒီလူတွေလက်နက်ကအတန်ထွက်တဲ့မိုးချုံတန်နဲ့လာတာလူလူတွေချက်ချင်းလဲသိပ်သွားတယ်။အနာမကကြနဲ့သူကလက်နက်ဆံကိုကြောက်ပုံရတယ်။လက်ထဲမှာဒါကြီးကိုကြစ်ကြစ်ပတ်အောင်ကင်နာပြီးရှေ့ကိုမတက်ရဲဘူး။ကံရစာခိုးသားတယောက်လက်ထဲမှာမီတော့ကိုတနက်နဲ့ပြစ်ချတယ်။မီတော့ဝါထပ်ပိုင်ကျူသွားတယ်။ကံရစာလည်းခိုးသားကောင်းဆောင်ကြီးရဲ့နှဖူးကိုထိုးချိန်လိုက်ပြီးခမည်းလက်ထဲကဒါကိုချလိုက်ပါခိုင်းတဲ့အတိုင်းမလို့ရင်တော့ပြစ်ထည့်လိုက်မယ်။ကျုပ်တို့ခမည်းတို့ရဲ့ပြစ်စီကိုလက်ဖြာနဲ့မတူမိုးဝင်ခိုးတာကဲပါခိုင်းတဲ့အတိုင်းပဲလုပ်အေးငါနာမည်ဆန်ဒေးလူတော့မကြောက်တတ်ဘူးဒါပေမဲ့မင်းတို့တော့လှုပ်ပေးလိုက်မယ်ဟလီမာကိုကိုပိတ်လိုက်တော့ဟလီမာနှုတ်ကရေရွတ်ပြီးလက်ခုပ်တီးလိုက်တယ်ကံရစာတို့ခိုးသား40လက်ကလွတ်မြောက်ရဲ့မြင်းတွေကိုတကုံနှင်ပြီးထွက်လာတယ်တော်ထဲမှာခွာသံတွေတဖြောင်းဖြောင်းနဲ့ခီးနှင်လာတယ်သူတို့သတိထားမိတာမိုးချုံမြက်နေတယ်ကံရစာနေတာတူသွားသလိုပဲထူးဆန်းလိုက်တာငတက်ပြားပြောတယ်ဟုတ်တယ်ကျွန်တော်လည်းဒါကိုသတိထားမိတယ်ဟလီမာကိုအလဲမထားပြီးကြော်ပြောနေတယ်ဟလီမာမှတ်ချက်မပေးဘူးကံရစာသူ့မောက်ကြည့်တော့သူ့မျက်နှာညှိုးငဲ့နေတောင်တွေ့ရမယ်တော်တော်လေးခရီးပေါက်လာတော့ခရီးဆက်ပြီးမတော်နိုင်အောင်မှောင်လာတယ်တောင်ကုန်းများထူထပ်သောနေရာကိုရောက်လာတယ်။အန်ဒီရရှိနိုင်တဲ့သတိထားဟလီမာသတိပေးတယ်။ဟိုမှာကြည့်စမ်းစောရငတက်ပြာလေသံနဲ့တနေရာကိုလက်ညှိုးတို့ပြောတယ်။ကံရစာနဲ့ဟလီမာတို့လှမ်းကြည့်တော့ဘာမှမရှိဘူး။စောရငတက်ပြာသူတို့ထက်အမြင်အားကောင်းနေအမောင်ထဲမှာကောင်းကောင်းမြင်နိုင်စွမ်းရှိတယ်။ခမည်းတော်မတွေ့ရဘူးလား။မမဲတရံတွေတောင်ကုန်းတွေပေါ်တက်လာတယ်ဟောဟောအောက်ကိုဆင်းလာကုန်ပြီးအများကြီးပဲအေးဗျာမောင်ကလည်းမောင်တော့မတွေ့ရဘူးခမားဟာဟုတ်ကောဟုတ်ရဲ့လားကျွန်တော်မျက်လုံးတွေကအမောင်တဲမှာပိုပြီးတွေ့ရတယ်ခေါင်းစွချွချွင်နဲ့အနေရအင်ကြီးချီတွေကိုဝတ်ထားတယ်ကျွန်တော်တို့ဘောက်လာနေတယ်အလင်းရောက်နှစ်ခုကခေါင်းပိုင်းမှာတပြိုင်ထဲရွတ်လျားလာနေတယ်မီးလုံသေးစားလေးတွေတက်ထားသလိုပဲဘာလဲတော့မသိဘူးထူဆန်းတယ်ကိုကံရစာခမားမြင်လာပြီပေါ့ဟုတ်လားကျွန်တော်လည်းအဲ့ဒါကိုပဲစဉ်းစားနေတာဘာတွေလဲဒါဟာအယူသီးမိစာတွေဘာအယူသီးမိစာဟုတ်လားဟလီမာဟုတ်တယ်မောင်ဒီလူတွေဟာမိစာတွေဝင်နေကြတဲ့လူတွေသူတို့နဲ့မြေကိုရောက်လာကြသူမှန်သမျှဘသူကမှအသက်ရှင်ခွင့်မပေးဘူးလူတွေကိုအချိန်မီရင်မိချိုတက်ဖြတ်တက်ကြတယ်ဒါဆိုရင်ဒီလူတွေလွန်သွားလို့ရှိရင်ခီးဆက်မယ်မလွယ်ဘူးထင်တယ်မောင်သူတို့ဟာနေရာတိုင်းမှာရှိတယ်တနေရာမဟုတ်တနေရာတွေ့မယ်ဟလီမာပြောတဲ့အတိုင်းဆိုရင်ဒီယူသီမိဆာတွေကပို့ပြီးဆိုးရွားနေကြပါလားကျွန်တော်တို့သူတို့လက်ထဲကိုမကြောက်ဖို့ကပို့အရေးကြီးတယ်သတိထားပြီးခြောက်တိန်သွားကြမယ်မိစားတွေကလှုပ်ရှားရှားဖြစ်သွားတယ်မဖြစ်ဘူးမဟလီမာတို့သူတို့ကိုဖောက်ပြီးတော့ထွက်ပြေးมาဖြစ်မယ်သူတို့လက်ထဲကျသွားရင်မလွယ်ဘူးဟုတ်တယ်ကံရစာဟလီမာပြောတာမှန်တယ်ကဲသွားကြစို့ချစ်စုံမှာပြေးလာတဲ့စောရငတက်ပြာမိစားတွေကိုမြင်းနဲ့တိုက်ချတယ်ဟလီမာနဲ့ကံရစာလည်းပြေးလာတော့မိစားတွေကိုမြင်းနဲ့တိုက်တယ်ချက်ချင်းလို့လို့ရန်သူဆိုတဲ့အော်တန်တွေပေါ်လာတယ်တရားဝါကံရစာစီမိန်ကြီးနဲ့ချေရွယ်ပြစ်မဲ့ပြုမြင်းဘဝကံရစာတနက်နဲ့ပြစ်ချတယ်ထို့စဉ်သပင်းဘောရှောင်းနေတဲ့အယူသီးမိစ္ဆာငတက်ပြရဲ့မြင်းဘောကိုမိုက်မဲစွာခုန်ချတယ်ငတက်ပြချွန်ထက်သောလက်သေးတွေနဲ့ထိုလူရဲ့လက်မျိုးကိုထိုးထည့်တယ်သတိမလစ်ကြစေနဲ့သူတို့လက်ထဲရောက်သွားခြင်းမလွယ်ဘူးထို့စဉ်မှာမထင်မှတ်တဲ့အခြေအနေတစ်ခုဖြစ်ပေါ်လာတယ်။ဓာတ်လှန်လက်နဲ့တချို့ဘယ်ဟာဘယ်လိုပေါ်လာမှမသိဘူး။မိုးပေါ်ကကြာလာသလိုတချို့ကဘေးကနေပြီးတော့အချိန်ပြင်းပြင်းကြာရောက်လာတယ်။မ
မိန်တွေခရင်သုံးကွားတွေဓာလန့်တွေထိုလက်နဲ့မိစအယူသည်များထံသွားရောက်ထိမှန်တယ်တချို့အမြေပေါ်ကြားရောက်သွားတယ်ပြစ်လွတ်လိုက်တဲ့သူများကိုမတွေ့ရဘဲအလိုလိုကြားရောက်လာတဲ့လက်နက်တွေထိုလက်နက်တွေကများသောအားဖြင့်ရန်သူအယူသည်မိစတွေကိုသာထိမှန်တယ်ကံရစာကာလီမန်မေတော်နှုတ်ကုံစီကိုရောက်ခဲ့စဉ်ကမေတော်ရုတ်ထူရဲ့လက်ထံမှာကင်ဆောင်ထားသောဓာလန့်ခရင်အစရှိတဲ့လက်နက်များနဲ့ထတုညီတဲ့လူတော်ထင်မိတယ်ဘလို့လဲကံရစာဒီလက်နှက်ကိုဘသူကပြစ်လိုက်တာလဲကောင်းကင်ဘော်ကလူလူကြလာတာတော့မဖြစ်နိုင်ဘူးဒါလူတဆူရဲ့လက်ချက်ပဲလားငါတက်ပြာမြင်းနဲ့ပြင်းရင်လွှားရင်နဲ့ပြောတယ်ကျွန်တော်လဲဘလို့မှစဉ်းစားလို့မရဘူးလူတဆူကအမောင်တရားကူညီနေလားပဲမေတော်ကာလီမန်မေတော်အယူသည်မိစရယ်ပေါ်ကြာရောက်တဲ့ကျမဒီမျှတယ်မဟုတ်ဘူးတော်ရရမြောက်တော့ခံအမိချေကြီးနဲ့လဲတူတဲ့အခွေလိုက်တပင်တပင်ပေါ်မှာရုပ်တရက်ကြာလာပြီးချွန်ထက်တဲ့အဖျားပိုင်းကလူတယောက်ကြော်ပြင်ကိုထိုးဆဲဝင်သွားတယ်ဘာတွေဖြစ်ကုန်မှန်းတော့မသိဘူးကက်တင်ရှင်ပေါ်လာတာတော့အမှန်ပဲသူတော်ကောင်းနှက်ကောင်ဆောင်မတာပဲပြို့ဝမ်းသာစရာပဲငနဲတွေတော့အလူအလဲခံနေရပြီထိုစဉ်တောင်ကုန်းမြင့်မြင့်ကြီးတစ်ခုထမကြီးမားသောမြောက်တကောင်တွေ့ရတယ်။မြောက်ကြီးကပခုံးထမဘူးတီလုံးကြီးပါတဲ့အရာတစ်ခုကိုထမ်းထားတယ်။မြင်းသုံးစီတောနဲ့ကြီးနဲ့တောင်ကြားဒေသများကိုလွတ်မြောက်ခဲ့ပြီ။ဟလီမာတန်ငိမ့်ပါလား။ဘာစကားမှလည်းမပြောဘူး။အခုလိုအန်ဒီရဲ့ကြွယ်ကြားကလွတ်မြောက်ခဲ့တာဝမ်းမသာဘူးလား။ဝမ်းသာတာပေါ်မောင်ရဲ့ဒါပေမဲ့ဟလီမာတဝက်လောက်ပဲဝမ်းသာနိုင်တယ်။ဘာဖြစ်လို့လဲ?ဟလီမာမောင်နဲ့ခွဲရတော့မယ်။ဒါကြောင့်မို့ရှင်တဲမှာမကောင်းဘူး။ဘလို့ပြောလိုက်တာလဲဟလီမာ။မောင်နဲ့ခွဲရတော့မယ်ဟလား။ဘာကြောင့်လဲမောင်နားမလဲဘူး။ချစ်ဆက်သွားရင်မောင်အဖြေကိုသိရမှာပါ။ဒါပါမောင်ရဲ့လမ်းဆုံးရင်ရွာတွေ့မှာပေါ့။တနေရာကိုရောက်တော့သူတို့ရဲ့ရှင်မအလင်းရောင်မျိုးစုံတွေ့ရတယ်။ကံရစာထိုနေရာကိုချက်ချင်းလူလူရောက်သွားခြင်းစိတ်တွေပေါ်မိတယ်။စောရာငတက်ပြားလည်းထို့အတူပဲ။ရောင်စုံအလင်းစုကြီးကသူတို့ညှို့ပြီးတော့ခေါ်နေတယ်။မြင်းတွေကပို့ပြီးမြူထူတက်ကြွနေတယ်။နီးတဲ့ဆိုပေမဲ့ထိုနေရာကိုရောက်အောင်တော်တော်လေးတွားရတယ်။မကြခင်အလင်းရောင်တွေနဲ့ပို့ပြီးတော့နီလာတယ်။မြေပြင်ကမြေတွေလူလူမိကုမြလူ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 တက်နေတယ်။ကံရစာတို့တွေ့ရတာအယောင်မျိုးစုံပါရှိတဲ့တက်တန်တရာကြီးပဲ။အလင်းရောင်ကတရာကြီးစီမှာထွက်ပေါ်နေခြင်းပဲ။တေချာကြီးတော့တက်တန်တရာကြီးကကြောက်ကြီးကိုခွာပြီးတိဆောက်ထားတာ။အတိုင်းစားမသိလွန်စွာနှက်ချိုင်သောသူရကြောက်ကြီးပဲ။ကြောက်ကြီးရဲ့အောက်မှာမိကိုလူလူမြူတွေလူလူအရာတွေကတလူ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 ရှိတယ်။ကဲမောင်ဒီတရားပေါ်ကဖြတ်လျှောက်သွားပြီတော့မောင်တို့အတွက်အန်ဒီရဲ့ကင်းတဲ့နေမြေစီကိုရောက်သွားကြလိမ့်မယ်။ဟလီမာလည်းလိုက်ခဲ့လေ။သူမကောင်းခိုင်ရန်နဲ့။ဘာဖြစ်လို့လဲဟလီမာ။ဘာကြောင့်မလိုက်ရှင်တာလဲ။ဟလီမာကံရစာရင်ခွင်တဲ့တိုးဝင်လိုက်ပြီးကြောပြင့်ကိုတင်းတင်းဖတ်ထားတယ်။ဟလီမာလိုက်လို့မရဘူးမောင်။ဒီတရားကြီးရအတိတ်နဲ့ပစ္စုပန်ကိုဆက်သွယ်ထားတဲ့တရားကြီးပဲ။မောင်တို့ကပစ္စုပန်ကနေအတိတ်ကိုခေတ္တခဏရောက်လာတဲ့ဧည့်သည်ဟလီမာအတိတ်ကဘာနေပြီးပစ္စုပန်ကဘာစီကိုသွားလို့မရဘူးဟလီမာပြောတာတွေမောင်ဘာမှနားမလည်ဘူးမောင်နားမလည်တာတွေအများကြီးရှိပါသေးတယ်ဒီထက်နှက်ဆိုင်တဲ့ကြတွေကကဘာမြေပြင်ပေါ်မှာအများကြီးပါမောင်ဟလီမာတချို့ကိစ္စတွေကိုနားမလည်ဘူးမောင်နဲ့တော့ဘယ်ခွဲရှိမှလဲဒါပေမဲ့မောင်စိတ်မကောင်းမဖြစ်နဲ့ဟလီမာမောင်နဲ့ထွက်ပြီးတော့ဆုံတွေ့ရအောင်ပြစ်စုပ်ပုံလိုက်ခဲ့မှာပါဖယားသခင်နဲ့နတ်ဒေဝတာတွေကမောင်နဲ့ဟလီမာကိုဆုံခွင့်ပေးကြမှာပါသူတော်စင်ကြီးတွေစီကကြင့်ကြံအားထုတ်မှုနီနာတွေကိုယူပြီးဟလီမာတရားကျင့်မယ်ကောင်းမှုတွေလုပ်မယ်မောင်နဲ့ပြန်ဆုံတွေ့ဖို့ဆုတောင်းမယ်နော်ဟလီမာမင်းပြောနေတာတွေကိုမောင်နားလည်ဖို့ညံမမေ့ဘူးမင်းအခုမောင်နဲ့သွားပါတော့မောင်ဒီတရာကြီးကခဏပဲပေါ်လာတယ်မကြခင်မှာသူ့လို့လို့ပျောက်သွားမယ်မောင်ကအများကျွတ်တော့တောင်းရင်ယူထားတာတွေရှိသေးတယ်ဒ
ဒါညီနာကိုသူ့နေရာမှာသူပြန်ထားဖို့ကိစ္စမောင်နဲ့ဟလီမှာဘဝရည်စက်ချင်းချင်းဆုံဖူးခဲ့ကြမှာအခုတစ်ချိန်တည်းမဟုတ်ဘူးနောက်ကိုလည်းဘဝဆက်တိုင်းဆက်တိုင်းဆုံကြရမှာကဲမောင်သွားတော့တတန်တရားရေးပေါ်ကဖြတ်ကျော်လာတယ်တရားအလဲရောက်တော့ကံရစာမြင်းကိုလှည့်ပြီးနောက်ပြန်ကြည့်တယ်ဟလီမှာလည်းမြင်းပေါ်ကိုရှောင်းနေပြီကဲကံရစာကျွန်တော်တို့လည်းဒီနားမှာပဲခဏနာမယ်မောင်နေသေးတယ်ခီးဆက်လို့ကမကောင်းဘူးစိတ်မကောင်းဖြစ်တာတော့ဖြစ်တာပေါ့ဒါပေမဲ့ဘသူမဆိုကံစီမံရပဲလေကျွန်တော်လည်းကိုချင်းစပါတယ်လောကကြီးကတိတ်ပြီးစန့်ကြဲတယ်ဗျာဟလီမားဆိုတဲ့မိန်းကလေးနဲ့ပတ်သက်ပြီးကျွန်တော်တော့ဘလို့မှနားမလည်နိုင်တော့ဘူးဒီနောက်သူတို့တွေအိမ်ငွေချခြင်းခံရသလိုအိပ်ပျော့သွားတယ်ကျင်းငှက်စီတန်းတညံညံနားထဲမှာကြားနေရတယ်သူ့ရဲ့ဘေးကိုကြည့်လိုက်တော့ဆောရငတက်ပြောင်မတွေ့ဘူးကံရစာရေးဒီလိုလာအောင်ကျွန်တော်တို့ဖြစ်လာခဲ့တဲ့တတန်တရားမရှိတော့ဘူးဟုတ်ပါရဲ့ဒါနဲ့ကျွန်တော်တို့ဒီတရားကြီးကိုတကယ်ပဲတွေ့ခဲ့တာဟုတ်ရဲ့လားအိမ်မက်မနေတာလားမဟုတ်တာအိမ်မက်ကိုနှစ်ယောက်ပြန်တူမက်မလားညာတရားကြီးကိုကျွန်တော်တို့တကယ်ပဲဖျက်ကျော်ခဲ့ကြတယ်ဟလီမာတောင်တရားကြီးရဲ့တစ်ဖက်မှာကြံခဲ့တယ်လေကံရစာခွန်နားမှာဆန်းချောင်းရှိတယ်မျက်နှာသွားတက်လိုက်ကဲကံရစာသွားကြစို့ထူးဆန်းစွာပျောက်သွားတဲ့တတန်တရာကြီးကိုစဉ်းစားရင်မြင်းဖို့တက်လိုက်တယ်အထူးခြားဆုံးကကံရစာမြင်းညို့ကြီးပဲသွားမဲ့ခကြီးကိုသိနေသည်လားပဲချစ်စုံကနေပြီးတက်ကြစွာသွားနေတယ်မကြခင်မြင်းညို့ကြီးကတော့အုပ်ကြီးတဲ့ဝင်သွားတယ်သပင်တွေခက်ဆိတ်ဆိတ်ပေါက်နေပြီးတော့ထူတယ်နေပြောက်တော့မထူတော်တဲ့ကိုအတော်ကလေးဝင်လာပြီးတော့မြင်းကတနေရာမှာရပ်တန့်လိုက်တယ်ဒါခရီးလန်းဆုံးပဲဒိုးလာခဲ့တာမြေပုံညွန့်တိုင်းမဟုတ်ဘူးရောက်ချင်ရရောက်နေခဲ့တာကူတော့ကိုရောက်လို့တဲ့ခရီးလန်းကိုတကယ်ပဲဆက်ဆက်မြဲမြဲရောက်လာပြီကံရစာဒါဆိုရင်ကျွန်တော်တို့ကထူဆန်းသောနေ့မြေကိုဖျက်တမ်းလာခဲ့ရတာနောက်ဆုံးမှာတော့ဘသူမှမယုံကြည်နိုင်တဲ့အဖြစ်အပျက်တွေနဲ့ကြုံခဲ့ရတာပဲဟုတ်တယ်ကိုစောထွန်းဘသူမှမယုံကြည်မဲ့တူတူဘသူကိုမှလည်းမပြောတာအကောင်းဆုံးပဲကံရစာခမရကျွန်တော်ဘသူလဲဆိုတာသိနေတယ်ပေါ့ဟဟလားရန်ကုန်မှာတည်းကသိတာမျက်နှာဖြူကလာနှစ်ယောက်လက်ထရာတောင်းခမရလူသွားပြီးကားနဲ့ပြန်မှကျွန်တော်ကားပေါ်တင်ခေါ်လာတယ်လေကားထဲမှာတပိုင်းတစားထွက်နေတဲ့ကောင်းစွကြောင့်စောရငတက်ပြာခမရပဲဆိုတာသိရတယ်မျက်စိလှင်လိုက်တဲ့အင်စပက်တာရဲ့ခမရပလိတ်မင်းကြီးရဲ့ဇနီးရဲ့ပရမယာပြည့်ကြီးလူယူသွားခဲ့တုန်းကကျွန်တော်ရှိတယ်လေကျွန်တော်ကရုပ်ဖြတ်ထားပေမဲ့ခမရကျွန်တော်မှသိတယ်ဘလို့လဲကိုစောထွန်းခမရကျွန်တော်ကိုဖမ်းလို့ရရဲ့သားနဲ့မဖမ်းခဲ့ဘူးနော်ကျွန်တော်အကြောင်းနဲ့ကျွန်တော်ပေါ့ပလိတ်မင်းကြီးကလည်းမျက်နှာဖြူပဲသူလည်းဒီနိုင်ငံထွက်တဲ့အခိုးတန်ပစ္စည်းတွေကိုကြားတလောက်ယူမယ်လောဘသားပဲလေ။နေချက်လက်ပါစေမျက်နှာဖြူတယောက်ဟာဒီလိုပဲနေမှာပေါ့။ခမရကျွန်တော်မှန်သိသွားမှာတော့ဒီကောင်းစုကြီးမလို့တော့ပါဘူး။ကိုစောထွန်းကကောင်းစုကိုဆွဲချုပ်လိုက်တော့ခမရဟာမိုးကုတ်တထေးတယောက်ဖြစ်ပြီးဘာဖြစ်လို့ဒီလိုဆော့ရအလုပ်မျိုးကိုလုပ်နေရတာလဲ။ခမရဖျောက်ဆိတ်ကျဲကိုသိတယ်မလား။သိတယ်လေဘာဖြစ်လို့လဲဖျောက်စိတ်ကျဲကိုစောရနခတ်ကျဲလို့လည်းခေါ်တယ်တတူပြောရရင်ကျွန်တော်မွေတုံကစောရနခတ်နဲ့ရှင်ပြီးမွေတာဒီနခတ်နဲ့ညှိရင်မခုမဝက်ပဲမနေနိုင်ဘူးသူများတွေတော့မပြောတတ်ဘူးကျွန်တော်ကတော့ငငယ်တရားခိုးချင်ဟွက်ချင်နဲ့အရွယ်ရောက်တော့ဒီလိုပြုမှုတွေကိုချက်လာတာနဲ့အာယုံကိုနှဲချဲ့ရစီကိုပြောင်းလိုက်တယ်သူတို့ကကျွန်တော်တို့စီရအဖိုးတန်တရားစာရပစ္စည်းတွေကိုမတရားရှုတာပဲစာတပါလို့ခိုးမဲ့တူတူဒိုးစီယာမတရားလူယူတာတဲ့ယေတနာပစ္စည်းတွေကိုသူတို့စီယာပြန်နှိုက်ယူမယ်ဆိုပြီးအခုလိုငတက်ပြဆက်ခင်ခဲ့မိတယ်အခုခမရဒီဘက်ကိုရောက်လာတာဘာကြောင့်လဲခမရယုံကျင်မယုံမယ်ခမရရဲ့ဓာညိနောင်ကိစ္စကိုကူညီရင်ကျွန်တော်ကိစ္စကိုလည်းဖြေရှင်းရင်ပေါ့ကျွန်တော်ကိစ္စဆိုတာနောက်တော့ကိုကံရစာသိပါလိမ့်မယ်
ဒါဆိုရင်သွားကြစို့ညင်းထားခဲ့ပြီးတော့လမ်းလျှောက်တယ်တောနဲ့ထဲကိုရောက်ပြီးတော့မကြခင်ကြောက်ကူကြီးကိုတွေ့ရတယ်ကံရစာကြောက်ကူကြီးကိုတွေ့တော့အံ့ဩသွားတယ်ညင်းညို့ကြီးနဲ့သူတော်ကောင်းစာသူကြီးအနန္ဒစွာမီနဲ့စုံပြီးထရထူးခြားမှုတွေဖြစ်ပေါ်လာတယ်တန်ခွာအစ်စ်များကိုတက်ဆင်ထားတယ်ခရီးပြင်းနှင်ခဲ့သည့်တိုင်တန်ခွာတွေပြုတ်ထွက်ပြက်စီသွားခြင်းမရှိမောပန်းခြင်းလည်းမရှိဘူးပြီးတော့သူတို့သွားရမယ့်ခရီးကိုလည်းသိနေတယ်အခုဒီနေရာကိုညင်ညို့ကြီးကခေါ်ခဲ့လို့ဆက်ဆိုင်မြမြိတ်ရောက်လာတာကူကတကားမရှိတော့လဲဘာအနောက်ချက်မှရောက်ခဲ့ဟမတူနှစ်ယောက်သာကူထဲဝင်လိုက်တယ်ရုပ်ထုကြီးတကူကကံရစာတို့စီးကျို့နေတယ်အသက်50ကျော်ခန့်ရှိပြီးအုတ်ထုတ်ပေါင်ထားတယ်တည်ကြည်သောမျက်နှာထားရှိတယ်ခြေလျားတဲ့နှကမွေးနှစ်ဖက်ကော့တက်နေတယ်ပတိုင်းမွေမုတ်စိတ်မွေရထူထဲတယ်။သူကလက်နှစ်ဖက်ကိုရင်ချိတ်မှထားပြီးတခုခုကိုဆုပ်ကင်ထားတယ်။သူဆုပ်ကင်ထားတဲ့အရာကံရစာအိမ်မက်ထဲကယာကျစ်ဆိုတဲ့လူပဲ။ကံရစာ तू ကဘသူလဲ။ဒီသားညိနောင်ပိုင်ရှင်ပေါ့ယာကျစ်ဆိုတာ तू ပေါ့မျက်နှာဖြူတွေကိုတော်လှန်ရင်အကျွေးဆောသွားခဲ့ရတဲ့မျိုးချစ်တော်လှန်ရေးသမားပဲ။ဟလီမာရဲ့ဖိုးပေါ့ဒီသားတွေနဲ့သူကတိုက်ခိုက်ခဲ့တာ။နေရှဲမျက်နှာဖြူတွေကသူ့ကိုသဘုံလို့သတ်မှတ်တယ်။မျက်နှာဖြူစစ်တပ်ကိုဒုက္ခပေးရင်သူတနေရာမှာချက်ဆုံသွားတယ်။သူ့လူတွေကလွယ်ရင်ဘသူမှမသိလိုက်ဘူး။ဒီမှာတက်တက်ဆိတ်လာပြီးတော့တကြိုထားတာ။သူ့ရုပ်ထုကတော့အမှတ်တရပေါ့။ရုပ်ထုအောက်မှာသူ့ရဲ့ရုပ်လောင်ရှိပုံရတယ်။နေရှဲမျက်နှာဖြူတွေကယာကျစ်အသက်ရှင်နေတုန်းပဲလို့ထင်နေတာ။သူရဲ့တိုက်ပွဲဝင်တာနှစ်လက်ကိုတော့အင်္ဂလန်ကိုမသက်ယူမီဘုံဘေမြို့ပြတိုက်မှာခဏထားရင်အယူသီးခင်းသားတွေကခိုးယူသွားတယ်ဒီလိုနဲ့ဓာညီနာမဟိုရောက်တရောက်ဖြစ်ပြီးနောက်ဆုံးမှတော့ရန်ကုန်မှာလာစုမိတယ်ဟလီမာကံရစာကိုဒီနေရာကိုရောက်အောင်ပြန်ပို့ခိုင်းတယ်မဟုတ်ဘူးလားခမည်းသိပြီသားပဲယာကျစ်ကိုအာဇာနည်ခေါင်းဆောင်ဖြစ်အလုံးကတလေတစားရှိခဲ့တာဟလီမာလည်းသူ့ရဲ့ဖိုးတွဲကုန်ယူမှာပါကျွန်တော်ရဲ့ဂတိတိုင်ဓာတ်တွေကိုပြန်အပ်ခဲ့ပါပြီဥယချေတမလူမာနဲ့ရှက်တွေကိုဆက်ပြီးတော့တိုက်ပွဲဝင်နိုင်ပါစေရှားချစ်ကိုနောက်ဆုံးကြည့်ခြင်းများနဲ့ကြည့်ပြီးကုထရထွက်လာတယ်ညင်ကိုစီနဲ့တော်လန်တိုင်ဆက်လက်ထွက်လာတယ်အတန်ကြာတော့အရှိမရနေသူတယောက်တွေ့လိုက်တယ်သူကတော့အချားမဟုတ်ဘူးဘလို့မှမမျှော်လင့်ခဲ့မိတဲ့သူတော်စင်ကြီးအနန္ဒစွာမီပဲ ကံရစာနဲ့ဆောထွန်းလို့မြင်းပေါ်ကဆင်ပြီးစာတို့ကြီးကိုရုတ်သေးစွာချစ်ကိုတယ်လူလေးတို့ဒီမှာတမင်လာစောင့်နေတာကံရစာကိုကိစ္စနဲ့ကိုပြီးသွားပြီးဟောဒီယာလူလေးကသူကိစ္စချင်းဖို့ကြံနေသေးတယ်ကိုဆောထွန်းခမည်းနဲ့စာတို့ကြီးကဘလို့မြန်သိကြွန်ခဲ့တာလဲဒီသူတော်စင်ကြီးကလွန်ခဲ့တဲ့၃နှစ်လောက်ဝရန်ကုန်ရောက်တယ်ကျွန်တော်ဟာအင်ကိုပင့်ဖိတ်ပြီးတော့ဆုံကတ်တယ်ကျွန်တော်ကိုကဲခတ်ပြီးတော့ဗာပြောလဲဆိုရင်ငါတာမင်းဟာသူတော်ကောင်းတယောက်ဖြစ်ပေမဲ့မကောင်းသောနှက်ခတ်နဲ့ညှိပြီးမွေးဖွားလာတဲ့အတွက်အရိနာဒါနာကံကိုမကျူးလွန်ပဲမနစ်နိုင်အောင်ဖြစ်မယ်ပြီးတော့ဆရာတယောက်စီမှာဆုပ်စီတွေလည်းထိုးထားတယ်အချိန်ကာလအယူဆအချိန်ဆမှားခဲ့တဲ့အတွက်ကြောင်တကောင်လိုပော့ပါတဲ့ခန္ဓာကိုယ်ပိုင်ရှင်ဖြစ်လာတယ်မပြူးသင်းတာတွေကိုပြုတ်တာပဲငါမင်းကိုကူညီမယ်ဒီလိုမဖြစ်ရအောင်ငါကူညီမယ်ငါစီကိုလိုက်လာခဲ့ဆိုပြီးကျွန်တော်လည်းတစ်ချက်ခုနှစ်ချက်ပြက်သူတော်စင်းနဲ့တွေ့ဖို့လိုက်လာခဲ့တာလူလေးတို့လမ်းမှာလည်းတတော်လေးပင်ပန်းလာခဲ့မယ်အန်ဒီရတွေလည်းတွေ့ခဲ့ရမယ်ကို့ကိုကူညီခဲ့တဲ့ပုဂ္ဂိုလ်တွေနဲ့ကြုံခဲ့ရတယ်ဒါဟာမြတ်တရောင်ပြန်ဟတ်တဲ့သဘောပဲစာဒူကြီးကကံရစာကြည့်ပြီးလူလေးအတိတ်ပစ္စုပန်အနာဂတ်သုံးပါးစလုံးဟာဆက်ဆက်မှုရှိတယ်။အဲ့ဒီကာလသုံးပါးစလုံးကိုငွေကြိုးလေးတွေနဲ့ဆက်သွယ်ထားတယ်။အတရာပြုခဲ့တဲ့ကုသိုလ်အကုသိုလ်ကောင်းမှုမကောင်းမှုတွေရာပစ္စုပန်မှာလာပြီးတော့အရေးထင်တယ်။ကောင်းမှုဆုံးမှုကိုခံစားရတယ်။ဗုဒ္ဓဖရာဟာလည်းဒီလိုပဲဟောကြားခဲ့တယ်မှလား။ဒါကြောင့်မို့အတိတ်ကအဖြစ်အပျက်တွေဟာပစ္စုပန်ကိုလည်းရောက်ရှိနေတတ်တယ်။ပစ္စုပန်ကအကြောင်းအရာတွေဟာနောက်အနာဂတ်အတွက်မှလည်းဖြစ်ချင်းဖြစ်နေတတ်တယ်အလုံးဟာတစ်ဆက်တည်းဖြစ်ဖို့အတူတူပါပဲအကျိုးပေးတရားမှုဆိုတာကံတရားနဲ့ဆိုင်တဲ့
လွန်ဆွတ်ကြေကွဲမှုဖြစ်မနေပါနဲ့လူလေဒီကနေ့ညနေမှာဝင်သွားတဲ့နေမင်းကြီးကမနှက်ဖြက်မနှက်မှထွက်လာမဲ့နေမင်းကြီးနဲ့တူတူပဲလဆန်တိုင်းမှာဒီလဆန်ပဲလားကွယ်တိုင်းမှာဒီလပဲကွယ်တာအတူတူပါပဲကံရစာနဲ့ဆောထုံတို့စာတူးကြီးကိုတနေ့လုံးဝှစ်ကြည့်ဝှက်ငယ်ပြုစုတယ်ညနေပိုင်းကိုရောက်တော့ဆန်ချောင်းထဲမှာရေမိုးချိုးပြီးတန့်စင်စေတယ်မင်းတို့တကောင်ရံမတိုင်ခင်မှာထားရမယ်စာတူးကြီးကတူတောင်းသောစကားကိုပြောပြီးကြောက်ကူထဲမှာတရားထိုင်နေနှစ်ယောက်စလုံးဖျားဝေးပြူတယ်ဒီနောက်ညချောင်းအဲ့ရထမကြောက်ခင်းလိုက်တာနဲ့နည်းနည်းချာချာအိပ်ပျော်သွားတယ်။တကောင်ရဲ့အချင်းကိုမရောက်ခင်နိုင်ဝက်လူမှလာနှိုးသလိုခံစားရလို့နှိုးသွားတယ်။မျက်နှာသက်အလုတ်ကျင်းပြီးရင်ကူချေကိုထွက်ခဲ့။သာဓုကြီးကကိုစောထွန်းရဲ့ခေါင်းကိုညာလက်နဲ့ကင်ပြီးကောင်းကင်ပေါ်မော့ကြည့်တယ်။နှုတ်ကလည်းတတူးတူးနဲ့ရွတ်ဆိုတယ်။မန္တန်ရွတ်နေခြင်းပဲ။အတန်ကြာတော့ကောင်းကင်ထမဝင်းခဏလက်ခဏဖြစ်သွားပြီးအောက်ကပြန်လလို့အရာအောက်ထိုးကြလာတယ်။ထူးခြားတာကိုစောထွန်းရဲ့စိတ်ထဲမှာချင်းလင်းသွားတယ်။ခိုးဝှက်ချင်းဆိုတဲ့ကံတရားကြီးလည်းမိမိရဲ့မသိစိတ်ထဲမှာလွင်းစင်ခွာဝါချခဲ့ပြီ။ကဲလူလေးမင်းရဲ့စိတ်နဲ့ကိုဖြူပြင့်တာပြီးဆုံးချိန်ရောက်သွားပြီ။ကျွန်တော်စိတ်ထဲမှာရှင်းသွားတာပဲ။အကုသို့တွေလည်းကင်းစင်သွားသလိုကျေးဇူးတင်လိုက်တာပပရဲ့။ကျွန်တော်ဒီဝိကျွေကလွတ်မြောက်ပြီးကျွန်တော်လူကောင်းဖြစ်ပြီပါပါမခိုးရရင်မနေနိုင်တဲ့မိုးကုတ်တထေလေးကိုစောထွန်းရဲ့နှုတ်ကဝမ်းသာအားရပြောလိုက်သောစကားသံမှာစိတ်ချမ်းသာဖို့ကောင်းလာတယ်။ကံရစာရေးကျွန်တော်တော့အကျဉ်းစားတင်းနေတဲ့ဘဝလွတ်ပြီးကျွန်တော်လည်းဝမ်းသာပါတယ်ဗျာ။ကဲလူလေးတို့ငါဟာလူလေးတို့ဒီနေရာမှာတမင်လာပြီးတော့စောင့်နေတာဟိမွင့်တာကိုပြန်ရတော့မယ်ငါအလုပ်တွေရအများကြီးရှိသေးတယ်။မင်းတို့နဲ့ငါဟာပြန်ဆုံနိုင်တဲ့အခွင့်အရေးတွေရှိနိုင်ပါသေးတယ်။ဖခင်တရားမမေ့နဲ့တရားကျင့်ကြံအားထုတ်တရားတဲ့ပကကူညီလူဘဝဆိုတာရခဲ့တဲ့အတွက်အကျိုးရှိရှိအသုံးချပါ။အစာလိုစားကြပြီးရင်ပြန်ဖို့ပြင်ဆင်ကြတော့နှစ်ယောက်သားပိုက်ဖြစ်ပြီးတော့သူတို့ကိုမြင်းများနဲ့တူတူတနေရာကိုခေါ်သွားတယ်။ဒီလန်တိုင်းသွားမျက်နှာကောင်ကဥဆောင်ခေါ်သွားမယ်။ကိုစပြီးထွက်ခဲ့တဲ့နေရာကိုဘေးမတိရမခရောက်သွားကြလိုက်မယ်ကိုစောထွန်းကသူ့လက်နှစ်ဖက်ပူပြီးတော့ကံရစာကိုထိုးပေးတယ်ပါလဲကိုစောထွန်းခမရကျွန်တော်ဖမ်းလို့ရပြီလေဖမ်းမဲ့ဆိုရင်အစထရာဖမ်းပြီးပြီပေါ့ကိုစောထွန်းရဲ့ခမရလို့ကိုလူမျိုးကိုဒုက္ခပေးဒါမှမဟုတ်တာလက်စာတဲ့မျက်နှာဖြူတွေကျွန်တော်တို့နိုင်ငံကအဖို့တန်ပစ္စည်းတွေကိုမတရားလုပ်ပြီးတော့ယူထားတဲ့နေချက်တွေကိုဒုက္ခပေးတာခမရကိုလွတ်ပေးပါတယ်ကျွန်တော်လွတ်ရင်ပြိမင်ကြီးကခမရကိုဒုက္ခပေးမှာပေါ့ငိုကုတ်တထေကိုစောထွန်းကစောဒငတက်ပြာမှန်ကျွန်တော်ပဲသိတာပါရန်ကုန်ပြန်ရောက်တော့စောဒငတက်ပြာကိုဖမ်းမမိဘူးလို့စီရင်ခံလိုက်ရုံပဲကျွန်တော်ကိုတော့အလုပ်ဖြုတ်လို့မရပါဘူးကဲပါကိုစောထွန်းခမရမလိုက်တော့ဘူးဆိုရင်လည်းသွားလို့ရအောင်သွားလို့ရပါပြီကျေးဇူးပါပဲကံရစာကျွန်တော်ဗုဒ္ဓဂါယသွားပြီးတော့ယဟန်ဝင်မယ်သူတော်စင်ကြီးရဲ့လက်ညွန့်ချက်တိုင်းတရားကျင့်ကြံအားထုတ်မယ်တသက်လုံးတော့မဟုတ်ဘော့ခမားနဲ့လည်းပြန်ဆောင်အောင်မှာပါဒီနောက်မှာတော့မြင်းကိုတဟုန်ထိုးမောင်းထွက်သွားတယ်ကံရစာရဲ့မြင်းညွတ်ကြီးတကားစီကိုရောက်လာတော့တကားပွင့်သွားတယ်ခြံထဲမှာဂျမူးနဲ့ဟက်လီမာအမဟက်လီမာကံရစာကိုစောင့်နေပါတယ်ဒီမနက်မှာရောက်လာမယ်ပြောလို့ကျွန်တော်တော်ဝင်ကြေပြွန်ခဲ့ပါပြီ။ကံရစာမြင်းပေါ်ကဆင်းလိုက်တယ်။ကံရစာကြောက်အင်အဆောက်အဦစီကိုရှောက်သွားတယ်။မောင်ဟလီမာဟလီမာခိုင်းတဲ့တော်ဝင်ကြေပြွန်ခဲ့ပြီ။ဟလီမာသိပါတယ်။မောင်သိပ်ပင်ပန်းသွားမှာပဲနော်။ရောက်ကြပဲကွယ်တစ်နေ့မွေးတစ်နေ့ပေါ့။ဒီရန်တွေကိုမမှုရာချေရသူ့ရဲ့ဓာညိနောင်ကိုပြန်ပြီးပိန်ဆိုင်သွားပြီးဟလီမာမောင်တို့ကဂုဏ်ယူပါတယ်တကယ်ပါမောင်ကသိပြီးတတိရှိတယ်ကံရစာဟလီမာရဲ့ဝတ်စာတွေကိုစူးစိုက်ကြည့်မိတယ်မောင်ကလည်းပါကြည့်တာလေဟလီမာကိုမောင်ဒီဝတ်စာနဲ့လမ်းခရီးမှာမကြမကြတွေ့ရတယ်စိတ်ထင်လို့လားမသိဘူးဟ
ဟလီမာမောင်သွားရမယ့်ခရီးကိုလမ်းညွန်တက်တယ်။အန်ဒီယာကိုလည်းသတိပေးတက်တယ်။သူမရဲ့မျက်နှာပြင်ပေါ်မှာအပြောင်းလဲလေးတစ်ခုဖြစ်သွားတယ်။ဟုတ်တာပေါ့။မောင်စိတ်ထင်လို့ဖြစ်မှာ။ပြီးရင်လေဟလီမာချစ်စာကျနာစာမောက်ကိုမခွဲနိုင်တာနဲ့ဟလီမာကိုစာလွမ်းလိုက်ပြလဲလွှတ်ထားလိုက်တယ်လေ။ဟလီမာသူ့ရဲ့လိုအပ်ချက်ကိုမပြောဘူး။ဒါပေမဲ့မောင်သိပြီသားပါ။ဟလီမာကိုပွားလိပ်ပြဝိညာဉ်လေးရာမောင်ရဲ့နောက်ကိုဘလို့အကြောင်းနဲ့လိုက်လာလဲဆိုတာ ਉ တည့်ရတာနဲ့မင်းနေတယ်မောက်ကိုစိုးရိမ်လို့စိတ်မချလို့ဟလီမာရဲ့ကိုပွားလေးရာလိုက်နေတာပေါ့ဟလီမာတွေ့ရပေမဲ့တယောက်တော့လူကိုလွှမ်းမိသေးတယ်ဘသူကိုလဲမောင်ပျော်စံပျော်စံဟလီမာလွယ်ရင်မောင်ဘသူကိုမှမချစ်ရဘူးဘသူလဲမောင်ပြောသူ့နာမည်ကဟလီမာတဲ့ဒီဟလီမာတော့မဟုတ်ဘူးအတိတ်ကပါမှာကြံခဲ့တဲ့ဟလီမာ तू ကလာပါချစ်ရဲ့မောင်သူ့ရဲ့အကြောင်းတွေကိုပြပြပါမယ်ကညာစာဟလီမာရဲ့ပခုံးလေးကိုဖတ်ပြီးတော့ခေါ်သွားတယ်ဟလီမာတိပိသားတွေကိုမောင်ကထပ်ပြီးပြပြအောင်မလာမောင်ရဲ့ဟလီမာရှင်ထဲမှာတီတိုးရေရွမိတော့တယ်နာဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကံရစာနဲ့ပြင်ဆက်လက်တားညီနောင်ဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြှောက်အားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။